I will start from now. Hello, my name is Yun Song Yang, the host of this seminar. Okay, I love Minglava, says Amaro Dini, Japan Megaro, Miscellaneous Guidelines, Dini season match, Noga MCT on in it, Usaldama Pipare. Today, our seminar is about sexual violence and COVID-19 prevention education programs. Dini season aro, the late Japamu, ne COVID-19 Kagwe, Jango, Pinatinja Vida Matipare. First, I will guide you the order of the seminar today. At beginning, we will have a greeting time by Professor Boyo Kim and La Si, the director of the KMCC. BMWEC. Boom Hyun Kim Ganibiro, Ayinzo, Mr. Pidoma, Mrs. Mekunzaka Pidoma Pipare, Irane, BNWC director, Siamala Shiganibiro, or Mrs. Pidoma Pipare. Then I will introduce the Seoul National University Social Responsibility and Team Safety. Biro Narkuni Negara di Druya Seoul University, Lumuya Town, the Royal Team of Safety Ejango, the Rupiata Mapipare. After that, we will start part 1 about sexual violence prevention with the professional seminar for about 55 minutes by lecturer Park Garam-jang. The Druya Mesa, Druya Down, Safety Etin, Usabirane, Narku, Pramazon Megaro, the Le Japamugo, Belmuka Goyamale, Jang Yago, Druya or Pamauka. Hagaram Jamgani Biro, Nasangamni at Dodwima, Shintiata Matipare. On how to prevent sexual violence for lower grades of elementary school. Eragaro di clear di Majana, di Mashire Jamujana clear Tipare. Next, we will hold a seminar on teaching activities for about 55 minutes on how to use the videos, teaching materials, and workbooks produced by the student volunteers. Nadukuni Negara di Truya Tinjamu in Japan, Natinjamu Pirana Paima, Sesama Riga Jamu Jama Rigo, or Kisigria Rigo, Lichi Cancer out video Rigo, Bremio, Tinjapim Les Rago, Sesam Margo, Turu, Jama Pegani Biro, Tinjapita Matipare. After 1 hour of lunch break, we will begin part 2 about COVID-19 prevention. The Padma Pine Bidai, the Nilesa Same, Nilesa being Dudia Pango, General Sizidom Pare, the COVID-19 Patare. And Professor Bomjo O's professional seminar will be held for 45 minutes on how to prevent COVID-19 for lower grades of elementary school. Patman the COVID-19 Patare Jang Yavel Mututinka Koyamle, the Jangaro, the Druya Pamaka, Banjong Ganevido, Lisangamni Dodima, to Shindia Tomatipare. Next, we will hold a seminar for the utilization of class materials for the COVID-19 prevention education for about 50 minutes. Now, the Kuni Nejaro, Akuna Lumure, the sexual and apathetic down disagree. Akuajara the COVID-19 apathetic down teaching material video recordable mute don't be unless Raturo, down that question video Shinya Tamatipare. Lastly, there will be closing and photo time for about 10 minutes. Also, Nina Jara, the general, the double at the 2 minute. Video Santa Tama Tipare. Let's greet Professor Boyo Kim of the Graduate School of Environmental Studies at Seoul University, and also our advisor professor for words of greetings. No session in a general Pamaka, Bunju Kingo, no Sesganiki, pay cover. You are already Seoul University, never the video the power, but what I want in it, but they do in a Tinjapini Pare. Mingalaba.
Good morning, everyone. အားလုံးပဲမင်္ဂလာပါ I would like to welcome you all to the teacher seminar hosted by Seoul National University Social Responsibility. ဟုတ်ကဲ့ကျွန်တော်တို့ဆရာဆရာမတွေအားလုံးကိုဒီနေ့အစီအစဉ် Seoul University ကပြုလုပ်ထားတဲ့အစီအစဉ်နေ့မှာအားလုံးကိုကြိုဆိုပါတယ် As explained, today we have two sessions, one in the morning and the other in the afternoon. ပထမဒီနေ့ကတော့ကျွန်တော်တို့အပိုင်းတစ်ပိုင်းခွဲခြားထားတယ်ပထမအပိုင်းနဲ့နေ့လယ်ပိုင်းဖြစ်ပါတယ် The first session is about sexual violence awareness and prevention education. ပထမအပိုင်းမှာဆိုရင်ကျွန်တော်တို့လိင်ကျက်ဖတ်မှုဘယ်လိုမျိုးကြိုတင်ကာကွယ်ရမလဲဆိုတာကိုသင်ကြားပေးသွားမှာဖြစ်ပါတယ် We invite Ms. Chang Bakkaram, who is an expert of sexual violence prevention for young children. အဲ့ဒီအပိုင်းမှာဆိုရင်ကျွန်တော်တို့ဒီသူ Professor Jampakaram ကိုဖိတ်ကြားထားပါတယ်သူကကျတော့ဒီလိင်ကျက်ဖတ်မှုနဲ့ပတ်သက်မှုမှာသူကကျွမ်းကျင်သူတစ်ယောက်ဖြစ်တယ်ပေါ့ In the second session, Professor Oh Bomjo, who is also a medical doctor of Seoul National University Hospital, will give us a special lecture on COVID-19 prevention strategy for young students. ဒုတိယပိုင်းမှာဆိုရင်ကျွန်တော်တို့ရဲ့ပါမောက္ခဘမ်ဂျုံကနေပြီးတော့ဒီ COVID-19 နဲ့ပတ်သက်တဲ့အကြောင်းအရာကိုသူကသင်ကြားပေးသွားမှာဖြစ်ပါတယ်သူကလည်းဒီSeoul University မှာဆရာဝန်တယောက်အနေနဲ့တာဝန်ထမ်းဆောင်နေပါတယ် We think that these two issues, sexual violence prevention and COVID-19 prevention, are very important to young children in your region. ကျွန်တော်တို့ပေါ့နော်ဒီမှာကျွန်တော်တို့ရှင်နာကဒီမှာရှိတဲ့ကျောင်းသူကျောင်းသားတွေအတွက်ဒီမှာရှိတဲ့ကလေးတွေအတွက်လိင်ကျက်ဖတ်မှုနဲ့ပတ်သက်ပြီးတော့COVID-19 လိင်ကျက်ဖတ်မှုနဲ့ COVID-19 အကြောင်းကိုဒီမှာရှိတဲ့ကလေးတွေအတွက်အရေးကြီးမယ်လို့ကျွန်တော်ထင်ပါတယ် Although we cannot directly meet your young students and you, we hope that we can communicate with the students through your assistance and active participation. ကျွန်တော်တို့ဒီမှာရှိနေတဲ့ကလေးတွေကျောင်းသူကျောင်းသားတွေနဲ့တိုက်ရိုက်မတွေ့ရတော့လဲဆရာဆရာမများကနေတဆင့်အကူအညီထောက်ပံ့မှုကနေတဆင့်ပြီးတော့ကလေးတွေကတခုခုသိယူမယ်လို့ကျွန်တော်မျှော်လင့်ပါတယ် And one teacher can teach hundreds of young students. ဆရာဆရာမတယောက်ကနေပြီးတော့ကျောင်းသူကျောင်းသားတွေအယောက်100လောက်ကိုပညာသင်ကြားပေးနိုင်တယ် And good education for young students at early age is much more important than we typically think. ကောင်းသောပညာရေးဒီအသက်ငယ်ရွယ်တဲ့အချိန်မှာပညာသင်ယူခြင်းဟာကျွန်တော်တို့ထင်ထားတာထက်ပို၍အရေးကြီးတယ် That's why your participation is very important. အဲ့ဒါကြောင့်ဆရာဆရာမတို့ဒီနေ့ပါဝင်တဲ့နေရာမှာပို့ပြီးတော့အရေးကြီးတယ် So after this teacher seminar, we expect you to be an excellent educator who can share the important information on how to prevent sexual violence and COVID-19 infection with students at your schools. ဆရာဆရာမတွေဒီနေ့အစီအစဉ်ပြီးတဲ့နောက်ပိုင်းမှာဆရာဆရာမတို့အရေးကြီးတဲ့အကြောင်းအရာကိုသင်ကြားပေးတဲ့ပညာသင်ယူပြီးတဲ့နောက်ပိုင်းမှာဆရာဆရာမတို့ကလေးတွေအတွက်အကောင်းဆုံးပညာဆရာကလေးတွေအတွက်အကောင်းဆုံးပညာပြန်ပြီးတော့ share ပေးမယ်လို့မျှော်လင့်ပါတယ် I hope that you enjoy this teacher seminar while learning a lot about these two important issues for young students' safety. ဆရာဆရာမတို့ဒီနေ့အစီအစဉ်မှာအရေးကြီးတဲ့ကောင်းစဉ်တွေကိုလူငယ်တွေအတွက်သင်ယူသွားမယ်လို့ကျွန်တော်မျှော်လင့်ပါတယ် Once again, thank you so much for your time and your active participation. Thank you very much. Yes. နောက်တစ်ခါအနေနဲ့ကျွန်တော်ဆရာဆရာမတွေအားလုံးကိုဒီနေ့လာပြီးတော့ပါဝင်ပေးတဲ့အတွက်အချိန်ပေးတဲ့အတွက်ကိုအားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးပါ Thank you. Let's give Professor Kim applause for greeting words. And before we move on to the next step,
I know most of the participants turn on the video, but rest of the participants, if you can, please turn on the video, please. ဒါဆမာတို့ကျေးဇူးပြုရနော်ဥစားကင်မရာဖွင့်ပေးပါ Now we are also going to hear short greeting words from Lassie, BMWEC director. အခုဆရာဆမလာရှိ UNBC ရဲ့ director ကိုချိန်ပေးပါတယ် အားလုံးမင်္ဂလာပါဒီကျောင်းဆရာဆရာမကြီးတွေအားလုံးမင်္ဂလာပါလို့အချိန်မရှိတဲ့ကြားတွေကဒီနိုင်ငံရေးအခက်အခဲဒီကျမရေးအခက်အခဲတွေကြားထဲမှာကျောင်းတွေကလည်းခက်ခဲတဲ့အချိန်မှာစိတ်တရရာအစအကုန်လုံးကျမတို့တွေကြာနေတဲ့အချိန်ခက်ခဲနေတဲ့အချိန်မှာဒီလိုအချိန်ပေးပြီးတော့ကိုကျောင်းသားတွေအတွက်ဒီတင်နန်းကိုတက်လာပေးတဲ့အတွက်ကြောင့်အရင်ကျေးဇူးတင်ပါတယ်ပြီးရင်ခုနကသူပြောသွားတဲ့အရာတွေအကုန်လုံးကတော့ပြည့်စုံနေပါပြီကျမထက်လည်းမပြောတော့ဘူးအရင်ကျေးဇူးတင်တယ်ဒီနေ့ဟာဆိုလို့ရှိရင်ဒီလိုတင်နန်းကကျမတို့အရင်တော့ရရှိခဲ့ပြီးခဲ့သလိုမရရှိခဲ့လူလည်းရှိလိမ့်မယ်ရရှိခဲ့ပြီဆိုလို့ရှိရင်တော့ဒါဟာကျမတို့ရဲ့အသိပညာတွေကျမတို့ကလေးတွေဘယ်လိုပြန်ကင်တွယ်ရမလဲကိုတဖန်ပြန်ပြီးတော့နှွေးသလိုပေါ့နော်အသိပေးသလိုမရခဲ့ဘူးဆိုလို့ရှိရင်လည်းဒီဟာကြလို့ရှိရင်ကျမတို့ကလေးတွေကိုကျမတို့ဘယ်လိုလုပ်ပြီးတော့ကျမတို့သင်ပေးကြမလဲပေါ့ဒါကကြွတင်ကောက်ွယ်မှုဆိုတော့ဒီကလေးနဲ့ပတ်သက်တာကလေး3နှစ်4နှစ်ကနေစပြီးတော့အထက် Sorry, Drama. We need to translate about your speech. So can you please give just the time to your translator for helping you to translate from you just about your speech from Burmese to the English, please? Sorry. ခုနပြောခဲ့သလိုပေါ့နော်အဲ့လိုဒီလိုအချိန်မှာကျွန်တော်တို့ကလေး3 4 5နှစ်ကနေစပြီးတော့ဒီအထက်တန်းထိကတော့ကလေးတွေပဲအဲ့ဒါဒီတက်ကြောက်သူတို့တွေကဘလို့ကြွတင်ကောက်ွယ်မှုလုပ်ရမလဲကျောင်းဆရာဆရာမတွေကြီးကပဲကြွတင်ကောက်ွယ်လို့မရဘူးကလေးတွေကိုနိုင်ရလဲသိရမယ်သူတို့ဘလို့ကောက်ွယ်မှုတွေလုပ်ရမလဲမိဘတွေလည်းသိရမယ်အဲ့ဒီအတွက်ကြောင့်အရေးကြီးဆုံးအခုကျမတို့ဒီတင်ယူနေတဲ့အချိန်မှာကောင်းကောင်းလေးလာပေးပါလို့ကျမတောင်းပန်ပါရစေပြီးလို့ရှိရင်နောက်ဆုံးအနေနဲ့ကြတော့အကုန်လုံးကိုကျေးဇူးတင်တယ်ကျွန်တော်တို့ကျောင်းသားတွေအတွက်အကုန်လုံးကိုစူးစမ်းပြီးတော့သွားကြမှာပေါ့နော်ဘာသာပြန်လို့ရလား Hello. Okay. So, Siama Lashi of BMWEC said she wants to thank every teacher who is participating in this prevention education workshop today. In spite of the political and the pandemic situation we have been facing, like teachers have been depressed and troubled from the whole affairs. But for the sake of their students and their children, they chose to participate in this educational event. So she wants to thank the teacher who are taking part in this. And Lashi said the previous professor who gave the introductory speech has already covered enough of what she is going to say. So what she wanted to say right now is that this is the prevention education. So it's not just for children of 3 to 5 or even high school students. She thinks these topics are important for all ages, people of all ages. So she implores everyone to taking part in this education to pay attention and do well. နောက်ပြီးဆုံးအနေနဲ့ကတော့ဒီကျမတို့ KMCC နဲ့ပြီးရင်ဒီကျမတို့ဆရာတင်နန်းပေးတဲ့ဆရာဆရာမတွေအားလုံးကိုအရင်ကျေးဇူးတင်ပါတယ်လို့ကျေးဇူးပါ And lastly, she wants to thank KMCC and the teachers of Seoul University who made all of this possible. Let's give Director Lassie applause for greeting words as well.
and I will move on to the next page. First of all, I will introduce the Seoul National University social responsibility in advance. ပထမဆုံးနေဖြစ်ကျွန်တော်ဒီနေ့ကျွန်တော်မိတ်ဆက်ပေးချင်တာကတော့ဒီ Seoul University ရဲ့လူမှုရေးတာဝန်နဲ့သူတို့ရဲ့တိုးတက်လာမှုကိုမိတ်ဆက်သွားမှာဖြစ်ပါတယ် Our organization was established in February 2013 for social contribution in university and has operated various domestic and international projects to realize and contribute to social responsibility. သူတို့ရဲ့ကျွန်တော်တို့ရဲ့အဖွဲ့အစည်းနဲ့လူမှုရေးတာဝန်များကိုသူတို့ဒီ2013တွင်မှာသူတို့စတင်ထူထောင်ခဲ့တယ်ပြီးတော့သူတို့ရဲ့လူမှုရေးတာဝန်များကိုဖြစ်စီပေးနိုင်မဲ့ပြည်တွင်းပြီးတော့တခြားနိုင်ငံအမျိုးမျိုးရှိသော project များကိုလည်းသူတို့ပြုလုပ်ခဲ့ပါတယ် Until now, in many countries such as Nepal, Laos, Thai, and Myanmar, face-to-face activities has been carried out in various fields such as appropriate technology, education, culture, and medical services. အခုချိန်ကြီးသူတို့ဒီခြားနိုင်ငံမှာဖြစ်တဲ့နီပေါလာအို Thailand ပြီးတော့မြန်မာပြည်မှာရောသူတို့ခြားနိုင်ငံများဖြစ်တဲ့ဤပညာအမျိုးတွေကိုသူတို့တောင်းလှုပ်ဆောင်မှုရှိတဲ့ပညာပေးမှုနဲ့ယဉ်ကျေးမှုစေဝါနဲ့ပတ်သက်တဲ့အခြားဟာတွေလည်းသူတို့လှုပ်ဆောင်တယ်ပေါ့ Since the COVID-19 pandemic declaration, we have conducted online volunteer activities like this as well in various ways. ဒီ COVID-19 ကပ်ရောဂါကြီးညာပြီးတဲ့နောက်ပိုင်းမှာသူတို့ online မှာရောသူတို့ဝန်ထမ်းများကိုနီလန်မျိုးနဲ့သူတို့ပြုလုပ်ကြပါတယ် Okay, I will introduce our team. Our team Severity is one team of the 2021 Winter Digital SNU contribution. ဒီအားကြတော့ဒီကျွန်တော်တို့ရဲ့အဖွဲ့အစည်းเนาะသူတို့ရဲ့အဖွဲ့အစည်း Severity ကနေသူတို့ဖွဲ့စည်းထားတယ်ဖြစ်ပါတယ်ဒီ2021ကနေပြီးတော့သူတို့စတင်ပြီးတော့ဖွဲ့ထားတယ်ပေါ့ And we would like to provide elementary school students in Mesut with good educational programs on sexual violence prevention and COVID-19 prevention. ကျွန်တော်တို့ဒီမှာရှိတဲ့မဲဆောက်မှာရှိတဲ့ကျောင်းသားကလေးတွေအတွက်ဒီ COVID-19 နဲ့ပတ်သက်တဲ့ပညာပေးမှုရဲ့ပြီးတော့ဒီလိင်ကျက်ဖက်မှုနဲ့ပတ်သက်တဲ့ပညာပေးမှုအစီအစဉ်များကိုသူတို့ကပြင်ဆင်ထားပါတယ် The name Severity consists of two words, Sha, which represents Seoul National University, and safety, meaning our goal to help protect children's safety from the two risks, sexual violence and COVID-19. သူတို့ရဲ့ Severity ဟူသောနာမည်ကတော့ဒီစာလုံးနှလုံးနဲ့ပါဝင်တယ်ဒီ Sharp ကတော့သူတို့ရဲ့ Seoul University ကိုကိုစားပြုတယ် Safety ကကြတော့ဒီကလေးတွေဒီမှာရှိတဲ့ကလေးတွေအန်ဒီရများဖြစ်လိန်ကျန်းဖက်မှုနဲ့ COVID-19 ကာကွယ်ရန်ရည်မှန်းချက်ဖြစ်ပါတယ် Our team consists of staff, advisory professors, advisors, and student members from Seoul National University on the right-hand side. ကျွန်တော်တို့ရဲ့အဖွဲ့ကတော့ဒီညာဘက်ခြမ်းမှာရှိတဲ့ဓာတ်ပုံတွေကိုတွေ့ရမယ်ဒီညာဘက်ခြမ်းမှာရှိတဲ့ဓာတ်ပုံတွေကဒီ Seoul University ကကျောင်းသားတွေအဖွဲ့ရောဒီသူတို့ရဲ့ပါမောက္ခဆရာမတွေရောပြီးတော့ဝန်ထမ်းတွေရောပါဝင်တာဖြစ်ပါတယ် and produced videos, calendars, and workbooks in addition to pre-produced videos during 2 months for this goal. သူတို့ဒီကျောင်းသားတွေအဖွဲ့အစည်းအားကြတော့ဒီမှာရှိတဲ့ဆရာဆရာမတွေအတွက်ရောကျောင်းသားတွေအတွက်ရောဒီcalendar တို့ပြီးတော့ video တို့လေ့ကျင့်ခန်းစာအုပ်တွေရောသူတို့ကဒီနလအတော်အတွင်းမှာသူတို့ကကြိုတင်ပြီးတော့လှုပ်ဆောင်ထားပါတယ် And we prepared a seminar to guide you the class plan using these materials.
ဒီဆရာဆရာမတွေကျောင်းသူကျောင်းသားတွေကိုပညာသင်ကြားပေးတဲ့အချိန်မှာအသုံးပြုမဲ့ပစ္စည်းကိရိယာတွေသူတို့ကလက်ညှို့ခြင်းအနေနဲ့သူတို့ကထုတ်လုပ်ထားပါတယ် Now, we will begin a real seminar, and we will begin the first part of sexual violence prevention education with a professional lecture on how to prevent sexual violence for lower grades of elementary school by lecturer Pak Karamchang. Okay. အခုကျွန်တော်တို့ဆွေးနွေးပွဲကိုပြင်ကြားတဲ့အချိန်ကိုကျွန်တော်တို့စတင်တော့မှာဖြစ်ပါတယ်ပထမအနေဖြင့်ကျွန်တော်တို့လိင်အကြမ်းဖက်မှုကိုဘယ်လိုမျိုးကာကွယ်ကြိုတင်ကာကွယ်ရမလဲဆိုတဲ့အကြောင်းကိုသူတို့ရဲ့ professor ပါမောက္ခဖာကရမ်ဂျန်ကနေပြီးတော့ရှင်းပြသွားမှာဖြစ်ပါတယ် All right, before I start, let me just share my screen first. All right, got it. Can you all see my screen now? All right, great. Mingalaba, Tuyala Wentabare. My name is Pak Karamchang, and I am an appointed lecturer for gender-based violence prevention education at Korea Institute for Gender Equality Promotion and Education, which is also called KIJAPE in short. မင်္ဂလာပါဆရာမကတော့ပတ်ကရမ်ချမ်ဖြစ်ပါတယ်သူကတော့ဒီနေ့အတွက်ပေါ့နော်ဒီလိုမျိုးကျောင်းနေမှာလိင်အကြမ်းခလေးများအတွက်လိင်အကြမ်းဖက်မှုကြိုတင်ကာကွယ်ဖို့အကြောင်းကိုသင်ကြားပြသပေးဖို့ appoint လုပ်ထားတဲ့ဆရာမဖြစ်ပါတယ် yeah, can you repeat where do you come from, like the last part? Oh, sure. It's called Korea Institute for Gender Equality Promotion and Education. ဟုတ်ကဲ့သူကတော့ဘယ်ရလာလဲဆိုတော့ကိုရီးယားရဲ့ဒီလိုမျိုးကြားမှာညီမျှမှုနဲ့အဲ့လိုလိင်အကြမ်းဖက်မှုကိုအဲ့လိုမျိုးကာကွယ်အသိမြင့်တင်ရေးအဲ့လိုမျိုးဒီ institute ကနေလာတာဖြစ်ပါတယ် Yep. I know it's early in the morning there, so I really appreciate you all coming in time. Okay, ဒီဆရာမအနေနဲ့တော့ဒီမှာကျွန်တော်တို့ဒီဘက်ကထိုင်းဘက်ကလူတွေကဟိုပါစောမနေ့ပိုင်းစောတယ်ပေါ့နော်အဲအကြောင်းအခုလိုစောလာပေးတဲ့အတွက်လည်းသူကျေးဇူးတင်တယ်ဒီနေ့တော့တဲ့ And I really hope the things that we're going to discuss today will be some kind of help to you. ဆရာမဒီနေ့ဆွေးနွေးတိုင်ပင်မဲ့အကြောင်းအရာတွေကဆရာမတို့အတွက်အထောက်အကူဖြစ်မယ်လို့သူယုံကြည်ပါတယ် Yep. And because time is limited, I'll go straight to my presentation. အချိန်သိမ့်မရတဲ့အတွက်မြန် presentation ကိုသွားမယ် Yep. The topic that I'm going to discuss with you today is sexual violence prevention education in schools, especially for young children. Okay, ကျောင်းနေမှာเนาะဒီနေ့ပြောမယ့်အကြောင်းအရာကတော့သနာပြောပြီးတော့ကျောင်းနေမှာကလေးများအတွက်လိင်အကြမ်းဖက်မှုကြိုတင်ကာကွယ်ဖို့သင်တန်းဖြစ်တယ်ပေါ့เนาะ Yep. And these are the issues that we're going to talk about. First, we're going to start the session with asking ourselves, why is it important to conduct a preventive education? Okay, ဒီမှာအခု slide မှာတွေ့ရတာတွေရတာပေါ့เนาะဒါသူဒီနေ့ပြောမယ့်ခေါင်းစဉ်တွေဖြစ်တယ်အမှပထမတစ်ချက်ကိုကြည့်မယ်ဆိုရင်ဘာလဲဆိုတော့ဘာကြောင့်ပေါ့ကျွန်တော်တို့ကဒီလိုမျိုးကြိုတင်ကာကွယ်ခြင်းပညာကိုပေးသင့်တယ်လို့ထင်ပါတယ်ပေါ့ And then I'm going to ask all of us a question of am I ready to conduct such education? ပြီးတော့ဒုတိယတစ်ချက်ကတော့အဲ့လိုဆရာမအနေနဲ့ဒီလိုပါဝင်တဲ့ဆရာမတွေကိုမေးကြည့်ပါတယ်တဲ့ဒီ education လုပ်ဖို့အသင့်ဖြစ်ပြီလားဒီလိုဒီပညာပေးကိစ္စလုပ်ဖို့အတွက်ပေါ့နော်
what competences, skills, and support systems are required to conduct sexual violence prevention education. ဒီလိမ်မိုင်းဆိုင်ရာအကြမ်းဖက်မှုကိုကာကွယ်ဖို့အတွက်လိုအပ်တဲ့အချက်တွေကိုအဲ့လိုကိုမှအသင့်ရှိပြီလားဗောနော်ဒီလိုသင်ကြားဖို့အတွက်ဗောနော် And then we will check 3 key concepts to prevention education, which are first, bodily autonomy and boundaries. Second is respect. Third is consent. ဟုတ်ကဲ့ပြီးရင်အမှတတိယအချက်ကတော့ဗာလဲဆိုတော့ဒီပညာပေးနဲ့ပတ်သက်ရင်တော့ချက်3ခုရှိရပါတော့အဲ့အချက်3ချက်ကိုတော့ပြောမှဖြစ်တယ်အဲ့အချက်3ချက်ကတော့ဗာလဲဆိုတော့ bodily autonomy ဆိုတာတော့ကိုယ်ခန္ဓာကိုယ်ပိုင်းဆိုင်ရာလွတ်လပ်စွာချုပ်ပိုင်ဆိုင်ချုပ်ကိုင်နိုင်ခွင့်ပေါ့နော်နောက် boundary ဆိုတာတော့ကိုယ်စီးတွေပေါ့နော်စီးတွေကိုပြောတာနောက်ဒုတိယတစ်ချက်ကတော့ respect လေးစားတာကိုပြောတာတတိယတစ်ချက်ကတော့ consent ဆိုတာတော့သဘောတူတာပေါ့လို့နောက်သဘောတူတာတော့ဗာလို့ပြောတာပါ And after understanding those key concepts, then it's time to practice, right? So we're going to talk about what and how to prepare students through practice. ဟုတ်ကဲ့ဒါတွေအားလုံးသင်ပြီးသွားပြီဆိုရင်ဘာလုပ်ဖို့လိုလဲကျွန်တော်တို့ဒါတွေကိုပြန်လည်လေ့ကျင့်အသုံးချဖို့လိုတာပေါ့နော်အဲ့ဒါကြောင့်ဒီလိုကျောင်းသူကျောင်းသားတွေအတွက်ဘယ်လိုမျိုးလေ့ကျင့်ရမလဲအဲ့ဒါတွေကိုဆက်လက်ပြောကြားသွားမှာဖြစ်ပါတယ် And then lastly, but not the least, these are very important things. We're going to talk about what are some elements that require real careful attention when carrying out sexual violence prevention education for younger children. ဟုတ်ကဲ့ပါအထူးနောက်ဆုံးပြောမှာတော့ဗာလဲဆိုတော့ဒီလိုမျိုးလိင်အကြမ်းဖက်မှုကကြိုတင်ကာကွယ်ရေးပေါ့နော်ပညာပေးတဲ့အခါမှာအထူးသဖြင့်ကလေးတွေကိုသင်ကြားတဲ့အခါမှာနော်ဒီဟာနဲ့ပတ်သက်ပြီးတော့ဘာအချက်အလက်တွေဘာအကြောင်းအရာတွေကိုသတိပို့ပြီးတော့ထားရမလဲပေါ့ဆရာဆရာမတွေအနေနဲ့အဲ့ဒါကိုဒီနောက်ဆုံးအနေနဲ့ပြောသွားမှာဖြစ်ပါတယ် And before we move on, please accept my apologies that I didn't have enough chance to fully understand your context and your environment. Okay, ပါဟိုဆရာမအနေနဲ့ပေါ့နော်ပထမဆုံးဥစွာတူပြီးပြောတောင်းပန်ချင်လို့လားတော့ဗာလဲဆိုတော့သူကဒီလိုမျိုးပေါ့ဆရာမအနေနဲ့ဒီကျွန်တော်တို့ဒီလိုမဲဆောက်ကဒီတက်ခရန်ဆရာဆရာမတွေရဲ့အဲ့လိုမျိုးဟောပေါ့ပကတိအခြေအနေကိုသူတခြားတော့မသိဘူးပေါ့နော် Yeah, so I tried, but still limited. My understanding is still limited. So what I'm going to talk about today is more about the core principles of sexual violence prevention education. ဟုတ်ကဲ့သူလည်းတက်နိုင်တယ်များကြိုးစားထားပါတယ်ပေါ့နော်ဒါပေမဲ့သူဝန်ခံပါတယ်သူသိရမပြည့်စုံဘူးပေါ့နော်အဲဒါကြောင့်သူဒီနေ့အဓိကပြောမှာကတော့ဒီ prevention ပေါ့ ပြုကာကွယ်ခြင်းပညာပေးနဲ့ပတ်သက်ပြီးတော့အဓိကအဲ့လိုကြောရိုးအချက်အလက်တွေကိုပဲအဓိကပြောကြားသွားမှာဖြစ်တယ် All right, and then of course these things needs to be contextualized, right? And I believe that you are going to be the one who's going to be superb doing that. Okay, အဲ့လိုမျိုးသူကအဲ့လိုမျိုးဒီအကျော်ရိုးအချက်အလက်တွေပြောကြားသွားတယ်အဲ့အချက်အလက်တွေကိုယူပြီးတော့ကိုကကိုဒေယာနေရာဒေတာပတ်ဝန်းကျင်နဲ့လိုက်လုံးညီကျွေးဖြစ်အောင်ပြန်လဲပြင်ဆင်ပြီးတော့အသုံးချနိုင်ဖို့သူမျှော်လင့်ပါတယ် Okay, the first question is why prevention education? Of course, it is very important to teach students how to respond when they are actually in danger. ဟုတ်ကဲ့ပထမဆုံးအချက်ပေါ့နော်ဆန္ဒပြောသလိုကြိုတင်ကာကွယ်မှုပညာပေးတာဘာကြောင့်ပြုလုပ်သင့်ပါတယ်ပေါ့ဟုတ်တာပေါ့တဲ့ဒါဟိုကလေးတွေအတွက်ပေါ့နော်သူတို့တွေကအန်ရကြာရောက်နေပြီဆိုရင်ဘယ်လိုတုံ့ပြန်ရမလဲဆိုတာကိုသိဖို့အရေးကြီးရလေ And of course, the problem could only be solved when everybody's efforts are coordinated with and supported by the social systems. ဒီလိုပြဿနာမျိုးပါတဲ့အမှန်ဆိုရင်တော့တဲ့ဟောပေါ့ဒီလူမှုအတိုင်းအဝိုင်းအားစနစ်တွေနဲ့စနစ်တွေကထောက်ပံ့ထားပြီးတော့ထောက်ပံ့ထားတယ်ပေါ့နော်ဒီအားလုံးရဲ့ပူးပေါင်းဆောင်ရွက်မှုနဲ့မှသာဒီလိုဒီပြဿနာမျိုးအားလုံးဝဖြေရှင်းလို့ရမှာဖြစ်ပါတယ် But we're gonna focus on what we can do where in our position where we're standing at right now. ဟုတ်ကဲ့
Wait, can you repeat the first part? Oh, sure. So today what we're gonna focus on is what we can do ourselves. Okay, ကျွန်တော်တို့အနေနဲ့ပေါ့နော်ဒီနေ့ပြောမှာတော့ကျွန်တော်တို့အနေနဲ့ဆရာဆရာမတို့ဘာလှုပ်ဆောင်နိုင်မလဲဆိုတော့အဓိကပြောကြတော့မှာဖြစ်ပါတယ် And please don't get me wrong, because response approaches are very important. Okay, အမှတ်တော့မလွဲပါနဲ့ဒီမျိုးဒီတုံးသူကဒီမျိုးပြန်လဲပြီးတော့ response လုပ်တာပေါ့နော်ဒီတုံးပြန်မှုကတော့အရေးကြီးသူကိုဒီပြဿနာအဲ့လိုချင်းကလိုက်ဆိုရင်တုံးပြန်တာကတော့အရေးတော့ကြီးပါတယ်အရေးမကြီးဘူးမဟုတ်ပါဘူး But what are even more important than preparing students how to manage dangerous situations are to prevent problems before they occur. ဟုတ်ကဲ့တုံးပြန်တယ်ဆိုတာကသူကဖြစ်လာပြီးမှလောက်တာပေါ့နော်ပြန်လဲတုံးပြန်တာမျိုးပြောတာအဲအကြောင်းတကယ်တမ်းကျတော့ကျွန်တော်တို့ပြောသလိုပဲကြိုတင်ကာကွယ်ခြင်းကကုသခြင်းတဲ့သက်သာသည်ဆိုသလိုပဲမဖြစ်ခင်ကတည်းကကြိုတင်ကာကွယ်နိုင်ရင်ပိုကောင်းပါတယ်ပြဿနာတစ်ခုကို And one thing that I'd like all of us to agree on is the fact that if sexual violence occurs, it is always the perpetrator's fault and the perpetrators only. No ifs, no ands, no buts. It's never the victim's fault. Okay, ပါဆရာသမားတို့အနေနဲ့တတိရမှာတော့တဲ့ဒီလိုမျိုးလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေဖြစ်ပြီးဆိုရင်ဒါကကျူးလွန်သူရဲ့အပြစ်ပါပဲလုံးဝစင်ကြယ်စင်လက်ပေးလို့မရအောင်เนาะဒီကျူးလွန်တဲ့သူမှာပဲအပြစ်ရှိရဲ့ခံရတဲ့သူဘက်မှာအပြစ်လုံးဝမရှိပါဘူးတဲ့ Which means we cannot say to the victims like, why were you in such revealing outfit, or why did you follow that person? ဥပမာပေါ့နော်ခံရတဲ့သူအပြစ်တင်လို့မရဘူးဆိုတာဒီလိုမျိုးတွေပြောလို့မရဘူးဥပမာဘာလို့နင်ကအဲ့လိုမပေါ်တော့ဝတ်ထားရတာတော့လို့နောက်နင်ကဘာလို့သူ့နောက်လိုက်သွားရတာတော့အဲ့လိုမျိုးတွေအပြစ်တင်လို့မရပါဘူးတဲ့ Yeah. So it's never the victim's fault. We cannot blame the victims, but in order to protect children as much as possible, it is strongly recommended to take preventive approach. Okay, အဲ့လိုမျိုးလုံးဝကြီးရောအဲ့လိုမျိုးဒီလိုကာကွယ်လုံးဝကြီးရောဒီဟာတော့လုံးဝရာနှုန်းပြည့်ကာကွယ်နိုင်မှာတော့မဟုတ်ပါပဲတဲ့ဒီဟာကတော့ဘယ်လိုငေါ့မလဲဒီကျူတင်ကာကွယ်တဲ့နည်းကိုသင်ကြားဖို့များစွာဆရာမအနေနဲ့အားပေးလိုရတယ်တဲ့အတတ်နိုင်တော့ Okay, and the preventive approaches focus on these things. So it focuses on helping children have ownership of their own bodies and feel comfortable setting boundaries. Okay, ဒီ prevent ဒီကြိုတင်ကာကွယ်မှုပညာပေးမှဆိုရင်အဓိကအဲ့လိုမျိုးအရေးကြီးတဲ့အချက်တွေကတော့ဘာလဲဆိုတော့ဘာသင်ပေးရမှာလဲဆိုတော့ပထမတစ်ချက်ကတော့ဒီကလေးတွေကိုဘာကိုသိအောင်လုပ်ရမလဲဆိုတော့ကိုခဏကိုပိုင်နေပါပါကိုထိတ်ချုပ်ပိုင်ဝင်ရှိရဲဆိုတာနောက်တစ်ခုကျတော့အဲ့လိုမျိုးကိုစီသူစီသတ်မှတ်တာမျိုးကလေးတွေအတွက်အဲ့ဒါလေးတွေကိုသင်ကြားပေးရပါမယ်ပြီးတော့ကိုစီသူစီနဲ့အဲ့လိုအလိုက်အထိုက်ဖြစ်အောင်ပေါ့နော် And it's about empowering children to speak up when they need it, when it's needed. ပြီးတော့နောက်ဒီလိုသင်တန်းကကလေးတွေအတွက်လိုအပ်တဲ့အခါမှာကလေးတွေကိုဒီဘာသာကနေထုတ်ပြောနိုင်အောင်ပေါ့နော်သင်ကြားပေးဖို့ဖြစ်ပါတယ် And the prevention education, a lot of prevention education is about building a strong and reliable relationship with children. ဟုတ်ကဲ့ဒီလိုမျိုးပညာပေးတွေကတော့အဓိကကတော့အဲ့လိုမျိုးကလေးနဲ့ဆရာဆရာမတွေနဲ့လို့ဒါမှမဟုတ်လူကြီးတွေအကြားမှာခိုင်မာပြီးတော့ယုံကြည်စိတ်ချရတဲ့ဒီမျိုးဆက်ဆံရေးတစ်ခုကိုတည်ဆောက်ဖို့ဖြစ်ပါတယ် And through preventive education, we should be able to identify risks early enough within abusive relationships. ဟုတ်ကဲ့ဒီလိုမျိုးသင်တန်းမျိုးကိုလည်းသင်ကြားခြင်းအပြင်အထူးသဖြင့်ပေါ့နော် abusive relationship ဆိုတာကတော့ဥပမာ
the in down the kuma upama pyo in down the kuma ro yaw ja mu yu ya the chain no main ma ko yai net ni be main ma le ai yaw ja ne atu set ne ya myo lo ai da myo tu abusive ပေါ့เนาะအဲ့လိုမျိုးဒီညင်ပန်းနှိပ်စက်တဲ့အဲ့လိုဟိုဆက်ဆံမှုအဲ့လိုခေါ်တာเนาะအဲ့လိုမျိုးအဲအကြောင်းဒီတင်တန်းကိုပေးခြင်းအပြင်နဲ့သူကဒီလိုမျိုး relationship တွေကိုကြိုတင်ပြီးတော့ဒါဒီလိုမျိုးဖြစ်နေပါလားဆိုတော့သူကပြောပြနိုင်ဖို့အတွက်လည်းသိရှိလာလိမ့်မယ်ပေါ့เนาะ And lastly, preventive education is about not missing opportunities to intervene before it's too late. Okay, နောက်ဆုံးတစ်ချက်ကတော့ပါလဲဆိုတော့ဒီလိုမျိုးတရားကိုသင်ကြားရဖြစ်ပေါ့เนาะဒီလိုမျိုးဟိုကိုကဝင်ပြောလို့ရတဲ့အချိန်မှာကိုကဝင်ပြီးတော့ဖြန့်ပြေတားဆီးလို့ရတဲ့အချိန်မှာကိုကလုံမိအောင်ဒီလုံနိုင်အောင်ဒီမျိုးဒီအခွင့်အရေးကိုလက်မိလက်ရစုပ်ကင်နိုင်အောင်ပေါ့เนาะသင်ကြားပြီးတော့မနောက်အချိန်မနှောင်းခင်မှာပေါ့เนาะအဲ့ဒါမျိုးကိုလည်းဒီအဲ့ဒါကိုသိအောင်လည်းလုပ်ပေးမှာဖြစ်ပါတယ် Yeah. So now let's ask ourselves all together, am I really ready to go? ကဲအဲ့ဒါဆိုရင်ဒုတိယတစ်ချက်ရောက်ပြီပေါ့เนาะမေကိုမေကုန်းထုတ်ကြည့်အောင်ကဲဒီတင်နန်းအောင်ငါတင်ဖို့အသင့်ဖြစ်ပြီလား So let's think about this. Are there any gender role stereotypes in our classroom or schools or communities? ကျွန်တော်တို့ရဲ့ဟောပေါ့ဒီကျောင်းစာသင်ခန်းတွေအဲ့လိုလူမှုပတ်ဝန်းကျင်တွေအတန်းတွေထဲမှာပေါ့เนาะဒါမျိုးဟောပေါ့ယောက်ျားမိန်းမအဲ့လိုဟောပေါ့အယူဆွဲတွေရှိလားယောက်ျားမိန်းမနဲ့ပတ်သက်တဲ့အယူဆွဲတွေရှိသလားလို့မေးခွန်းထုတ်ကြည့်ပါခုကတော့အရင်မေးကြည့်ပါ As you might know already, gender roles mean how we are expected to act, speak, dress, and conduct ourselves based upon our assigned sex, like female, male, etc., in a certain society. Okay, so now ပြောရဲအဲ့လိုဂျာမအယူဆွဲဆိုတာကတော့ဘယ်လိုမျိုးပြောရလဲဆိုတော့ဟိုမှာဆိုရင်ကျွန်တော်လူအဖွဲ့အစည်းတစ်ခုမှာယောက်ျားဆိုဒီလိုဝတ်ရမယ်မိန်းမဆိုရင်ဒီလိုဝတ်ရမယ်နောက်အဲ့လိုယောက်ျားဆိုရင်စကားပြောရင်ဒီလိုပြောရမယ်မိန်းကလေးဆိုရင်ဒီလိုပြောရမယ်ဒီလိုပြုမှုကျင့်ကြံရမယ်အဲ့လိုမျိုးဒီလိုပုံစံခွက်ကြီးတွေပေါ့နော်အဲ့လိုရှိနေတာမျိုးပြောတာပါ Yep. So for example, in Korea, girls are very easily expected to behave, and boys are very easily expected like not to cry too easily. ဥမာသူတို့ကိုရီးယားမှာဆိုရင်ပေါ့နော်ဟိုမိန်းကလေးတွေဆိုရင်လူတွေကဘယ်လိုဟိုစံနှုန်းထားတာလဲဆိုတော့မိန်းကလေးဆိုတိမ်မှုရမယ်ယဉ်ကျေးရမယ်ပေါ့နော်ယောက်ျားလေးတွေဆိုရင်တော့စိတ်ခံစားချက်ကိုမပြဘူးပေါ့ခိုင်ခိုင်မာမာရှိရမယ်ငိုတာတို့ဘာလို့ပေါ့နော်ပျော့လို့မရဘူးပေါ့အဲ့လိုမျိုးဒီမိုင်းသူတို့ရဲ့ဒီလိုမျိုးဟောပေါ့အစွဲတွေရှိရပေါ့နော် So these gender role expectations could vary from group to group, but generally girls and women are expected to be kind, emotional, and nurturing, while men and boys are generally expected to be bold and aggressive and strong, for example. Okay. အဲ့တော့လူအဖွဲ့အစည်းတစ်ခုနဲ့တစ်ခုနဲ့တော့ဒါတွေကအယူဆွဲတွေကတော့တူမှာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့အားလုံးမှာခက်ဆင်ဆင်ရှိရတစ်ခုကတော့ပါဆိုတော့မိန်းကလေးတွေဆိုရင်တိမ်မွေးရမယ်ကျင်နာတိုက်ရမယ်ခံစားလွယ်ရမယ်ပြောင်းပေါ့နော်ပေါ့ပြီးတော့နောက်အဲ့လိုမျိုးဟို vegan စိတ်တို့ပါတော့ပေါ့နော် natural ရှိရမယ်နောက်ပြီးတော့ယောက်ျားလေးတွေဆိုရင်ဒါရင်ယောက်ျားလေးတွေကတော့တတိရှိရမယ်ရဲတင်းရမယ်ယုံကြည်မှုအပြည့်ရှိရမယ်ပြီးတော့ဟိုရန်လိုရမယ်ပေါ့နော် aggressive ဆိုတော့တစ်ခုခုပေါ့လို့စိတ်အားထက်သန်လောက်တာကိုပြောတာပါရန်လိုတာပေါ့ဟိုအဲ့လိုမျိုးရှိရမယ်ပေါ့နော် And in terms of domestic roles, women or girls are easily expected to take care of children and housekeeping chores, while men and boys are expected to be in charge of finances and take control over the house. Okay, ဥပမာဒါမျိုးအိမ်တော်ကြီးတစ်ခုမှပြောမယ်ဆိုရင်ဟိုလွယ်လွယ်လေးမြင်အောင်ပြောရင်ねမိန်းကလေးတွေဆိုရင်အိမ်မှုကိစ္စနိုင်နေအောင်လုပ်ရမယ်ကလေးထိန်းတာတို့ဘာတို့ပေါ့နော်အဲ့အားလေးတွေကိုလုပ်နိုင်ရမယ်သူတို့လုပ်ရမယ်ပေါ့နော်သူတို့တာဝန်ဖြစ်တယ်ယောက်ျားတွေရဲ့တာဝန်ကတော့အိမ်ဦးနတ်ပေါ့နော်သူကအိမ်တော်ကြီးကိုဥဆောင်တဲ့သူဖြစ်ရမယ်ဝင်ငွေမိသားစုဝင်ငွေကိုရှာတဲ့သူဖြစ်ရမယ်အဲ့လိုမျိုးဟိုအယူတွေရှိရပါတော့နော်
So I'd like to ask all of us the question, are we really free from these kind of gender role stereotypes in our classroom or school? အဲ့တော့ကျွန်တော်တို့မေးကြည့်ရမယ်ကျွန်တော်တို့ဒီဆွမ်းနာကမေးတဲ့မေးခွန်းမှာကျွန်တော်တို့စာသင်ကျောင်းအတန်းတွေအကြောင်းတွေဟောပေါ့နောက်လူအဖွဲ့အစည်းမှာဒီလိုမျိုးအယူဆွဲတွေပုံစံခွက်ကြီးတွေကရှိနေကျွန်တော်တို့လွတ်မြောက်လာဒီထဲကနေဒီစနစ်ကြီးတဲ့ကျွန်တော်တို့ကထဲမှာပဲကျင်လည်နေရလားပေါ့နော် And are our children really free from these gender role stereotypes? ဟုတ်ကဲ့အဲ့လိုမျိုးဒီလိုမျိုးဆွမ်းနာကလည်းအယူဆွဲတွေထဲမှာပဲကိုယ်ကဆက်လက်ရကျင်လည်နေတာလားအဲ့ဒါမျိုးမေးခွန်းထုတ်ဖို့ပြောတာ And then let's talk about the gender-based discrimination this time. ဟုတ်ကဲ့ကျွန်တော်တို့အခုဆက်ပြောမှာတော့လိင်ပိုင်းကြားမခွဲခြားမှုပေါ့နော်ယောက်ျားမိန်းမအပေါ်မှာဥတည်ရောခွဲခြားတာမျိုးတွေကိုပြောမှာဖြစ်ပါတယ် So this is to find out some discriminative cues based in gender in our classroom or schools. ဟာတော့ကျွန်တော်တို့စာသင်ကျောင်းလူမှုအတိုင်းအဝိုင်းနေမှာပေါ့နော်ကျောင်းသူကျောင်းသားတွေကလေးငယ်တွေကိုအဲ့လိုသူတို့ယောက်ျားဖြစ်လို့မိန်းကလေးဖြစ်လို့ဟောပေါ့ခွဲခြားတာမျိုးတွေရှိလာအောင်သိရှိဖို့ပေါ့နော်အဲ့လိုသတိထားမိဖို့နော်ဒီလောက်ပါဖြစ်ပါတယ်ဟုတ် Yep. There are a lot of researches show that teachers often pay more attention to boys than girls, consciously or unconsciously, which means like knowingly or unknowingly, not knowingly, by having more interactions with boys. Okay, Emma, the leader general Myanmar ဘာတွေ့လဲဆိုတော့သူတို့ဒီဆရာဆရာမတွေကအကြောင်းမှဆိုရင် မိန်းကလေးတွေထက်ပေါ့နော်ယောက်ျားလေးတွေပေါ့ကျောင်းသူကျောင်းယောက်ျားလေးကျောင်းသူကျောင်းယောက်ျားလေးကျောင်းသားတွေပုံမှာပို့ပြီးတော့အာယုံဆိုင်တာကိုတွေ့ရတယ်ဒါဟုတ်ကဲ့ဟိုလွယ်ငုံလဲစိတ်ထဲရှိသည်ဖြစ်စေမရှိသည်ဖြစ်စေပေါ့နော်မတိစိတ်ကဖြစ်စေတိနဲ့ဖြစ်စေယောက်ျားလေးတွေနဲ့ပုံမို့ပြီးတော့ဆရာဆရာမတွေအဲ့လိုမေးခွန်းတွေမေးတာစကားပြောဆိုတာရှိတယ် The research papers are not saying that teachers are doing that on purpose. ဟုတ်ကဲ့ဒါကတော့ဘောဆွမ်းနာကကျွန်တော်ပြောသလိုဒါသမင်ကြီးရည်ရွယ်ချက်ရှိလုပ်နေရလည်းမဟုတ်ပါဘူးတဲ့ It could simply be the result of boys demanding more attention while girls being more reserved and submissive. ဟုတ်ကဲ့ဒါကတော့ဟိုဖြစ်နိုင်တာတစ်ခုကတော့ဗာလဲဆိုတော့ယောက်ျားလေးတွေကဆွမ်းနာအရှိမပြောခဲ့သလိုပဲပေါ့နော် ဟိုယောက်ျားလေးတွေကစိတ်အားထက်သန်နေအဲ့လိုရဲတင်းရှိတော့လူတွေကပိုအာယုံဆိုင်တယ်ပေါ့ဒီမိန်းကလေးကြတော့တင်နေမွေ့နေမယ်အဲ့လိုမျိုးပြန်မပြောဘူးလို့အဲ့လိုမျိုးအဲ့ဒါမျိုးတွေဖြစ်တဲ့အခါမှာကြတော့ဆရာဆရာမတွေလည်းအာယုံမဆိုင်မိတော့ဘူးပေါ့နော် Yeah. There are many other discriminative cues that we can find out in schools. ဟုတ်ကဲ့အဲ့တော့ကျောင်းနေမှာဆိုရင်ကျွန်တော်တို့ဒီလိုခွဲခြားဆက်ဆံတာမျိုးတွေကိုတွေ့နိုင်တဲ့ဥပမာတွေရှိပါတယ်အများကြီးရှိပါတယ် For example, certain subjects considered to be suitable for certain gender. ဟုတ်ကဲ့ဥပမာဆိုရင်ကျွန်တော်တို့ကျောင်းနေမှာဆိုရင်အချို့ဘာသာရပ်တွေပေါ့အဲ့လိုမျိုးဒါယောက်ျားလေးတွေအတွက်ပိုသင်နေရတယ်ဒီဘာသာရပ်ကမိန်းကလေးအတွက်ပိုသင်နေရတယ်အဲ့လိုမျိုးစပြီးတော့အဲ့လိုခွဲတာပေါ့နော်အဲ့လိုမျိုးခွဲတာမျိုးတွေကိုဥပမာပေးလို့ရပါတယ်တဲ့ And teachers' beliefs about gender roles on students' achievements. Okay. ဒီဆရာဆရာမတွေကဥပမာဆိုရင်လည်းအဲ့လိုဒီကျောင်းသားယောက်ျားလေးဖြစ်လို့ဒီကျောင်းသူကမိန်းကလေးဖြစ်လို့ပေါ့နော်ဒီဘာသာရပ်မှာကျွမ်းကျင်ရမယ်ဒီဘာသာရပ်မှာထူးချွန်ထုံးပေါက်ရမယ်ပေါ့အဲ့လိုမျိုးအယူတွေရှိနေအောင်နော်အဲ့လိုခွဲပြောတာတွေပါတယ်ပေါ့နော် And sometimes male teachers considered to be more intelligent and female teachers considered to be more caring. Okay. ဥပမာဆိုရင်လည်းဆရာဆရာမတွေမှာတော့မှာနော်ဟိုယောက်ျားလေးဆရာဆိုရင်ဟိုယောက်ျားလေးဆရာဆိုရင်ပိုညံကောင်းတယ်ပေါ့မိန်းကလေးဆရာမဆိုရင်ကြတော့တပည့်တွေကိုပို့ပြီးတော့ view site တတ်တယ်ပေါ့အဲ့လိုမျိုးတွေလည်းရှိရပေါ့နော် Yeah. It could not be the case of your classrooms or schools, but these are just examples
the important thing is to reflect these on your own situations. Okay, အခုလိုပြောနေတာတော့เนาะဟိုဆရာမတို့ရဲ့အကြောင်းတွေကိုတိုက်ရိုက်ကြီးအဲ့လိုဟိုပြောနေတာမဟုတ်ဘူးပေါ့เนาะဒါမျိုးကဥပမာပေးတာပဲဖြစ်တယ်ဒါပေမဲ့ဥပမာပေးရဆိုမဲ့ဟိုမဟုတ်သည်ဖြစ်စီတိုင်အောင်ဒီမှာမဟုတ်သည်ဖြစ်သည့်တိုင်အောင်ပေါ့เนาะအခြားနေရာတွေမှာအဲ့လိုမျိုးတွေဖြစ်ပြနေတာရှိရဲဆိုတော့သိဖို့တော့လိုပါတယ်အဲကြောင့်ကိုကဒီကနေပြန်လဲနှိုင်းရှင်ပြီးတော့ကိုပြန်လဲစမ်းစစ်ရမှာเนาะကိုအခြေပဂတိအခြေ So why does it matter? What do the gender stereotypes or discriminations based in gender have to do with preventing sexual violence? Why are we talking about this? အဲ့တော့အခုပြောနေတဲ့စနောင်းကအစပထမပြောတဲ့ကြားမအယူဆွဲတာတွေယောက်ျားမိန်းမနဲ့ပတ်သက်ပြီးအယူဆွဲရှိတာတွေနောက်ဒီလိုမျိုးယောက်ျားမိန်းမနဲ့ပတ်သက်ပြီးတော့လိင်ပိုင်းဆိုင်ရာတွေကခွဲခြားတာတွေဒါတွေကအခုသင်ကြားနေတဲ့ခေါင်းစဉ်ကြီးဖြစ်တယ်ပေါ့နော်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုကြိုတင်ကာကွယ်ရေးအတွက်ဘာကြောင့်ဘယ်လိုအရေးကြီးရတော့ဘယ်လိုမျိုးအကျုံးဝင်တာတော့ပေါ့နော် Many times faulty or distorted understanding of interpersonal relationships stems from these gender stereotypes or discriminations. များသောအားဖြင့်ဆိုရင်တရားတဦးနဲ့တဦးကြမှာဆက်ဆံမှုလွဲမှားတာတွေအပြောအမှားဆိုမှားတွေဖြစ်တာတွေနားလည်မှုလွဲတာတွေတော်များဆွမ်းအောင်ကပြောခဲ့တဲ့အဲ့လိုမျိုးဒီအယူဆွဲတွေနဲ့အဲ့လိုခွဲခြားဆက်ဆံမှုတွေကနေညှိဖြားတည်လာတာဖြစ်တယ်ပေါ့နော်ဖြစ်တယ် Yep. Let me share my personal experience here. For example, when I was young, well, still now, let's say when a boy bullies a girl, there are a lot of times an adult would say to the girl, oh, he's doing it because he likes you. ဒါဆရာမရဲ့ငယ်တုန်းကကိုတွေ့ဖြစ်ခဲ့တဲ့အကြောင်းအရာတစ်ခုကိုဝင်ငှချင်ပါတယ်တဲ့ဆရာမငယ်တုန်းကပေါ်တဲ့ဟိုအခုလဲမငယ်သေးတယ်လို့သူကပြောပါတယ်ဟိုဒီလိုသူတို့ငယ်တုန်းကဆိုရင်မိန်းကလေးတယောက်ကိုအကြောင်းမှာယောက်ျားလေးတွေကအနိုင်ကျင့်တာတို့ဘာလို့တွေရှိရဆိုရင်သူများရပြောနင့်ကိုကြိုက်လို့အနိုင်ကျင့်တာတော့အဲ့လိုဟုတ် Yep. And if the girl says I don't like it, that adult would easily say to the boy like oh she's being shy. အမှဆိုရင်မိန်းကလေးကအဲ့လိုမျိုးရှောက်ပြီးတော့ဟိုအနိုင်ကျင့်အဲ့လိုမျိုးနေအောင်မကြိုက်တဲ့အခါမှာပြန်ပြောခဲ့ရင်လည်းအဲ့လိုမျိုးအနိုင်ကျင့်တဲ့သူကဘယ်လိုပြန်ပြောသူများတွေကိုဘယ်လိုပြောလဲဆိုဟိုပါသူရှက်နေတာပါတို့ဘာတို့ ਨੇ ပြောလေးရှိရဲ့ Yeah. Which is not the case. These kind of reaction of adults builds up wrong understanding about interpersonal relationship to children. အဲ့တော့ဒီလိုအဲ့အကြောင်းလဲခလေးတွေကြားထဲမှာပေါ့နော်ဒီလိုမှားယွင်းတဲ့အဲ့လိုနားလည်မှုတွေပါတယ်မဖြစ်စေဖို့ကျွန်တော်တို့ကသင်ကြားပေးဖို့အတွက်အရေးကြီးပါတယ် Yep. So the classroom always should be the safest place for children to learn and grow. Therefore, we need to very carefully check if every single children are being fairly treated and respected as a thorough individual, not based on their gender. ခလေးငယ်တွေအတွက်ကစာသင်ခန်းဆိုတာသူတို့အတွက်အဲ့လိုမျိုးကြီးထွားဖွံ့ဖြိုးဖို့တိုးတက်ဖို့အတွက်ပေါ့နော်လုံခြုံစိတ်ချဆုံးနေရာတစ်ခုဖြစ်တဲ့လျောက်သူတို့ဒီခလေးတဦးတယောက်ချင်းစာသင်ခန်းနဲ့ခလေးတဦးတယောက်ချင်းစီကိုအချိန်ပေးကြည့်ဆိုင်ပြီးတော့နော်သူတို့ကပေါ့အဲ့လိုလူတယောက်ဖြစ်တယ်ပေါ့တီးတန့်အဲ့လိုမျိုးသူ့ဟာနဲ့သူ့လူတယောက်ဖြစ်တယ်ဆိုတော့ဒီလိုဟောပေါ့တလီတစားရှိရမယ်သူ့ကိုလည်းအဲ့လိုမျက်မှတ်တဆက်ဆံရမယ်အခြားသူတွေနဲ့တန်းတူ Yep. So if there are any gender role stereotypes or gender-based discriminations played or is perpetuated in the classroom, it will not only reinforce and reproduce the existing social inequality and injustice, but also hinder students from reaching their fullest potential. Okay, so now I'm going toပြောတယ်ပေါ့နော်အဲ့လိုမျိုးဒီကျမအယူဆွဲတွေတော့အဲ့လိုဆိုတော့ခွဲခြားဆက်ဆံတာတွေကစာသင်ခန်းထဲမှာဖြစ်ပွားနေမှာဆိုရင်ဒါကဘာဖြစ်စီမလဲဆိုတော့
ဒါဟိုတကြောပြင်းပြန်ဖြစ်နေမှာဟိုမှာသူတို့ကြီးလာရင်လည်းဒီဟာသူတို့ကလေးတွေမှာလည်းဒီလိုပဲဆက်ဖြစ်မယ်။ဟောဒီတဏှာဆက်ကွဲကနေမလွတ်တော့တဲ့အခါမှာကလေးတွေအတွက်စာသင်ခန်းတွင်းကကလေးငယ်တွေအားလုံးအနေနဲ့နော်သူတို့ဖြစ်တဲ့ဖြစ်ထိုက်တဲ့အဲ့လိုမျိုးသူတို့အလားအလာရှိရဲ့ဖြစ်နိုင်တဲ့အဲ့လိုအနာဂတ်လမ်းတွေကိုရှောက်လန်းရမှာဟိုသူတို့အတွက်အနှောင့်အယှက်အဟန့်အတားတွေဖြစ်စေမယ်ပေါ့နော်ဒီလိုဆိုတော့မှခွဲခြားတာတွေအယူဆွဲတွေကရှိနေတဲ့အတွက်ပေါ့နော် And of course, efforts to prevent sexual violence also starts from here. Okay, Emma. ဟိုဒီလိုမျိုးလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုကျူတင်ကာကွယ်ရေးအဲ့ဒါကြောင့်သူစတင်ခန်းထဲမှာအရင်စတင်ပါမယ်တဲ့စတင်ပါလိမ့်မယ် So therefore, sexual violence prevention education is and must be an education for gender equality and human rights. ဒီလိုမျိုးပေါ့နော်အဲ့ဒါကြောင့်ねဒီလိမ်ပိုင်းဆိုင်ရာကျူတင်အကြမ်းဖက်မှုကျူတင်ကာကွယ်ရေးပညာပေးရဲဆိုတာကဘာဒီလိုမျိုးယောက်ျားမိန်းမကျားမတန်းတူအရေးနဲ့လူအခွင့်အရေးအတွက်ဒီပညာပေးခြင်းလည်းဖြစ်ပါတယ်ဖြစ်လည်းဖြစ်ရပါမယ်တဲ့ And for one more thing to prepare, teachers need to keep themselves updated on available resources and informations in schools or community to provide a sufficient level of protection to children. ဟိုတခုထပ်ပြီးကြိုတင်ပြင်ဆင်ထားဖို့ရတဲ့ဆရာမတွေအနေနဲ့ပေါ့နော်သူတို့ကိုပါဝင်ခြင်းကိုလူအတိုင်းအဝိုင်းမှာဖြစ်နေတဲ့ဒီလိုသတင်းနေပါတွေပေါ့နော်အဲ့လိုမျိုးဒါမှမဟုတ်လဲလိုအပ်တဲ့ security ပစ္စည်းတွေပေါ့ပစ္စည်းအသုံးအဆောင်တွေကိုကြိုတင်ပြီးတော့ပြင်ဆင်ထားဖို့လိုတယ်အဲ့ဒါမှလည်းဒီလိုကလေးတွေကိုကာကွယ်မှုအပြည့်အဝပေးနိုင်လုံလောက်တဲ့ကာကွယ်မှုပေးနိုင်မှာဖြစ်ပါတယ် So what kind of child protection services that we have in our school or in our community? ဟုတ်ကဲ့ကျွန်တော်တို့ကျွန်တော်အဖွဲ့သိထားမှာပေါ့လေးဝန်းထုတ်ပြီးတော့ရှာပြုတင်ပြင်ဆင်ထားမှာတော့ဗာမျိုးရည်လဲဆိုတော့ဒီမှာကိုလူအတိုင်းအဝိုင်းမှာပေါ့နော်ဘယ်လိုမျိုးကလေးကာကွယ်ဆောင်ရှောက်တဲ့ဝန်ဆောင်မှုတွေရှိပါတယ်လဲ And are there any clinical services for sexual violence victims? ပြီးတော့အဲ့လိုမျိုးစနအောင်ကလိမ်ပိုင်းဆိုင်ရာအကြမ်းဖက်ခံရတယ်ပေါ့နော်အဲ့လိုခံရတဲ့သူတွေအတွက်ပေါ့နော်ဟိုဒီလိုမျိုးကျန်းမာရေးဝန်ဆောင်မှုတွေရှိပါသလား And are there any mental health services for victims or perpetrators? ပြီးတော့ဒီလိုမျိုးဟိုကျူးလွန်တဲ့သူတွေရောအဲ့လိုခံရတဲ့သူတွေရောနှစ်ဖက်စလုံးပေါ့နော်စိတ်ပိုင်းဆိုင်ရာပြန်လည်ပြီးတော့အဲ့လိုကုသရေးတို့ဘာလို့စစ်ဆေးရေးတို့အတွက်ဝန်ဆောင်မှုတွေရှိပါသလား So if there are any, check the locations and maybe phone number if there are any, a person to contact, for example, so that if something happens, you can provide this information to the victim or to the children. အဲ့ဆိုနာပြောသွားတဲ့သုံးခုတည်းကအဲ့လိုမျိုးသုံးခုတည်းကတစ်ခုခုပေါ့နော်ဒါမှမဟုတ်အားလုံးသိရကိုကအနေနဲ့ကိုပတ်ဝန်းကျင်မှာအနည်းနားမှာရှိအောင်သိရင်သူတို့အဲ့ရလိပ်စာတို့ဖုန်းနံပါတ်တို့ကိုကကြိုပြီးတော့မှတ်ထားရမယ်ပေါ့ဘာလို့ဆိုတော့အဲ့လိုမျိုးဒီလိုအရေးကြုံလာရင်ဒီဟာကိုထုတ်ပြီးတော့ဝင်ငှလို့ရတယ် So now let's talk about these three key concepts to prevention education. Okay, အခုကျွန်တော်သွားမယ်ဒီလိုမျိုးပေါ့အဲ့ဒီကြိုတင်ကာကွယ်ပညာပေးအတွက်အဓိကအချက်၃ချက်ပေါ့နော် These concepts are very closely related to the educational materials developed by Severity students. အခုကတော့ဒီမှာဟိုဒီအချက်၃ချက်တော့နော်ဘယ်လိုမျိုးတိဆောက်ထားရလဲဆိုတော့ဟိုအဲ့ဆို universe ဆိုတက္ကသိုလ်ကကျောင်းသူကျောင်းသားတွေရဲ့အခုအညီနဲ့ပေါ့နော်သူတို့ရဲ့ကြိုတင်ပြင်ဆင်ထားတဲ့အချက်အလက်တွေစာရွက်စာတမ်းတွေအပေါ်မှာအခြေခံထားတဲ့အချက်၃ချက်ဖြစ်ပါတယ် So I'm not gonna go through all of these in detail, but I'll just point out some real important things to help you to understand these concepts. ဟုတ်ကဲ့ဟိုအရင်ကြီးတော့
အတွင်းကြကြတော့ဒီလက်ရှိဆရာမကတော့ပြောမှမဟုတ်ဘူးဒါပေမဲ့အဲ့လိုမျိုးဒီအဓိကနားလည်ဖို့လိုအပ်တဲ့အရာတွေဆရာမရှင်းပြသွားမှာဖြစ်ပါတယ် So first, bodily autonomy means the right for a person to govern what happens to their body without any external influence or coercion. ဟုတ်ကဲ့ပထမတစ်ချက်ဖြစ်တယ်ပေါ့နော်ဒီလိုကိုယ်ပိုင်ကိုယ့်ရဲ့အဲ့လိုခန္ဓာကိုယ်ပိုင်းဆိုင်ရာလွတ်လပ်စွာပိုင်ဆိုင်ခွင့်ပေါ့နော်ချုပ်ပိုင်ထိန်းချုပ်ခွင့်ဆိုတာဘာပြောရလဲဆိုတော့ဟိုပြင်ပပေါ့အခြားသူတယောက်ဒါမှမဟုတ်အခြားအရာတစ်ခုကကိုယ်ကိုတွန်းအားပေးတာမျိုးကိုယ်ကိုအကြက်ကင်တာမျိုးမရှိပဲเนาะကိုကကိုဆုံးဖြတ်ချက်ကိုငါခန္ဓာနဲ့ငါဘာလုပ်မလဲဆိုတော့ကိုယ်ပိုင်ဆုံးဖြတ်နိုင်ခွင့်ကိုပြောတာဖြစ်တယ် So this is part of a human right that we all have, regardless of gender or age. ဒါကတော့ကျွန်တော်တို့အသက်အရွယ်မရွေးကြားမမရွေးလူတိုင်းမှာရှိရဲ့လူအခွင့်အရေးတစ်ခုဖြစ်တယ် All right, that was short. And boundaries. Boundaries means basically means a line or a bubble that we don't cross without the other person's consent. ပြီးတော့နောက်ဒုတိယတစ်ချက်ကတော့ဟောပါ C boundary ဒါဆို C လို့ပြောရမှာเนาะ C တွေဖြစ်တယ် C ဆိုတာဘာလဲဆိုတော့ဟိုတပါးသူရဲ့ခွင့်ပြုချက်မရဘဲနဲ့ကြော်လို့မရတဲ့နေရာကိုပြောတာဖြစ်ပါတယ် So it basically means a personal space or comfort zone that we all have. တရားတော့ဟောပါကိုပိုင်ပေါ့ကိုနေရာလေးဖြစ်တယ်ကိုအဝန်းဝိုင်းလေးဖြစ်တယ်ကို C ဆိုတာ And the width of the one's personal space or comfort zone could be different for everyone, right? ဟုတ်ကဲ့တယောက်နဲ့တယောက်ကတော့ C တွေတူမှာမဟုတ်ဘူးပေါ့နော်ဟိုကျိုးသူရဲ့ C ရကြီးရသေးရလို့ရှိမယ် So to understand that every person has their bodily autonomy and boundaries, and to learn how to respect that properly, while having your own bodily autonomy and boundaries respected as well, is the key to prevention education, especially for young children. ဒီလိုမျိုးဒီလူတိုင်းမှာကိုယ့်ရဲ့ကိုယ်ပိုင်ပေါ့ခန္ဓာကိုယ်ပိုင်ဆိုင်ထိန်းချုပ်ပိုင်ခွင့်နဲ့ဒီလိုကိုယ်စီသူစီရှိနေတာကိုပေါ့နော်အဲ့ဒါမျိုးတွေကိုသိပြီးတော့ဒီလိုဒီဟာတွေပေါ့တူတယောက်ချင်းမှာရှိရဲ့စီးတွေနဲ့ကိုယ်ပိုင်လွတ်လပ်ခွင့်တွေကိုဟိုနားလည်ပြီးတော့လေးစားခြင်းဟာကလေးတွေအနေနဲ့နားလည်လေးစားခြင်းဟာသူတို့အတွက်ပေါ့နော်ဒီလိုလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုကြိုတင်ကာကွယ်ရေးမှာသင်ကြားရေးမှာပေါ့အရေးကြီးရဲ့အချက်တွေဖြစ်တယ်ပေါ့နော်အဲ့နှစ်ခုပေါ့နော် And second concept is respect, which is about to treat others the way I wanted to be treated. Okay, နောက်တစ်ခုကတော့ဆိုတော့ငါချက်ပြီးနောက်တစ်ခုကတော့ respect ပေါ့နော်လေးစားမှုဆိုတာကတော့ကိုဆက်ဆံခံလိုတဲ့အတိုင်းပေါ့သူများကကိုဆက်ဆံနိုင်မှုဖြစ်တယ် So students need to understand when they want to cross someone else's boundary, and if they have a respect for it, they should receive the person's consent. Okay, ကလေးနဲ့သိရမှာတော့အဲ့လိုမျိုးဟိုသူများရဲ့စီးတို့ဒါမှမဟုတ်ကိုစီးတို့အဲ့လိုမကြော်ခင်မှာဆိုရင်သူတို့စီကနေသဘောတူညီမှုရဖို့အတွက်ပေါ့နော်ဟောလေးစားဖို့လိုပဲပေါ့နော်ဟုတ်ကဲ့ Sorry. Yep. Because that's the rightful way to respect someone else, right? And ourselves. အဲ့လိုမျိုးကိုကလည်းမေးမှဒါမှမဟုတ်ကိုကိုလည်းလာမေးမှဒါတူတူအပြန်အလှန်လေးစားမှုရှိအောင်လည်းပြရရောက်တယ်ပေါ့နော် And likewise, it's really important for students to understand if someone else is trying to cross their boundaries, that should not happen unless they give consent first. Okay, အဲ့တော့ဒီလိုမျိုးဟောပေါ့ကိုကခွင့်ပြုသဘောတူညီမှုမပေးဘူးဆိုရင်သူများကိုစီးကိုကြော်လို့မရဘူးဆိုတော့လည်းနားလည်ဖို့အရေးကြီးပါတယ်ပေါ့နော် So that leads us to the concept of consent, which means understanding and freely agreeing to something.
နောက်ဆုံးတစ်ချက်ကတော့ consent ပေါ့နော်သူကအင်္ဂလိပ်လိုတော့သဘောတူတာကိုပြောတာဖြစ်ပါတယ်။ဘာလဲဆိုတော့နှစ်ဦးနှစ်ဖက်ပေါ့နော်သူကနားလည်ပြီးတော့အပြည့်အဝအကြောင်းအရာတစ်ခုအပေါ်မှာသဘောတူတာကိုပြောတာဖြစ်ပါတယ် Many times, not only children, but adults ourselves become a little bit vague about what really consent is. Okay ကျွန်တော်တို့ဒါဟိုသဘောတူတယ်မတူဘူးဆိုတာကိုကျွန်တော်တို့ကလေးတွေပဲမဟုတ်ဘူးเนาะဒါမျိုးတွေကလူကြီးတွေမှာတော့ရှုပ်ထွေးနေတဲ့အရာတစ်ခုဖြစ်တတ်ပါတယ် So the consent is a clear yes, not the absence of no. Okay သဘောတူတယ်ဆိုတာကဟုတ်ပါတယ် yes လို့ပြည့်ပြည့်သားသားပြောခြင်းဖြစ်တယ်ပေါ့เนาะဟိုမဟုတ်ဘူးလို့မပြောတာကသဘောတူတာမဟုတ်ပါဘူးတဲ့ Yeah, so if you look at the picture on the screen, you can see the first person looks a little bit intimidated or like worrying. ပထမပုံအမှကာတွန်းပုံလေးပုံပါအောင်နော်ပထမပုံကြည့်ပါပထမလူကချွေးနေပြန်နေအောင်နော်သူစိုးရိမ်နေရဲ့အဲ့လိုမျိုးစိတ်ပူနေတဲ့ပုံထွက်တယ်အောင်နော်ပူပင်သောကများနေတဲ့ပုံထွက်နေအောင်တွေ့ရတယ် And I'll just go straight. The second person looks a bit frozen, and the third person is like shrugging, acting like I don't know, and the fourth person looks like she or he is trying to change the subject. အမှန်ဆိုရင်ဒုတိယပုံကတော့ဆွဲထားတာတော့သိမမြင်ရဘူးเนาะဒါပေမဲ့ तू ကဟိုခဲနေရအောင်ပြောတာပေါ့เนาะအဲ့လိုသူများမေးတာတော့ပါဆိုကိုကတောင်းတောင်းတင်းတင်းဖြစ်သွားတာတော့ပါတော့เนาะဟိုပြန်ပါဖြေရမှာမသိတတိယတယောက်ကကြတော့ဒါအောင်နားမလဲဘူးเนาะပခုံးတွန့်တာပေါ့เนาะဘာပြောနေရလဲတော့ तू ဝေဝါးနေတယ်နောက်ဆုံးတစ်ခုကနောက်ဆုံးတယောက်ကတော့လက်ညှိုးထောင်နေဆိုတာကတော့ तू တခုခုပေါ့စကားလမ်းကြောင်းလွှဲကျင်တာပေါ့เนาะအကြောင်းအရာနောက်တစ်ခုအကြောင်းပြောကျင်တဲ့ပုံပြောတာဖြစ်တယ် So when we ask someone else for their consent and they act like this, but they did not say no. Sometimes we consider it as yes because they did not say no. အဲ့ဒီမဆနာပုံကလေးတွေမှာဖြစ်နေတဲ့ပုံတွေပေါ့နော်အဲ့လိုပူပန်နေတာတောင့်တင်းနေတာဒါမှမဟုတ်နားမလဲတာနော်စကားလမ်းကြောင်းပြောင်းဝင်ကြိုးစားနေအဲ့ဒါမျိုးတွေကိုကျွန်တော်လူအဖွဲ့အစည်းမှာကြုံတွေ့ရတဲ့အခါမှာကျွန်တော်တို့ကဒါကိုတစ်ခါတည်းကြရင်ကျွန်တော်သူတို့ no လို့မပြောဘူးပေါ့ဒါပေမဲ့ဒါသူတို့ yes လို့ပြောတာပဲလို့ထင်တာရှိတယ်ပေါ့နော် So children, not on us also, and children need to understand consent should always be a clear yes, not the absence of no. အဲ့ဒါကြောင့်ဟိုကလေးတွေအနေနဲ့သိဖို့အရေးကြီးတာတော့သဘောတူတယ်ဆိုတာကဒီမဟုတ်ဘူးလို့မပြောတာကိုပြောတာမဟုတ်ဘူးဟုတ်တယ်လို့ပြောသားပြောခြင်းဟာသဘောတူခြင်းဖြစ်တယ် And the consent can only be given and received in an equally respectful relationship, for sure. Okay. So for example, if there is a relationship between an adult and a child, let's say a child feels safe and respected within that relationship. In that relationship, it is okay to give or receive consent. ဥပမာဆိုရင်လည်းဟိုလူကြီးတယောက်နဲ့ကလေးတယောက်ကြားဆက်ဆံရေးဖြစ်ရင်တော့ပေါ့နော်သူတို့နှစ်ဖက်ကအပြန်အလှန်လေးစားမှုရှိတယ်ဆိုရင်သူတို့အပြန်အလှန်တူကိုတူလှုပ်ဆောင်တာကဒါမျှတမှုရှိမျှတမှုရှိပါတယ် But if the child feels fearful about that adult or feels like herself or himself is not respected enough, that is not the rightful relationship that consent can happen. အဲ့လိုမျိုးပေါ့နော်ဒီကလေးရဲ့တယောက်ကလည်းဒီလူကြီးကငါ့ကိုမလေးစားဘူးပြီးတော့ဟိုအဲ့လိုမျိုးမမျှမတပေါ့နော်အပေးမမျှတာဖြစ်နေတဲ့အခါမှာဆိုရင်ဒီဆက်ဆံရေးမျိုးကအဲ့လိုသဘောတူညီမှုပုံကောင်းပေးနိုင်တဲ့ဆက်ဆံရေးမျိုးမဟုတ်ဘူးနော်သူကမမျှမတဖြစ်လို့ပေါ့နော် Yeah. And of course, consent cannot be obtained by use of force, threats, coercion, or even treats.
Okay သဘောတူညီချက်ဆိုတာသဘောနှုတ်တဲ့သဘောတူညီမှုဆိုတာကတွန်းအားပေးတာတို့ချိန်ချောက်တာတို့အကြက်ကင်တာတို့အဲ့ဒါမျိုးနဲ့ရယူတဲ့သဘောတူညီမှုမျိုးဆိုတာသဘောတူညီမှုမဟုတ်ပါဘူးတဲ့ Yep. And lastly, the consent can be given and withdrawn at any time. အဲ့ဒါကြောင့်သဘောတူညီမှုဆိုတာပြီးတော့နောက်ဆုံးတစ်ချက်ကတော့သဘောတူညီမှုဆိုတာကိုကပေးလို့ရတယ်လို့အချိန်မရွေးပြန်လည်ရုပ်သိမ်းလို့ရတယ် For example, let's say there's a couple and they decided to hug each other. ဥပမာဆိုရင်ယောက်ျားမအတွဲရှိရအောင်เนาะပြီးတော့သူတို့အချင်းချင်းသူတို့နှစ်ယောက်ဖက်ကြမယ် But it does not mean that both of them agreed on hugging each other all the time forever. အခုဖက်မယ်လို့သဘောတူလို့အမြဲတမ်းနေ့စဉ်ရက်ဆက်ထားပါစဉ်ဖက်လို့ရမယ်လို့ပြောတာမဟုတ်ပါဘူးတဲ့ So one day, maybe one person does not feel like to hug for some reason, right? And the other person cannot say, hey, you can't do that. You agreed on hugging me the other day. ဟိုပေါ့ဟာဒီကြိုင်ဥမာဆိုရင်ဒီနေ့တော့အဖက်မခံရင်ဟိုတယောက်ကပြောလာတယ်ဟိုအခြားတယောက်ကဘာလို့တော့ကနေဟိုတခါသဘောတူကြတာပဲပေါ့ငါတို့အတူဖက်ကြမယ်ဆိုရောအဲ့လိုမျိုးပြောတာမျိုးလုပ်လို့မရဘူးတဲ့သူကဟိုဘက်လက်မခံအောင်သဘောမတူဘူးဆိုတာကိုလေးစားရမယ် So it is really important for children to understand that consent needs to be checked every single time. အဲ့ဒါကြောင့်အမြဲတမ်းပေါ့နော်ဒီလိုတူတယောက်ကသဘောတူညီမှုရှိလားမရှိဘူးလားဆိုတော့စစ်ဆေးဖို့ကအရေးကြီးပါတယ် And it can be withdrawn at any time, and we all need to respect that. ပြီးတော့အဲ့သဘောတူညီမှုဆိုတာအချိန်မရွေးပြန်လဲရုပ်သိမ်းလို့ရနိုင်ပြီးတော့အဲ့ဒါကိုကလည်းလေးစား All right. So before I move on, let me just give you a little tip. If you have time and resources, and if you can find anything on YouTube, maybe go to YouTube and search for T consent. That's the word T consent. And that's a great educational video to explain about the consent. There's also a version for a child, so I really highly recommend all of you to go for it if you have time later. Excuse me, you mean T consent or what is the letter? T consent. Okay. ဟိုဆရာမတို့အနေနဲ့ပေါ့နော်အချိန်ရလို့ရှိရင်တဲ့ YouTube မှာသွားပြီးတော့အဲ့စနာ consent ဆို T consent ဆိုရရိုက်ရှာကြည့်ပေါ့နော် T consent ဆိုတဲ့ဟာကဒီလို consent နဲ့ပတ်သက်ပြီးတော့နားလည်အောင်ရှင်းပြထားတဲ့အရာဖြစ်ပြီးတော့သူကကလေးတွေအတွက်ကိုလည်းတတ်ရှိရပေါ့နော်အဲကြောင့်အရန်အောင်အထောက်အကူဖြစ်မှာဖြစ်ပါတယ်လို့ဆရာမကတော့အချိန်ရရင်ကြည့်ပြီးတော့အကြံပေးပါတယ် Yep. It's in English basically, and I couldn't find anything in Burmese. So sorry for that, but still the English version is up there. Okay, အင်္ဂလိပ်လိုရှိရပေါ့နော်ဆရာမကြည့်ရတော့မြန်မာလိုတော့မရှိဘူးဒါပေမဲ့ဟိုအင်္ဂလိပ်လိုရှိရောကြည့်လို့ရမယ်လို့ဆရာမထင်ပါတယ် Yep. And now after having all those concepts rightfully understood in ourselves, it is time to practice. ဟုတ်ပြီဒါတွေအားလုံးဆရာမတို့နားလည်ပြီးတော့သူယုံကြည်ပါတယ်အဲအကြောင်းအခုဆက်ပြီးတော့ကျွန်တော်တို့ဆက်လုပ်ရမှာတော့ဒါကိုလေ့ကျင့်ကြမယ် Yep. So the practice starts from understanding what sexual violence is. Okay, ဆက်လုပ်ရမှာတော့ကျွန်တော်တို့ကဟိုလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုဆိုတာဘာလဲကျွန်တော်တို့အရင်နားလည်အောင်လုပ်ရပါမယ် So for children, it is easily about what words or touches are safe or okay and what are not. ဟုတ်ကဲ့ဘယ်နေရာတွေကိုအဓိကစလာရင်ဘယ်နေရာတွေကိုထိရကိုင်းတွေ့တာအဆင်ပြေလဲမပြေဘူးလဲဆိုတာပြီးတော့ဒါမှမဟုတ်ဘယ်စကားလုံးတွေကပြောတဲ့နဲ့မပြောတဲ့ဦးနဲ့ဆိုအရင်သိအောင်လုပ်ရမှာဖြစ်ပါတယ် Maybe you can explain to your children that safe or good touches feel caring,
while not okay or unsafe touches feel feel not safe, feel နော် uncertain or fearful. ဥပမာဖြင့်ဘယ်လိုထိတွေ့မှုတွေဘယ်လိုစကားလုံးတွေရောဒီလိုသူတစ်ပါးအတွက်စိတ်မသက်မသာမလုံးမချုံဖြစ်စေတယ်ပေါ့အဲ့ဒါတွေကိုကိုကသိရမယ်ပြန်ကြိုတင်သိမြင်နိုင်ရမယ်ပေါ့နော်အဲ့ဒါမျိုးဘယ်လိုမျိုးကြိုတင်သိမြင်နိုင်မလဲပေါ့နော်အဲ့ဒါသင်ကြားပေးမှာဖြစ်တယ် Once the children understand it, they should be able to identify danger signs like unwanted words or touches when it happens. ဟုတ်ကဲ့ဒီဟာတွေသိပြီဆိုရင်တော့ကလေးတွေအနေနဲ့ဒီဟာမျိုးဟောပေါ့အနေကိုယ်အတွက်မလုံးချုံတာအနေရှိရတဲ့စကားလုံးတွေဒါမှမဟုတ်လည်းအဲ့လိုထိတွေ့ကင်တွယ်မှုတွေကိုကြိုတင်သိရှိပြီးတော့ဟောပေါ့တုံ့ပြန်နိုင်မှာဖြစ်တယ်ပေါ့နော် Yep. And then the students need to practice until they feel comfortable to give and receive consent. ဟုတ်ပြီနောက်အခုပြောမှာတော့ sorry my connection is a little bad can you hear me Yep, I can hear you. okay ဟောနောက်အခုပြောမှာတော့သဘောတူညီမှုပေးခြင်းနဲ့လက်ခံခြင်းဖြစ်တယ်ပေါ့နော်ဘယ်လိုလုပ်မှာလဲပေါ့နော် Yep. When students encounter in unwanted or dangerous situations, the first thing they can do is to tell the person stop if possible. ဒီလိုမျိုးအခြေအနေတွေမှာကြုံမယ်ဆိုရင်ဟောပေါ့အခြားသူတယောက်ကိုရပ်ပါတို့ဘာတို့ပေါ့နော်ပြောနိုင်မှုအတွက်ပေါ့နော်ဖြစ်နိုင်ပြောပါရပ်ပါမလုပ်ပါနဲ့ရော But I said here if possible because it is never their responsibility. ပြီးတော့အဲ့လိုမျိုးဟောပေါ့ဒါဟိုကိုကပြောလို့ပေါ့နော်ဟိုကမရပ်ဘူးဆိုရင်တော့ဒါကိုယ့်ရဲ့အပြစ်မဟုတ်ဘူးနော်ဒါဟိုပြောနိုင်ဖို့ပြောဖို့မပြောပြလဲကိစ္စမရှိဒါပေမဲ့ပြောပြအောင်တော့ပြောပြီးပေါ့နော်ဒါပေမဲ့မပြောမိလဲအပြစ်တော့မရှိ Yep. If the child can tell that person to stop, it helps to protect themselves, so that's a good part of it. But a lot of times the child does not have that power to say no within the relationship with an adult. ခလေးတယောက်အနေနဲ့တော့နော်ဟိုလူကြီးတယောက်နဲ့ပြောဆိုဆက်ဆံနေတဲ့အခါမှာတော့အဲ့လိုဆက်နှောင်းလာလို့အချိန်တိုင်းနေရာတိုင်း no လို့လက်မခံရပ်ဖို့ပြောဖို့ကဟိုသူ့အတွက်ကယုံကြည်မှုလို့အဲ့လိုမျိုး confident အပြည့်ဝရှိမှာမဟုတ်ဘူးပေါ့နော်ဒါမျိုးကတော့ So even if we train our students to like tell stop, it is way more important to let them know that it is not their responsibility if they cannot say stop. ဟုတ်ကဲ့ကြောင့်ကလေးတွေကိုရောသိအောင်လုပ်ထားဖို့ကတော့ဟိုကျွန်တော်တို့ရဲ့ဒီလိုလက်ကျင်ထားသည်ဖြစ်ပေမဲ့လက်ကျင်ထားပေမဲ့လည်းဟိုကလေးတွေမှာဆန္ဒပြောသလိုပါပဲအကယ်၍လည်းပြောလို့မဖြစ်အောင်ပြောလို့မနိုင်ဘူးဆိုရင်လည်းဒါတို့မှာတာဝန်မရှိပါဘူးเนาะတို့အတွက်အပြစ်မရှိပါဘူးပေါ့เนาะ Yeah. And students can ask for help to an adult nearby or tell a trusted adult at school or at home. ဟုတ်ကဲ့အဲ့မှာဆိုရင်ကလေးတွေအနေနဲ့ကိုယုံကြည်စိတ်ချရတယ်ပေါ့နော်အဲ့လိုလူကြီးတယောက်ပေါ့အိမ်ရပဲဖြစ်စေဟိုကျောင်းရပဲဖြစ်စေပေါ့နော်အဲ့လိုမျိုးလူတွေကိုကိုကအကူကြီးတောင်းနိုင်ရမယ်ခေါ်နိုင်ရမယ်ပေါ့နော် Yeah. And that means it is the adult's responsibility to be that trusted adult. ဟုတ်ကဲ့ဒါကတော့အဲ့လိုမျိုးပါဟိုကျွန်တော်တို့အဲ့လိုကလေးတွေကလည်းဆွမ်းနာပြောသလိုပဲဒါကြတော့ကိုယ်တိုင်မလုပ်နိုင်တာတွေရှိရဲ့အတွက်ပေါ့နော်ဒါကကျွန်တော်တို့လူကြီးတွေရဲ့တာဝန်ဖြစ်ပါတယ်ဟောဒီကလေးတွေအကူအညီတောင်းရင်ပြန်လဲကူညီနိုင်ဖို့ကာကွယ်ဆောင်ရှောက်ပေးဖို့လို့ပါတော့ပေါ့နော် Yeah. And lastly, some important points that we all need to be very cautious about. နောက်ဆုံးအရေးကြီးတာပေါ့နော်အဲ့လိုအထူးပြုဂရုစိုက်ပြီးတော့အဲ့လိုဒီထားမဲ့အရာတွေပေါ့နော်ဒီအရာတွေသင်ကြားတဲ့အခါမှာ Yeah, the first, sexual violence can occur in many different forms.
လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုဆိုတာပုံသဏ္ဍာန်မျိုးစုံနဲ့ဖြစ်နိုင်ပါတယ် Like physical acts such as unwanted touching or rape. ဥပမာဆိုရင်ကိုယ်ကာယပိုင်းဆိုင်ရာအကြမ်းဖက်မှုတွေဖြစ်တဲ့ထိတွေ့ကင်တွယ်မှုတွေအတင်းအာဓမ္မကင်တွယ်မှုတွေဒါမှမဟုတ်အာဓမ္မကျင့်တာမျိုးတွေရှိမယ် Or exposure to inappropriate contents like images or videos. ဒါမှမဟုတ်ရင်လည်းအဲ့လိုမျိုးကြည်လို့မသိလျော်တဲ့ဗီဒီယိုတွေဓာတ်ပုံတွေကိုတွေ့သွားတာမျိုးတွေရှိမယ်အပြခံရတာတွေရှိမယ် Or coercing a person to engage in sexual activities for like money or affection or attention. ဟုတ်ကဲ့ကလေးတွေကိုအဲ့လိုမျိုးသူတို့ရဲ့သူတို့ငွေနဲ့အဲ့လိုအကြက်ကင်ပြီးအဲ့လိုမျိုးဒါမှမဟုတ်လည်းအဲ့လိုမျိုး attention view ဆိုင်မှုပေးပြီးတော့အဲ့လိုမျိုးဖျားယောင်းပြီးဖြစ်စေเนาะအဲ့လိုမျိုးဒီလိမ်ပိုင်းဆိုင်ရာကိစ္စတွေမှာအကြက်ကင်ပြီးတော့ပါဝင်ခိုင်းတာမျိုးပါလေဒါကလည်းလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတစ်မျိုးဖြစ်ပါတယ် Yep. And it is a shocking and sad reality that often the abuser could be someone the child knows. ဟုတ်ကဲ့အမှဆိုရင်တော့ဒါကတော့စိတ်မကောင်းစရာဖြစ်တဲ့အချက်တစ်ခုကတော့ဒီလိုမျိုးလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကျူးလွန်တဲ့သူတော်တော်များကိုအဝန်းအဝိုင်းတွေကကိုနဲ့ရင်းနှီးတဲ့သူတွေပဲဖြစ်နေတတ်တာမရပါတယ်တဲ့ And understanding and respecting one's bodily autonomy is important, but not necessarily because of chastity concern, but because it's a human rights issue. ဒါဟာတော့အဲ့လိုမျိုးဒီလိုလှုပ်ဆောင်တာကတူတယောက်ရဲ့ပေါ့နော်အဲ့လိုမျိုးဒီ body autonomy ကိုလေးစားတာတို့ဘာလို့ကတော့သူတို့ရဲ့တန့်စင်မှုတို့ဘာလို့အရေးထားလို့မဟုတ်ဘူးပေါ့နော်ဒါလူအခွင့်အရေးနဲ့သက်ဆိုင်တဲ့အရာတစ်ခုဖြစ်ပါတယ် And lastly, really important, it is really important try not to build fear or too much fear or anxiety in the child. Rather, we should help them to know how to be safe and protect themselves. ဒီလိုတွေသင်ကြားပြီးတော့နော်ခလေးတွေအတွက်အဲ့လိုအရန်ဆိုးရိမ်တာတွေထိတ်လန့်နေရမျိုးတွေဖြစ်အောင်သင်ပေးနေရမဟုတ်ဘူးเนาะဒါကိုသတိထားပါမယ်ဒါခလေးတွေကိုကိုကာကွယ်ဘယ်လိုကာကွယ်ရမလဲဆိုတော့သင်ကြားပေးဖို့ဖြစ်ပါတယ်ပေါ့နော် And of course, using more simpler and appropriate terms for the age is really important. ပြီးတော့အဲ့လိုမျိုးခလေးတွေအသက်အရွယ်ပေါ်မူတည်ပြီးတော့ကိုပြောတဲ့စကားအသုံးအနှုန်းတချို့တော့ဆင်ခြင်ရပါလိမ့်မယ် Yep, that was all that I prepared for today. And I regret that we didn't have enough time to actually discuss on this issue because I'd love to hear from you. Okay, ဒါကတော့ဆရာမအနေနဲ့ဒီနေ့သူပြင်ဆင်ထားတဲ့အချက်အလက်တွေဖြစ်တယ်ပြင်ဆင်ပြောကြလို့ဒါပေမဲ့လည်းသူအခုဆရာမနဲ့ကိုယ်ပိုင်အချိန်ပေးပြီးတော့ဆွေးနွေးဖို့အချိန်မရတဲ့အတွက်သူစိတ်မကောင်းပါဘူး But still, I hope this was something that you feel helpful. And I really appreciate for your participation. အခုလိုပါဝင်တဲ့အတွက်လည်းဆရာမကျေးဇူးတင်တယ်လို့ဒီဆရာမပြောကြားသွားတာတွေကအထောက်အကူဖြစ်မယ်လို့သူယုံကြည်ပါတယ် And I would like to express my sincere gratitude for the amazing interpreter, Mr. Nyantar, if I pronounce it right, and the Seoul National University Social Responsibility Group and students from the Severity team, and most of all the passionate participants that I met today. ဆရာမအနေနဲ့ရောနော်ဒီလိုအတတရောပါဝင်သွားတဲ့ဆရာမတွေရဲ့နောက်အဲ့လိုဒီကိစ္စဖြစ်မြောက်လာအောင်လုပ်ပြရတော့ KMC တို့နောက် Seoul University က Severity တို့ပါတော့ဗောနော်သူတို့နဲ့ပြီးတော့လို့ဘာသာပြန်နဲ့သူတို့လည်းကျေးဇူးတင်ပါတယ်it's ညံတာမြင့် Yep, Jesu Timbare. Thank you for the lecture, Akaram-san, and I hope it was a helpful lecture.
And Hakaram Jambo, Jizitine, Sasamaro Dini Pinganza, to attack of you Melogenum Yalimare. I'm sorry to say it one more time, but please turn on the video. Okay. Sasamaro Jesupi was a video Pumbivano. And we will continue with the next lecture about how to use contents related to the prevention of sexual violence by student members Jiun Kim and Haewon Hong. Agujanaro, season, not cool in it. Tom of Japan, not quite do royal new workshop on the muse as Samaro or Janari Robilmu, disagree and a patapi or video nepatapi, Piro, Belmu. Jang Jangaro Belmu think Javiam Lesrago, Pia Tom of Japan, and Agaro di Royal Janga Pegani Vido, think Javitam of Japan. Hello, we are Hong Hae-won and Kim Ji-yoon, who are in charge of explaining how to utilize our materials for sexual abuse prevention education. Sorry, whose part is it? Yeah, sorry, Taranya. Yes, I'm fine. Hello? Yeah, I can hear you. Sorry, I didn't hear you. Can you repeat it? Because I'll start again. Hello, we are Hong Hae-won and Kim Ji-yoon, who are in charge of explaining how to utilize our materials for sexual abuse prevention education. Okay, aku di section လိမ်ပိုင်းဆိုင်ရာเนาะအကြံဖတ်မှုကြိုတင်ကာကွယ်ရေးပညာပေးမှာအသုံးပြုသွားမယ်ပေါ့เนาะဒီလိုစာအုပ်စာကရိယာတွေကိုဘယ်လိုအသုံးပြုရမလဲဆိုတာကိုသင်ကြားပေးဖို့အတွက်ပေါ့เนาะဟုတ်ကဲ့ဒီဆရာဒါကတော့ဟိုဆရာဆရာမခေဟုံဟောင်းနဲ့ဂျီယုံခင်ဖြစ်ပါတယ် I think you've understood what this education is about from the previous session. Okay, ဒီမျိုးအရင်ဆန္ဒအောင်ကဆရာမပြောခဲ့တဲ့sorry လွှင့်ကောင်းလိုက်ဆန္ဒပြောခဲ့တာတွေကိုကောင်းကောင်းနားလည်မယ်လို့ထင်ပါတယ် From now on, I will explain first the meaning and purpose of sexual abuse prevention education. Second, what educational programs have been organized. And third, how to use our workbook and calendar kits. Okay, ဆရာမအနေနဲ့ကတော့သူပထမဆုံးဘာပြောမလဲဆိုတော့ဒီလိမ်ပိုင်းဆိုင်ရာကြံဖတ်မှုကြိုတင်ကာကွယ်ရေးပညာပေးရဲ့အဓိပ္ပာယ်နဲ့ရည်ရွယ်ချက်ကိုပြောမယ်ဒုတိယတစ်ချက်ကတော့ဘယ်လိုမျိုးသင်တန်းတွေကိုစီစဉ်ထားသလဲဆိုတာကိုပြောမယ်ဖြစ်ပြီးတော့နောက်ဆုံးတတိယအချက်ကတော့ဒီသူတို့ရဲ့ဒီလို workbook ဒီလိုလေ့ကျင့်ခန်းစာအုပ်နဲ့ပေါ့နော်ဒီလို calendar လေးတွေကိုဘယ်လိုအသုံးချရမလဲဆိုတာကိုပြောသွားမှာဖြစ်ပါတယ် Before introducing our program, let me tell you the difference between sexual abuse prevention education and sexual abuse coping education. Okay, အမှဆိုရင်ပထမဆုံးသွားမယ့်နေရာမှာပထမဆုံးဘာကိုစပြောမလဲဆိုတော့အရင်ဆုံးဒီလိမ်ပိုင်းဆိုင်ရာအကျန်းဖတ်မှုကြိုတင်ကာကွယ်ရေးပညာပေးခြင်းနဲ့ပေါ့နော်လိမ်ပိုင်းဆိုင်ရာအကျန်းဖတ်မှုတုံ့ပြန်မှုပညာတုံ့ပြန်နည်းပေါ့ပညာသင်ကြားတာနှစ်ခုအပါကွာလဲဆိုတော့အရင်ပြောမှာဖြစ်ပါတယ် We often think that education that tells children to shout no in sexual abuse situations as sexual abuse prevention education. ဟာဒီကြရင်ဟိုကျွန်တော်တို့ကစနောင်းကလို့ပေါ့လိမ်ပိုင်းဆိုင်ရာအကျန်းဖတ်မှုဖြစ်တဲ့အခြေအနေမျိုးတွေမှာကလေးတွေကိုဟာမလုပ်ပါနဲ့ no လို့ပြောတာကိုသင်ပေးတာဒါလိမ်ပိုင်းဆိုင်ရာပေါ့အကျန်းဖတ်မှုကြိုတင်ကာကွယ်တဲ့
ပညာပေးမှာပါဝင်တယ်လို့ထင်နေကြတယ် However, this is only an education that teaches how to cope with sexual abuse situations, and it cannot be a preventive education that fundamentally prevents sexual abuse from occurring. ဒါကတော့တကယ်ရတော့ဒီဟာဘယ်ထဲမှာပါလဲဆိုတော့ဒီလိုအိမ်မိုင်းဆိုင်အကြမ်းပို့မှုဖြစ်လာတဲ့အခြေအနေမျိုးအောက်မှာတုံ့ပြန်ဖို့ပဲသင်ကြားပေးတာဖြစ်ပြီးတော့ပညာပေးတာပဲဖြစ်ပြီးတော့ဟိုဒီလိုမျိုးမဖြစ်လာအောင်အစားတည်းမဖြစ်လာအောင်ကြိုတင်ကာကွယ်တာမျိုးမဟုတ်ပါဘူး Boundary respecting education, which is the theme of our program, would be more appropriate for the purpose of our education, which is to prevent sexual abuse situations. Okay, ဒီမျိုးဟိုကျွန်တော်တို့အခုပါပေါ့သင်ကြားမဲ့အရာတွေကတော့ဗာလဲဆိုသင်ခန်းစာတွေကတော့ boundary respecting ပေါ့နော်ကိုစီတူစီလေးစားမှု education ပညာပေးဖြစ်ပြီးတော့နောက်ဒါကတော့ဒီကျွန်တော်တို့အခုသင်ကြားနေတဲ့ဒီလိမ်ပိုင်းဆိုင်ရာကျန်းဖတ်မှုကြိုတင်ကာကွယ်ရေးနဲ့ပတ်သက်ပြီးတော့သင်ရောတဲ့သင်တန်းဖြစ်ပါတယ်ပညာဟုတ်သင်ခန်းစာဖြစ်ပါတယ် First of all, what is a boundary respecting education? Okay, အဲ့ဒါဆိုရင်ကျွန်တော်တို့ပြောရမှာပေါ့နော်စီကိုတယောက်စီတယောက်လေးစားတဲ့ဟောကိုစီသူစီလေးစားတဲ့သင်ကြားရေးဆိုတာပါတယ်ပညာပေးဆိုတာပါတယ်ပေါ့နော် Everyone has their own boundary. လူတိုင်းမှာပေါ့နော်ကိုစီသူစီဆိုတာရှိပါတယ် Boundary refers to a physical and emotional personal area that is invisible but should be respected by everyone. Okay, ဒီလိုစီဆိုတာကမမြင်ရတဲ့ပေါ့နော်အဲ့လိုမျိုးဒီလိုမျိုးဟုတ်ပြောအောင်မယ်တူနဲ့တူကြားမှာမမြင်ရတဲ့ဒီလိုကိုယ့်ရဲ့ဒီစိတ်ထဲမှာရှိနေတဲ့ဒေတာနေရာတစ်ခုဖြစ်တယ်ပေါ့နော်ဒီလိုမျိုးဟိုကိုအဝန်းအဝိုင်းလေးတစ်ခုရှိရဲဒါပေမဲ့အဲ့အဝန်းအဝိုင်းလေးကလည်းသူများကိုမှရှိရဆိုတော့တတိတစားတော့ရှိရမယ် Boundary respecting education teaches an attitude for recognizing and respecting the boundaries of each individual. အဲ့ဒါကြောင့်ဒီပညာပေးသင်ကြားခြင်းကတော့ဘာလဲဆိုတော့တဦးတယောက်စီမှာရှိရဲစီးတွေကိုလေးစားပြီးတော့ဟိုပေါ့လေးစားပြီးအတိအမှတ်ပြုဖို့အတွက်နိုင်ဖို့အတွက်သင်ကြားပေးမှာဖြစ်ပါတယ် Through boundary respecting education, children would recognize that they have their own boundaries that no one should cross without permission. And secondly, that they should not cross other people's boundaries without permission as well. Okay, အဲ့ဒီစီကိုလေးစားတတ်ခြင်းသင်ကြားရေးမှာတစ်ဆင့်ပေါ့နော်ကလေးတွေအနေနဲ့လည်းသူတို့အဲ့လိုမျိုးဟိုကိုမှစီးရှိရောအဲ့ကြောင့်သူများကိုစီရောကိုခွင့်ပြုချက်မရဘဲနဲ့ကိုသဘောတူညီချက်မရဘဲနဲ့ဖြတ်လို့မရဘူးကြော်လို့မရဘူးဆိုတော့လည်းသိအောင်သင်ပေးမှာဖြစ်တယ်လို့ကိုတိုင်းကလည်းသူများရဲ့စီးတွေပါတယ်သူများခွင့်ပြုချက်မရသဘောတူညီချက်မရဘဲနဲ့ပေါ့နော်ကြော်လို့မရဘူးဆိုတာသိလာအောင်သင်ယူနိုင်လိမ့်မယ်ဖြစ်ပါတယ်ကလေးတွေက This ultimately leads to the concept of human rights because this is an idea that values both oneself and others as unique and precious personalities. ဒီဟာဘယ်ဘက်ကိုပြန်ရောက်လဲပြန်ရောက်လာလဲဆိုတော့ဒါလူအခွင့်အရေးရဲ့မူတွေကိုပြန်ရောက်လာတာပေါ့နော်ကိုရဲ့အခြေခံကိုပြန်ရောက်လာတယ်ပါဆိုတော့လူအခွင့်အရေးမှာပါတယ်ဆိုတော့လူတဦးတယောက်ချင်းစီမှာတန်ဖိုးရှိပြီးတော့လူတဦးတယောက်မှာမတူညီဘူးเนาะကိုဟာနဲ့ကိုတန်ဖိုးရှိရဲဆိုတာကိုဆိုတဲ့အယူအဆအခြေခံတာဖြစ်လို့ပေါ့နော်လူအခွင့်အရေးဆိုတာ Therefore, I would appreciate it if teachers could participate in this program with the mindset that all children are precious. အဲကြောင့်ဆရာဆရာမရဲ့အနေနဲ့ဒီကလေးတွေကိုသင်ကြားတဲ့နေရာမှာစိတ်ကောင်းတဲ့ထည့်ထားမှာတော့ကလေးတိုင်းကအဲ့လိုပေါ့တူတယောက်ချင်းစီကမတူကြဘူးသူတို့တယောက်စီမှာသူတို့တန်ဖိုးနဲ့သူတို့ရှိပြီးအားလုံးကတန်ဖိုးရှိတဲ့ကလေးတွေဖြစ်ပါတယ်လို့ယူဆမှတ်ထားရမှာပေါ့နော် Next, let me introduce the contents of the educational program. အခု
စပြီးတော့ဒီလိုမျိုးသင်ကြားမယ်ပေါ့နော်သင်ခန်းစာတွေရဲ့အကြမ်းမြင်ဘယ်လိုဖွဲ့စည်းထားလဲဆိုတော့ကြည့်ရအောင် Our program has 2 stages. အမှဆိုရင်သင်တန်းကအဆင့်2ဆင့်ခွဲထားပါတယ် For the learning stage, we will use the animation and the storybook created by SMU Global Social Contribution Group. ဟုတ်ကဲ့ပထမဆုံးအဆင့်အနေနဲ့တော့သူကဘာလုပ်မှာလဲဆိုတော့ကိုကဗီဒီယိုလေးကြည့်ကြမယ်ပေါ့နော်အမှဗီဒီယိုလေးဖွင့်ပေးမယ်ဗီဒီယိုလေးနဲ့ဒီလိုမျိုးပုံပြင်စာအုပ်ကလေးလုပ်ကြပုံပြင်စာအုပ်လေးနဲ့ဟိုပေါ့သင်ကြားမှာဖြစ်တယ် The animations and the storybook have the same content, which gives 3 key messages of boundary respecting education: recognizing boundaries, respecting boundaries, and learning what to do when your boundaries are violated. Okay, I'm asking the sound nga do no so တက်ကတော့เนาะအဲ social contribution group ကလောက်ထားတဲ့ animation နဲ့ပုံမြင်စာအုပ်ကအတူတူပဲပေါ့เนาะ video ထဲမှာပါတာလည်းဒီစာအုပ်ကလေးထဲမှာပါတယ်နှစ်ခုလုံးကတော့ဘာပြောတာဖြစ်လဲဆိုတော့ဟာပေါ့ကိုယ့်ရဲ့ဒီလိုမျိုးပေါ့သူစီကိုစီလေးစားတဲ့ပညာပေးသင်ကြားတာကိုသင်ကြားတဲ့အတွက်ဖြစ်ပါတယ်ပေါ့เนาะဒီလိုမျိုးပေါ့ဟုတ်ကိုစီကိုကြော်တာအဲ့လိုသူစီကိုစီသူစီကိုလေးစားတာအဲ့လိုမျိုးဒီကိုစီသူစီကိုကြော်လာရင်ဘယ်လိုတုံ့ပြန်ရမလဲဆိုတာတွေပေါ့เนาะ To help students understand easily, it compares boundaries to soap bubbles and explain each of the 3 messages by saying, we all have soap bubbles, protect other people's soap bubbles, and help me protect our soap bubbles. အဲ့မှာ slide လေးထဲမှာတွေ့ရတဲ့အတိုင်းပဲအချက် 3 ချက်ပေါ့နော်ပါတယ်ဒီကိုစီးရဲ့အကြောင်းသင်ကြားတဲ့အခါမှာဆက်ပြပူပေါင်းလေးနဲ့သူကဥပမာပေးထားတယ်ပေါ့နော်ဆက်ပြပူပေါင်းလေးကိုစီးလို့မြည်ကြည့်ရင်လူတိုင်းမှာကိုယ်ပိုင်ဆက်ပြပူပေါင်းလေးတွေရှိတယ်ပေါ့နော်အဲ့ဒီမှာဟိုအခြားသူရဲ့ဆက်ပြပူပေါင်းလေးတွေကိုစောင့်ရှောက်ပေးရမယ်ဒါစီးကိုသူများစီးကိုလေးစားတာအောင်ဆက်ပြပူပေါင်းလေးလို့လည်းပြတာဖြစ်တယ်နော်နောက်တစ်ခုတော့ဒီလိုဆက်ပြပူပေါင်းလေးကိုစောင့်ရှောက်နိုင်အောင်လည်းဟောကူညီကြရမယ်ပေါ့နော်အဲ့လိုဘယ်လိုကာဝယ်တုံ့ပြန်ရမလဲပေါ့ဟုတ် For the next reviewing stage, we will use our workbook and calendar kits. ဟုတ်ကဲ့နောက်တစ်ခုကတော့နောက်တစ်ဆင့်ဆိုရင်တော့ကျွန်တော်တို့ကဒီ workbook ပေါ့နော်လေ့ကျင့်ခန်းစာအုပ်ကလေးနဲ့ပြက်ကတိန်ပေါ့နော်ပညာပေးပြက်ကတိန်လေးတွေကိုသုံးချနေပြောကြတော့မှာဖြစ်တယ် Students will be able to review what they have learned through the workbook activities and understand the true meaning of boundaries by making their own soap bubble calendar. ဟုတ်ကဲ့ကျောင်းသူကျောင်းသားတွေအနေနဲ့ပေါ့နော်သူတို့ဘာတွေသင်ကြားခဲ့ရလဲဘာတွေသင်ယူခဲ့ရလဲဆိုတာကိုဟိုမျိုးဟို sorry ဒီစနောင်စီးနဲ့ပတ်သက်ပြီးတော့နော်ကိုကဘာလောက်နားလဲတယ်ဘာတွေသင်ကြားခဲ့ရလဲဆိုတာကိုအဲ့လိုစနောင်ကဒီလေ့ကျင့်ခန်းစာအုပ်ကလေးနဲ့လေ့ကျင့်ခန်းစာအုပ်ကလေးမှာအခြားရေးပြန်လဲစမ်းစစ်ပြီးတော့နောက်ပြက်ကတိန်လေးကိုအသုံးချပြီးတော့ကိုယ်ပိုင်ပြက်ကတိန်လေးဖန်တီးပြီးတော့ဒီဟာတွေကိုပြန်ပြီးတော့စဉ်းစားသုံးသပ်တာမျိုးလုပ်နိုင်မှာဖြစ်တယ် If you look at the last page of the lesson plan for teachers, you will see examples of the program progress time and class schedule. ဟုတ်ကဲ့အမှဒီစာအုပ်လေးရဲ့တဲ့အမှနောက်ဆုံးမှကြည့်ရင်တဲ့ဆရာဆရာမတွေအတွက်သင်တန်းချိန်ကိုတဲ့ဘယ်လိုလုပ်ရမလဲဆိုတာဟုတ်တဲ့ရေးထားပါတယ်ဒီစာအုပ်လေးတွေမှာရေးထားတယ်အဲ့ဒါကိုဘယ်လိုဟုတ်ကဲ့အဲ့လိုသင်တန်းတစ်ခုကဘယ်လောက်ကြာမလဲသင်တန်းတစ်ခုကိုဘယ်လိုပြရမလဲအဲ့လိုမျိုး lesson plan ပါတယ်ပေါ့နော် We recommend the class to be a total of 3 sessions, but teachers can adjust the time flexibly. ဟုတ်ကဲ့အမှတော့သင်တန်းစာကိုသင်ကြားတဲ့အခါမှာ3ပိုင်းခွဲသင်ကြားဖို့အတွက်ဆရာမတို့ကအကြံပြုလို့ရတယ်ဒါပေမဲ့လည်းဆရာဆရာမတွေနဲ့အချိန်ဘယ်လောက်ရှိရမလဲဆိုတာတော့ကိုယ့်ဘာကိုနည်းနည်းတော့ပြန်လိုရင်လို့တို့ညှိလို့ရပါတယ် In the first session, students may watch the animation and do the first half of the workbook. ဟုတ်ကဲ့ပထမအပိုင်းမှာဆိုရင်တော့ကလေးတွေအနေနဲ့စနာကာတွန်းပေါ့နော်အဲ့တော့15မိနစ်ကြည့်မယ်ပြီးရင်ဗ
AD ဝတ်ဖို့လေ့ကျင့်ခန်းစာအုပ်ကလေးရဲ့အစပိုင်းကိုလုပ်ကြမယ်သင်ခန်းစာတွေ In the second session, we recommend to fill out the rest of the workbook activities. ဟုတ်ကဲ့ဒုတိယအပိုင်းမှာဆိုရင်တော့ကြံနေတဲ့သင်ခန်းစာမလုပ်ရသေးတဲ့ဟာတွေအားလုံးပြီးအောင်လုပ်ကြမယ် The last third session, students may complete the calendar activities. နောက်ဆုံးအပိုင်းကတော့ဒီပြက်ကတိန်လေးကိုဘယ်လိုအသုံးချရမလဲဆိုတာကိုသင်ကြားသွားမှာဖြစ်ပါတယ် Then I will introduce the overall contents of the workbook that will be used in our program and how to use it. ကဲအခုဒီလေ့ကျင့်ခန်းစာအုပ်ပေါ့နော် workbook လေးကိုမိတ်ဆက်ပေးပြီးတော့ဘယ်လိုအသုံးပြုရမလဲဆိုတာကိုပြောပါမယ် Please refer to the lesson plan for specific teaching methods. အမှဆိုရင်တော့ကိုကဘယ်လိုအတိအကျသင်ကြားရမလဲဆိုတာကိုတော့သိကြရင်တဲ့စာအုပ်ထဲက lesson plan ကနေအဆင့်ကြည့်ပေးပါတဲ့အခုအတိအအောင်ပြောမှမဟုတ်ပါဘူးတဲ့ We created this workbook to effectively review and practice the contents of the animation and storybook. ဟုတ်ကဲ့sorry, can you repeat that again? Okay, we created this workbook to effectively review and practice the contents of the animation and storybook. Okay, ဒီစာအုပ်ကလေးကိုဖန်တီးရတာတဲ့ဒီစနောင်းငါပြတဲ့အဲ့လိုမျိုးဒီစနောင်းငါပြောတဲ့15မိနစ်စာဗီဒီယိုကာတွန်းလေးနဲ့သူနဲ့ပတ်သက်တယ်ပေါ့နော်ပုံမြင်စာအုပ်ကလေးထဲကပါတဲ့အချက်အလက်တွေကိုပြန်လည်သုံးသပ်ပြီးတော့လေ့ကျင့်ခန်းတွေလုပ်နိုင်မှုအတွက်ပေါ့နော်ဒီ web လေ့ကျင့်ခန်းစာအုပ်ကိုဖန်တီးထားတာဖြစ်တယ် The workbook for sexual abuse prevention education consists of 4 contents. First, recognizing boundaries. Second, respecting boundaries. Third, learning where to ask for help. And fourth, recognizing my own preciousness. ဟုတ်ကဲ့ဒီလေ့ကျင့်ခန်းစာအုပ်ကလေးပေါ့ဒီလိမ်မိုင်းဆိုင်ရာအကျန်းဖတ်မှုတူတင်ကာကွယ်ရေးပညာပေးဖြစ်တဲ့ဒီလေ့ကျင့်ခန်းစာအုပ်ကလေးမှာအပိုင်း 4 ပိုင်းပါတယ် ပထမတစ်ခုကတော့ သူစီကိုစီကိုသိရဒုတိယတစ်ခုကတော့သူစီကိုစီကိုလေးစားတာနောက်တစ်ချက်ကတော့အကူအညီလိုရင်ဘယ်မှာတောင်းမလဲနောက်တစ်ခုကတော့ကိုယ့်ရဲ့တန်ဖိုးကိုသိရပါတော့ The first part of the workbook is we all have bubbles. ကဲပထမဆုံးအပိုင်းကတော့ဘာဖြစ်မလဲဆိုတော့ကျွန်တော်တို့အားလုံးမှာပူပေါင်းလေးတွေကိုယ်စီရှိပါတယ်ဆိုပြီးတော့ဖွင့်လာပါတယ်ဗောနော် In this activity, children should read a given situation and put the stickers on the area that others can pass. ဟုတ်ကဲ့အဲ့မှာကလေးတွေကိုဒီပထမဆုံးဘာလုပ်ကြမလဲဆိုတော့အခြေအနေတစ်ခုပေးမယ်အဲ့အခြေအနေမှာမူတည်ပြီးတော့ဒီကလေးတွေကသူတို့စတစ်ကာလေးတွေကတ်မယ်အဲ့စတစ်ကာလေးတွေကတော့ပါလဲဆိုတော့အဲ့လိုမျိုးဟိုသူများအထိတွေ့ကင်တွေတို့သူတို့အတွက်ပေါ့ရတယ်ကိစ္စမရှိဘူးအဲ့လိုနေရာလေးတွေမှာကတ်မယ်တဲ့ The purpose of this activity is to learn the concept of boundaries expressed as soap bubbles and to learn that boundaries exist for themselves and for everyone. ဟုတ်ကဲ့ဒီလိုမျိုးဆိုတော့စတစ်ကာလေးတွေကတ်တဲ့ရည်ရွယ်ချက်ကတော့ဘာလဲဆိုတော့ဟိုတယောက်နဲ့တယောက်ဟိုဘယ်လိုလဲကိုယ့်ရဲ့တယောက်နဲ့တယောက်မတူဘူးပေါ့နော်အဲ့လိုဒီကိုစီသူစီဆိုတာမတူဘူးဆိုတာကိုလည်းလူတိုင်းအချင်းချင်းသိဖို့အော်ငါဒီလိုကတ်မယ်သူကဒီလိုကတ်ပါလားအဲ့လိုသိဖို့လည်းသင်ပေးသလိုပေါ့နော်ဒီဟာအဲ့လိုမျိုးဒီဒါစက်ပြပူပေါင်းလေးနဲ့ပေါ့နော်ကလေးတွေရဲ့စိတ်ထဲမှာအော်ကတ်တွန်းရုပ်ကလေးနဲ့နှိုင်းရှင်ပြီးတော့နားလည်အောင်လည်းဖြစ်ပါတယ်ပေါ့နော်အဲ့လိုဒီလေ့ကျင့်ခန်းလေးလုပ်ကြ While students compare their boundaries with other friends, teachers should mention that the size of bubbles varies from person to person so that they understand the relativity of their boundaries. ဟုတ်ကဲ့ဒီတော့ကျောင်းသားတွေအနေနဲ့ဒီကလေးသင်ကြားတဲ့ကလေးငယ်တွေအနေနဲ့အခြားသူတွေနဲ့ပေါ့ဆန်းအောင်တယ်။အော်နှိုင်းရှင်ကြည့်ရင်ပေါ့တယောက်နှိုင်းရှင်ကြည့်ရင်ဆရာကလည်းဗာပြောရမယ်ဆိုတော့
တရားနဲ့တရားရဲ့ဒီလိုဘူပေါင်းလေးတွေရအောင်ဆန္ဒစတစ်ကာလေးတွေကကြာကတ်ထားတာကိုကျန်တဲ့တရားဒီလိုမျိုးစီးရဲ့အကျယ်ဝန်းကလည်းမတူပါဘူးဆိုတာကိုပြောရမယ်ပေါ့နော်တရားနဲ့တရားကအဲ့အမှလည်းဒီမျိုးဟိုစီးတွေရဲ့ဒီမျိုးပြန်မြပြောပါဟုတ်ကဲ့ကျန်တဲ့တရားစီးတွေရဲ့အကြီးနဲ့အသေးမတူတာကိုကလေးတွေကလည်းနားလည်မှာဖြစ်ပါတယ် Let's move on to the second part of the workbook. အဲ့တော့ဒုတိယအပိုင်းပေါ့နော်ဒါစီးတွေသိသွားပြီဆိုရင်ဒုတိယအပိုင်းသွားမယ် The title of this part is Protect Other People's Soap Bubbles, and it is a part for respecting boundaries. ကောင်းစဉ်ကတော့အဲ့ဒီဒုတိယအပိုင်းကကောင်းစဉ်ကတော့အခြားသူတွေရဲ့ဒီစပ်ပြပူပေါင်းလေးတွေကိုကာကွယ်ပေးမှာပေါ့နော်ဒါကဘယ်ထဲမှာပါတာလဲဆိုတော့သူစီကိုစီကိုလေးစားခြင်းပေါ့နော် The goal of this part is to learn that consent must be sought before entering other people's bubbles, and that no matter what their answers, we must respect it. ဟုတ်ကဲ့ဒီအပိုင်းရဲ့ရည်ရွယ်ချက်ကတော့ပါလဲဆိုတော့သူကခလေးတွေကိုဒီစနအရှိမပြောခဲ့သဘောတူညီမှုပေါ့နော် consent နဲ့ပတ်သက်ပြီးတော့အရာကို consent ဆိုတဲ့အရာကိုသင်ကြားပေးမှဖြစ်ပြီးတော့ဟိုသူများပေါ့ကိုစီးရဲကိုမဝင်လာရင်မကြောက်ခင်မှာကိုယ့်ရဲ့ခွင့်ပြုချက်ကိုယ်သဘောတူညီချက်ကိုယ်အဖြေကိုကြားပြီးမှဝင်လာလို့ရမယ်ဒါမှလည်းမဝင်လာလို့မရအောင်เนาะအဲ့တော့ဒီကိုကသူများဒါမှလည်းကိုကသူများစီကိုအဲ့လိုမျိုး consent တောင်းလို့သူများကဘာပဲဖြစ်ဖြစ်ပေါ့ yes ဖြစ်ဖြစ် no ဖြစ်ဖြစ်အဲ့အောင်လေးစားရမယ် This part consists of the following 3 activities. ဟုတ်ကဲ့အမှဒီအဲ့ဒီမှာလှုပ်ရှားမှု3ခုပါလိမ့်မယ်တဲ့ဒီအခါမှာ The first activity is to distinguish between the answer of consent and rejection to the question of whether it is okay to enter their soap bubbles. ဟုတ်ကဲ့အမှဆိုရင်ပထမလှုပ်ရှားမှုမှာကြည့်မယ်ဆိုရင်ပါတယ်အဖြေလေးတွေပေးထားမယ်ပေါ့နော်ဥပမာအဖြေလေးတွေပေါ့နော်ဆန္ဒငါလို့ consent တောင်းတဲ့အခါမှာဖြေနိုင်တာမျိုးလေးတွေပေးထားတာကိုတွေ့ရမယ်ပြီးတော့အဲဒီမှာဆိုရင်ဘယ်ဟာကပေါ့လက်ခံတာလဲဘယ်ဟာကညင်းပယ်တာလဲပေါ့နော်အဲ့ဒါကိုကလေးတွေကိုခွဲခြားခိုင်းပြီးတော့အယောင်ခြေခိုင်းမှာပေါ့နော် Before starting the activity, teachers can recall that the character Soul in the animation violated her friend's soap bubble. ဟုတ်ကဲ့အမှဆိုရင်အဲ့ဒီကာတွန်းကားလေးပြမယ်ပေါ့နော်ဒီကသင်ခန်းစာမပြအခုတော့မပြဘူးပေါ့နော်ဒါပေမဲ့အဲ့လိုဒီတကယ်တမ်းသင်ခန်းစာလေးကသင်တဲ့အချိန်မှာမသင်ခင်မှာကာတွန်းပြမှာဖြစ်တယ်ကာတွန်းနဲ့ဆိုးဆိုတဲ့ဇာတ်ကောင်လေးကတော့သူတငယ်ချင်းရဲ့ပေါ့နော်သူတငယ်ချင်းရဲ့စပ်ပြပေါင်းကိုမသိဘဲနဲ့တော့မတော်တဆကျူးကျော်ဝင်ရောက်မိတယ်ပေါ့နော်စီးကိုကြော်မိတယ်ပေါ့နော် Also, teachers should emphasize that even though it seems like a nice behavior, it may not be okay for your friends because the size of bubbles varies from person to person. ဟုတ်ကဲ့ပြီးတော့ဆန္ဒဆရာမတွေကဒီအပိုင်းကိုသင်ကြားတဲ့အချိန်မှာဆိုရင်ထပ်ပြီးတော့အတိအပေးပြောကြရမယ်ပေါ့နော်ကလေးတွေကိုသိအောင်ဖတ်ပြောရမယ်ဆိုတော့ဟိုကိုကတယောက်နဲ့တယောက်ကကိုစီသူစီကအကြီးအသေးမတူတဲ့အတွက်ကိုအတွက်အဆင်ပြေနိုင်မဲ့ဟာပေါ့ကိုကဒီလိုလုပ်ရင်ရတယ်ငါ့ကိုဒီလိုလာဖက်ရင်ကိစ္စမရှိဘူးငါ့ကိုရုပ်တည်ရဲ့အဲ့လိုမျိုးတွေအဆင်ပြေခြင်းပြေပေမဲ့သူများကကိုနဲ့မတူနိုင်ဘူးမှာကိုကကိုပခုံးလာဖက်လို့ကြိုက်တယ်သူများကသူ့ပခုံးသွားဖက်လို့မကြိုက်ဘူးအဲ့ဒါမျိုးတွေကိုသိအောင်တော့ပြောထားရမယ်တဲ့ Therefore, before you enter your friend's bubbles, you have to ask your friend every time. ဟုတ်ကဲ့အဲ့ဒါကြောင့်ဒီလိုစီးတွေအဲ့လိုဟိုသူများစပ်ပြပေါင်းလေးထဲမဝင်ခင်မှာပေါ့နော်အမြဲတမ်းသဘောတူညီခွင့်အဲ့ consent ကိုတောင်းရမှာဖြစ်ပါတယ် So please tell the students that we should respect other answers. ဟုတ်ကဲ့အမှဆိုရင်သူတို့ဘာပဲဖြစ်ဖြစ်ကိုကလည်းအဲ့ဒါအတိအမှတ်ပြုရမှာဖြစ်ပါရောလေးစားနဲ့အတိအမှတ်ပြုရမှာဖြစ်ပါတယ် In the workbook, there are various answers given. ဟုတ်ကဲ့အမှဆိုရင်ဒီလေ့ကျင့်ခန်းစာအုပ်တွေထဲမှာဆိုရင်သူကဟိုပေါ့အဖြေမျိုးစုံရှိရပေါ့နော်ဥပမာအောက်မှာ slide လေးထဲမှာပေးထားတဲ့လိုမျိုးပဲကောင်းပြီလို့ငါမလုပ်ချင်ဘူးတော့အဲ့လိုမျိုးတွေဥပမာပေးထားတဲ့
အဖြေတွေအများကြီးရှိတယ် Students can color these answers in different colors to distinguish whether it is an answer of consent or rejection. ဟုတ်ကဲ့အဲ့ဒီမှာဆိုရင်ကျောင်းသားတွေအနေနဲ့ဒီလို color pencil လေးကိုသုံးပြီးတော့ဗောနော်ဘယ်ဟာကတော့သဘောတူတာဘယ်ဟာကတော့ညင်းတာဗောနော် yes လား no လားဗောဒီအဖြေတွေထဲကနေဝိုင်းမေးပါအဲ့လိုအကြောင်းကလေးနဲ့ခွဲပြီးတော့ At this time, it is important to emphasize that it is not a consent if a friend gave an unclear answer, such as well or I'm not sure. အဲ့ဒီမှာဆိုရင်တတိတစ်ခုထားမှာတော့ဟိုမှာပေါ့လို့သူများအဖြေမဲ့ကိုကမေးလိုက်ဒါမှမဟုတ်လဲမသေးကြဘူးလို့အဲ့လိုမျိုးတွေပြောတာကတဲ့ဒါ yes သဘောတူတယ်လို့ပြောတာမဟုတ်ပါဘူးဆိုတော့တတိထားမယ်ပေါ့နော် The second activity on the right part of the slide is about learning to respect the answer of rejection. ပြီးရင်ဒီညာဘက်မှာတွေ့ရလှုပ်ရှားမှုနှစ်ပေါ့နော်အဲ့ဒါကတော့သူများကကိုယ့်ကိုညင်းလိုက်ပြီဆိုရင်ဒီညင်းတာကိုကလက်ခံရမယ်လက်ခံပြီးတော့တတိတစားလက်ခံရမယ်ပေါ့နော်အော်သူပါလဲသူကလည်းသူပဲပေါ့နော်ဒါကိုအတိအမှတ်ပြုရမယ်အဲ့ဒါကိုသင်ကြားပေးဖို့ဖြစ်တယ် This is to learn that if your friend refuses, you should respect his or her answer and should not enter your friend's bubble. Okay, ကျွန်တော်တို့တကယ်ချင်းနေရဲ့ဒီလိုပူပေါင်းလေးရဲ့ပေါ့နော်ခွင့်ပြုချက်မရဘဲနဲ့မဝင်ရဘူးပေါ့နော်ဒီလိုအကျေကိုတကယ်ချင်း no ဆိုပြီးညင်းပယ်ပေါ့နော်အဲ့ဒါကိုအတိအမှလည်းပြုရပါမယ် So in this activity, students should think about how you can answer if a friend answered no and write it down in the speech bubble. ဟုတ်ကဲ့အဲ့မှာဆိုရင်ကျွန်တော်တို့အတကယ်ချင်းတွေက no လို့ပြောခဲ့ရင်ပေါ့နော်ဟိုဘယ်လိုပြန်တုံ့ပြန်မလဲပေါ့ဥမာအေးကိစ္စမရှိပါဘူးပေါ့အေးမင်းအဲ့လိုကိုကအငင်းခံရကိုဘယ်လိုပြန်ဖြေမလဲပေါ့နော်အဲ့ဟာလေးကိုလည်းအောက်ကအဲ့မှာပူပေါင်းလေးမြင်ရလာတော့မသိတော့အဲ့ဟာလေးကတော့ဗာလဲဆိုဟိုစိတ်ထဲစကားပြောတဲ့အခါလေးကိုအဲ့ဒီမှာကိုကဘယ်လိုပြန်ဖြေမလဲဆိုတော့စာရေးကြည့်ရမယ် Teachers can give examples when students have difficulties. Okay, ဆရာမတွေကလည်းဒီဟာပေါ့နည်းနည်းလေးမလွယ်ဘူးလေသိရမလားကိုကိုညင်းလာရင်ကိုကဘယ်လိုပြန်ဖြေရမလဲဆိုတော့အဲ့ဒါမျိုးကျောင်းသားတွေအနေနဲ့အခက်အခဲရှိနေဆရာမတွေကကူညီပေးရမယ်တဲ့ Next, this is the third activity for respecting boundaries. Okay, နောက်တစ်ခုကတော့ဗာလဲဆိုတော့ C တွေကိုလေးစားတာပေါ့နော် respecting boundary ပေါ့နော်တယောက် C တယောက်လေးစားတာဖြစ်ပါတယ်အဲ့ဒါကိုသင်ကြမှာဖြစ်ပါတယ် sorry ကျွန်တော်ပြောမှာတော့ sorry ဟိုဒီလိုဒီစနအောင်က C တွေကိုလေးစားတဲ့သင်တဲ့နောက်ဆုံးလှုပ်ရှားမှုသုံးဖြစ်ပါတယ် Here you can practice asking permission, answering, and respecting answers. ဟုတ်ကဲ့အဲ့မှာဆိုရင်ဒီလှုပ်ရှားမှုသုံးကဘာလေ့ကျင့်မှာလဲဆိုတော့ကျွန်တော်တို့ခွင့်ပြုချက်တောင်းမယ်ပြန်ဖြေမယ်အဲ့ဖြေတဲ့ဖြေကိုလေးစားတာပေါ့နော်သင်ကြားမှာဖြစ်ပါတယ် Students will be able to review these 3 stages overall and practice in an actual situation. အဲ့တော့စနအောင်ကပြောတဲ့အဲ့လိုမေးမယ်ဖြေမယ်အဲ့ဒါကိုလက်ခံမယ်ပေါ့နော်အဲ့အဆင့်3ဆင့်ကိုကလေးတွေအနေနဲ့လေ့လာပြီးတော့အပြင်မှာပြန်လဲပြီးတော့လေ့ကျင့်ကြည့်ကြမယ်အပြင်လောကမှာပြန်ပြီး First, let students read the 5 questions written on the left side of the table and choose between yes or no. ဟုတ်ကဲ့ကျွန်တော်တို့ပထမဆုံးဒီအမှားဆိုရင်စပွဲလေးတွေ့တာ slide မှာ slide ကစပွဲလေးမှာရှိတဲ့အမေးလို့ပေါ့နော်အမေးကိုဘယ်ဘက်မှာတဲ့တော့အဲ့လိုအမေးရှိမယ်အမေးကို9ခုရှိလိမ့်မယ်အဲ့မှာမေးခွန်း9ခုရှိမယ်တွေ့တာမသိအဲ့မှာမေးခွန်း9ခုတွေမှာကြည့်ပြီးတော့ yes လား no လားပေါ့နော်ဒုတိယ column လေးကတော့ဖြေတာရောရပါတယ်လို့မရဘူးလို့ပေါ့နော်အဲ့ဒါလေးကိုရွေးရမယ်ကလေးတွေကိုရွေးခိုင်းရမယ် Then students can carry their workbooks around the classroom, exchange questions and answers with their friends, and complete the table. ဟုတ်ကဲ့အမှစနအောင်ကလည်းမျိုး
ဒီမှာရတယ်မရဘူးလို့ဘာလို့အိတ်ဆောက်စပွဲလေးကိုတွေ့သွားတဲ့အခါမှာအိတ်ဆောက်ကလေးကိုကျောင်းသားတွေကယူသွားပြီးတော့အတန်းထဲမှာအချင်းချင်းပေါ့ပြန်ပြီးတော့ပြောမှာကိုကမေးဒီမေးခွန်းမေးမယ်မေးခွန်းမေးရင်သူက yes လား no လားဆိုတော့မှတ်ရမယ်ပေါ့နော်အဲ့မှာဝိုင်းရမယ်ငယ်ချင်းတွေနဲ့တယောက်နဲ့တယောက်အပြန်အလှန်မေးပြီးတော့ဒီလေ့ကျင့်ခန်းကိုလုပ်ကြမှာဖြစ်တယ် At this time, the teacher should emphasize that the size of the bubbles is up to oneself, so it's okay to answer either yes or no. အဲ့ဒါဆရာကလည်းပြောရမယ်နော်ဒီတပည့်ကျောင်းသူကျောင်းသားတွေကိုတယောက်နဲ့တယောက်ကစီးရမတူဘူးဆိုတာကိုပြောရမယ်တတိထပ်ပေးရမယ်ပြီးရင်အဲ့ဒီစီးမတူတဲ့အတွက်ကိုယ်သဘောမတူလက်မခံနိုင်ဘူးဆိုတော့ no လို့လက်မခံအောင်လို့ပြောဖို့မလေးပါနဲ့လို့ Also, teachers should guide students to refuse at least twice so that they can practice refusing when they don't want others to cross their bubbles. Okay. အမှဆိုရင်ဆရာဆရာမတွေအနေနဲ့ရတယ်ဥပမာဆိုရင်ဟိုမိကွာ9ခုရှိရတယ်ဆိုတော့အနည်းဆုံး2ခါလောက်တော့ပေါ့နော် no လို့ပြောကြည့်ဖို့ပေါ့နော်အဲ့လိုမျိုးဟိုဘယ်လိုလဲလမ်းပြပေးရမှာပေါ့ဘာလို့လဲတစ်ခါတည်းကြရင်ကျွန်တော်တို့ကဟိုဟုတ်နဲ့ yes ပေါ့ yes ပဲပြောရများလွယ်ဆိုတော့အဲ့လိုမျိုး yes man ဖြစ်တာပေါ့နော်သူတို့ပြောတာအဲ့လိုမျိုးအဲ့လိုမဖြစ်အောင်နည်းနည်းလေး no လို့ပြောကြည့်ဖို့ပေါ့နော်ဆရာဆရာမတွေကလမ်းညွှန်ပေးပါတဲ့ The goal of this activity is to help students actually practice what they have learned. Ask first, speak your thoughts, and listen to others' answers before you decide to enter their bubbles. ဟုတ်ကဲ့အဲ့တော့ပါတယ်တရားကျောင်းသားတွေကိုတော့ဒီလေ့ကျင့်ခန်းလုပ်ခြင်းအပြင်ဘာသင်ပေးမလဲဆိုတော့ဘာလုပ်အရင်မေးမယ်စိတ်ထဲရှိရဖြေမယ်စိတ်ထဲအရှိအတိုင်းဖြေမယ်ပြီးတော့သူများတွေပြောတဲ့အဖြေကိုလည်းသိချာနားထောင်မယ်ပေါ့နော်အဲ့လိုမျိုးအထူးသဖြင့်ကိုကသူများစီးတွေကိုမကြော်ခင်မဝင်ခင်မှာပေါ့နော်အဲ့3ချက်ကအရေးကြီးရဆိုတော့သင်ယူနိုင်မှာဖြစ်ပါတယ် The third part of the workbook is help me to protect my bubble. ဟုတ်ကဲ့ဒီအခန်း3ပေါ့နော်အပိုင်း3ကတော့စာအုပ်ကလေးရဲ့အပိုင်း3ကတော့ငါရဲ့ပူပေါင်းလေးကိုကာကွယ်ပေးကြပါတဲ့ The purpose of this part is to provide information on adults or specialized institutions so that students can ask for help when they actually experience sexual abuse. ဟုတ်ကဲ့ဒီအပိုင်းကတော့ဘာအတွက်လဲဆိုတော့သူကဟိုလူကြီးတွေဒါမှမဟုတ်လဲအဲ့လိုမျိုးဒီဟာနဲ့ပတ်သက်တယ်ပေါ့နော်ဌာနတွေကိုဒီလိုမျိုးကလေးတွေကအကယ်၍ပေါ့သူတို့အနေနဲ့နေပိုင်းဆိုင်ရာအကျန်းဖတ်ခံရမယ်ဆိုရင်သူတို့ဆက်သွယ်အကူအညီတောင်းနိုင်မဲ့လူကြီးတွေအဲ့လိုမျိုးအထူးဟိုဌာနတွေပေါ့နော်ဌာနတွေရှိခဲ့ရင်အဲ့ဌာနတွေနဲ့ပတ်သက်တဲ့အချက်အလက်တွေကိုဝင်ငါပြောကြားပေးဖို့လူတွေသူတို့သိအောင်ပေါ့ပြောသင်ပေးဖို့ဖြစ်ပါတယ် This part consists of 3 activities. ဟုတ်ကဲ့ဟိုဒီအပိုင်းမှာလှုပ်ရှားမှု3ခုပါပါတယ် The first activity is if someone comes into your bubble without permission, who can give you a hand? ဟုတ်ကဲ့လှုပ်ရှားမှုတင်မှာတော့ကိုယ်ဆက်ပြပေါင်းနေဟိုတဲ့သူများခွင့်မပြုဘဲဝင်လာရင်ပေါ့ဘယ်သူတွေကကိုယ်ကူညီနိုင်လိမ့်မလဲပေါ့နော် This activity aims to find out how much students know about the routes they can seek help when they experience sexual abuse. ဟုတ်ကဲ့ဒီဟာရဲ့ရည်ရွယ်ချက်ကတော့ဘာလဲဆိုတော့ဟိုဘယ်လိုလဲဒီလှုပ်ရှားမှုရဲ့ကတော့ဘာအတွက်လဲဆိုတော့ဘယ်လိုဟိုကျောင်းသူကျောင်းသားတွေအနေနဲ့ပေါ့နော်သူတို့လိမ်ပိုင်းဆိုင်ရာအကျန်းဖတ်ခြင်းခံရတဲ့အခါမှာဆိုရင်သူတို့ဘယ်အကူအညီတောင်းနိုင်မဲ့လမ်းကြောင်းတွေသူတို့အနေနဲ့အကူအညီတောင်းနိုင်မဲ့လမ်းကြောင်းတွေကိုသိရှိဘယ်လောက်သိရှိတလဲဆိုတာပေါ့နော်သိရှိရှာဖွေနိုင်ဖို့ဖြစ်ပါတယ်ပေါ့နော်အဲ့လိုလေ့လာဆရာမအနေနဲ့သိရှိဖို့ဖြစ်ပါတယ် sorry The second activity is find out the list of your friends whom you can get help from. ဟုတ်ကဲ့အမှဆိုရင်သူတို့ရဲ့ပြီးတော့အဲ့လိုမျိုးဒီ
ဒုတိယလှုပ်ရှားမှုကတော့အမှရေးထားတဲ့အတိုင်းပါပဲဟိုကျွန်တော်တို့အကူအညီတောင်းနိုင်မယ့်နေရာတွေပေါ့သူတွေကိုစရင်းကလေးလုပ်ပြီးတော့ခြာရေးကြည့်ကြမယ် This activity allows students to share the information on the routes they can seek help. ဟုတ်ကဲ့ဒီ activity လေးကနေတစ်ဆင့်ပေါ့နော်ဒီလှုပ်ရှားမှုကနေတစ်ဆင့်သူတို့တွေအကူအညီတောင်းနိုင်မဲ့လမ်းကြောင်းတွေပေါ့နော်ဥပမာဟိုတယောက်နဲ့တယောက်သိရမတူလေဥပမာကျွန်တော်ကဒီဟာသိရဆိုနောက်တစ်ယောက်ကအခြားသူသိနိုင်မယ်အဲ့တော့အချင်းချင်းဝင်ငှားလိုက်တော့ကျွန်တော်သိရတယ်သူသိရတယ်သူသိရတယ်ကျွန်တော်သိတော့တယ်အဲ့လိုမျိုးအကျိုးရှိနိုင်မယ် In this activity, students will introduce to their friends some institutions or adults they wrote in the first activity. ဟုတ်ကဲ့ဒီမှာဆိုရင်ဒီလှုပ်ရှားမှုမှာဆိုရင်အဲ့လိုမျိုးဟိုဟုတ်တယ်သူတို့အဲ့လိုမျိုးပထမလှုပ်ရှားမှုမှာကိုကဘယ်သူတွေအကူအညီတောင်းနိုင်မလဲဆိုတော့ခြာရေးထားတာတွေရှိမယ်အဲ့ခြာရေးထားတာတွေကိုအချင်းချင်းဝင်ငှကြမှာပေါ့နော်ဆန္ဒကျွန်တော်ပြောသလိုပါပဲ Teachers should instruct students to listen to their friends and write down their answers in the workbook. ပြီးတော့တငယ်ကြီးအချင်းဝင်ငှတဲ့အချိန်မှာလည်းကျောင်းသူကျောင်းသားတွေအားလုံးဆရာကနားထောင်ခိုင်းရမယ်သူတို့လည်းခြာရေးလို့ရအောင်ပေါ့နော် The last activity is We Can Get a Hand Here Also, which is the most important activity in this part. နောက်ဆုံးလှုပ်ရှားမှုကတော့ we can get a hand here also ဆိုတာတော့ဟို EDN စကားထားပြတယ်ပေါ့နော်စကားပုံဖြစ်တယ်အဲဒါဆိုသူတို့အကူအညီပေးနိုင်တယ်ပေါ့နော်ဒီမှာလည်းအကူအညီပေးနိုင်ပါတယ်ဆိုပြီးတော့စကားပြောတာပေါ့နော်ဒါကတော့ဒီအပိုင်းရဲ့ဒီအပိုင်းတတိယအပိုင်းရဲ့အရေးအကြီးဆုံးလှုပ်ရှားမှုတစ်ခုဖြစ်ပါတယ် The role of teachers is very important here. ဟုတ်ကဲ့ဆရာဆရာမဒီလှုပ်ရှားမှုမှာဆိုရင်ဆရာဆရာမတွေအခက်အခဲတာလွန်စွာအရေးကြီးပါတယ် Teachers should teach students that they must ask for help from adults around them when someone else enters their bubble without permission. ဟုတ်ကဲ့ဆရာဆရာမတွေအနေနဲ့ပေါ့နော်အခြားကျောင်းသူကျောင်းသားတွေကိုသင်ပေးရမယ်ဘာလဲဆိုတော့အကေကိုယ့်ရဲ့ခွင့်ပြုချက်မရဘဲနဲ့သူတစ်ပါးအခြားတစ်ပါးသူကကိုယ့်ရဲ့စီးရဲဝင်လာပြီးကြော်ဝင်လာပြီးဆိုရင်လူကြီးတွေဘာတွေပေါ့နော်စိတ်ထားရတဲ့သူအကူအညီတောင်းဖို့အတွက်ပေါ့နော်သင်ကြားပေးရမယ် And teachers should give them additional information about institutions or adults that they can ask for help. ပြီးတော့ဆရာဆရာမတွေကလည်းအဲ့လိုမျိုးဒီလိုကျောင်းသူကျောင်းသားတွေအကူအညီတောင်းနိုင်ဖို့အတွက်ပေါ့နော်ဆိုတော့ငါလိုအပ်တဲ့အချက်အလက်တွေနဲ့နောက်အဲ့လိုဌာနတွေရောရှိရဲ့အဲ့လိုလုပ်ငန်းတွေဖွဲ့စည်းတွေကိုနဲ့ပတ်သက်တဲ့အချက်အလက်တွေကိုဝေငှပေးထားရမယ် Please check if the students are accurately recording the information. ပြီးတော့ပြန်စစ်ပေးရမယ်နော်ကလေးတွေကဒီလိုအခုပြောတာတွေကိုတေချာလိုက်နားထောင်နေကြသလားဆိုပြီးတော့ In this process, I recommend teachers to specify exactly what kind of help students can get from each institution. ဟုတ်ကဲ့အမှန်ပေါ့ပြီးတော့ဟိုဒီမတူတဲ့အဖွဲ့အစည်းတွေဌာနတွေကနေဘယ်လိုအကူမတူတဲ့ဝန်ဆောင်မှုကူညီမှုတွေရနိုင်မလဲဆိုတော့လည်းဒီခါနည်းနည်းလေးရှင်းအောင်တော့ပြောပေးပါတဲ့ဆရာဆရာမတွေအနေနဲ့ပြောပေးဖို့ဒီဆရာမအကြံပြုလိုပါတယ် And please emphasize that even if students suffered sexual abuse, it is never their fault. ကျောင်းသူကျောင်းသားတွေအနေနဲ့တဲ့လိမ်ပိုင်းဆိုင်ရာအကြံဖတ်မှုခံရတယ်ဆိုရင်တဲ့ဒါကသူတို့အပြစ်လုံးဘယ်တော့မှသူတို့အပြစ်မဟုတ်ပါဘူးဆိုတာကိုလည်းထောက်ပြပေးဖို့လိုအပ်ပါတယ်တဲ့ Finally, this is the last part of the workbook with the title of We All Are Precious. နောက်ဆုံးပိုင်းကတော့ဗာလဲဆိုတော့ဒီကျွန်တော်တို့အားလုံးကတန်ဖိုးရှိပါတယ်အဖို့တန်ပါတယ်ပေါ့နော်အဲဒီကောင်းစဉ်ကလေးကတော့ We prepared origami as the final activity of the workbook. ဒီသင်ခန်းစာအုပ်လေးရဲ့နောက်ဆုံးလှုပ်ရှားမှုအနေနဲ့စက္ကူခောက်ခြင်းပေါ့နော် origami လှုပ်ဟာလေးကို
origami စက္ကူခောက်တာကိုထည့်ပေးထားတယ်စက္ကူခောက်ဖို့ပေါ့နော် We put this part in the workbook because we thought that students should first recognize that I am precious in order to know that we all are precious. Okay ကျောင်းသူကျောင်းသားတွေအနေနဲ့ပေါ့နော်ဟိုဒီအပိုင်းကဘာလို့ထည့်ထားလဲဆိုတော့ဟိုလူတိုင်းတော့ကတန်မိုးရှိရသူတန်မိုးနဲ့သူရှိရဆိုတော့သိဖို့ဆိုတာကိုယ့်ကိုတန်မိုးရှိရလို့အရင်မြင်မှသူများတွေကိုလည်းတန်မိုးရှိမယ်ရှိရဆိုတော့လေကိုကသိတာမယ်လေအဲဒါကြောင့်အဲ့ဒါကိုသိဖို့အတွက်ဒီစက္ကူခောက်တဲ့လှုပ်ရှားမှုတွေကိုထည့်ပေးထားတာဖြစ်တယ် Before the activity, please show the children how to fold the paper plane. Okay ပြီးရင်ねဒီလှုပ်ရှားမှုလေးမှာဆိုရင်เนาะလှုပ်ရှားမှုလေးမစရင်မှာဟိုစက္ကူလေးဘယ်လိုခောက်အောင်လဲဆိုတော့ကလေးလေးကိုအရင်တစ်ချက်ပြပေးပါတဲ့ Folding paper planes can be difficult for children, so I hope the teachers will show it to the students first. တခါတလေအချို့ကလေးတွေအတွက်ကစက္ကူလေးခောက်တာပေါ့เนาะနည်းနည်းလေးခက်ခဲနိုင်တယ်ပေါ့เนาะအဲဒါကြောင့်လဲမမကန်ကန်ခောက်နိုင်ဘူးပေါ့เนาะခက်တဲ့အတွက်ဆရာဆရာမတွေကကျောင်းသူကျောင်းသားတွေကိုကူညီပြီးတော့လမ်းပြပေးရဖို့ဟောပေါ့ညွှန်လင့်ပါတယ် Then please emphasize that this activity is not just origami, but an activity that contains the message I am precious. Okay အမပြီးရင်ဒီဟာယူစက္ကူလေးမြန်ခောက်တဲ့လေ့ကျင့်ခန်းမဟုတ်ပါဘူးပေါ့နော်ဟိုဒီဟာကဘာလဲဆိုတော့သူရဲ့သင်ခန်းစာအဓိကပေးနေတဲ့သင်ခန်းစာတဲ့ငါဟာအဖို့တက်နဲ့တန်ဖိုးရှိရဆိုတော့ပြောချင်တာဖြစ်ပါတယ် Check if the students folded the plane well and guide them to write I am precious on the wing of the plane. Okay အမှလေမြန်လေးခောက်ပြီးပြီဆိုရင်ဒီခါခောက်ပြီးပြီလားမခောက်ပြီးလားစစ်မယ်စစ်ပြီးရင် I am precious ပေါ့နော်ကျွန်တော်အဖို့တက်ပါတယ်ငါအဖို့တက်တယ်ဆိုတော့လေမြန်အတောင်ပံလေးမှာရေးမယ် And please wrap up the activity by flying the planes together and highlighting that students should know the preciousness of myself in order to know the preciousness of all of us. အားလုံးပြီးသွားပြီဆိုရင်ကျောင်းသူကျောင်းသားတွေအကုန်လုံးဟိုတနေရာထဲမှာအဲ့လိုမျိုးစုပြီးတော့လေမြန်လေးတွေအတူပြစ်လိုက်ကြမှာနော်ပြစ်လိုက်ရင်ဗာလဲလေမြန်ကလေးမှာငါတန်ဖိုးရှိရဲဆိုတာငါအဖို့တန်တယ်ဆိုတာပါတယ်အဲ့လိုကိုလေမြန်လေးနဲ့အတူအခြားသူတွေလေမြန်တွေအများကြီးလဲပြစ်လိုက်တာဖြစ်တဲ့အော်ဒါဘာကိုပြကျင်တာလဲဆိုတော့အော်ငါလည်းတန်ဖိုးရှိတယ်လို့သူများတွေအားလုံးမှာလဲသူတို့ကလည်းသူတန်ဖိုးရှိပါလားဆိုတော့သိတော့အောင်လုပ်တာဖြစ်ပါတယ်တဲ့ This concludes all the workbook activities we prepared. Okay ဒီဟာဒါပြီးသွားပြီဆိုရင်ကျွန်တော်တို့ဒီလေ့ကျင့်ခန်းစာအုပ်ထဲမှာပါတဲ့လှုပ်ရှားမှုလေးတွေပြီးပါပြီ Details on instruction purposes and methods are provided in the lesson plan, so please check the document. Okay ဒီသင်ကြားရေးဆိုင်ရာအချက်အလက်တွေပေါ့နော်အဲ့လိုမျိုးဟိုဘယ်လိုလုပ်ရမလဲအသေးစိတ်ကတော့စာအုပ်ကလေး lesson plan ထဲမှာပါတဲ့အတွက် lesson သိရင် lesson plan ကိုကြည့်ပေးပါ Now, I would like to introduce the My Soap Bubble Calendar Kit, which is the last content of the Sexual Abuse Prevention Education Program. Okay ဒီနောက်ဆုံးပြမှာတော့ဒီပြက်ကလေးနဲ့ပတ်သက်ပြီးတော့ဘယ်လိုအသုံးပြုရမလဲပြောရမှာဖြစ်ပါတယ်ပေါ့နော်ဒါဒီလိမ်မိုင်းဆိုင်ရာအကြံဖတ်မှုကြိုတင်ကာကွယ်ရေးပညာပေးရဲ့နောက်ဆုံးအပိုင်းဖြစ်ပါတယ် The calendar kit includes 3 elements. အဲ့မှာဆိုရင်ပြက်ကလေးလေးမှာအပိုင်း3ပိုင်းပါပါတယ် First of all, there are front and back covers. Okay အဲ့မှာဆိုရင်ဒီပြက်ကလေးလေးမှာဒီအရှိဖုံးရဲ့အနောက်ဖုံးရဲ့ပါပါတယ် Secondly, there are 6 calendar pages with 2 months on a single page. And lastly, there are 6 pages that each contain monthly activities and guidelines. အဲ့ဆိုရင်ပြက်ကလေးကတော့6ရွက်ပါတယ်ပေါ့နော်6ရွက်မှာတစ်ရွက်မှာ2လပေါ့နော်2လစီပါတာပေါ့နော်ဒီအဲ့လိုလတိုင်းမှာဒီလိုလတိုင်းမှာသူနဲ့သက်ဆိုင်ရပေါ့လှုပ်ရှားမှုတွေပါလှုပ်ဆောင်ရမယ်လှုပ်ရှားမှုလေးတွေပါပါတယ်
So when you flip the activity page to the back, you can see the calendar page. ဒီမှာတစ်ဖက်မှာ calendar ရှိမယ်တစ်ဖက်မှာ activity လှုပ်ရှားမှုရှိမယ်ပေါ့နော် The purpose of the calendar kit is to review the contents of the workbook once again. ဟုတ်ကဲ့အဲ့ဒီပြက်ကတိန်လေးရဲ့အဓိကရည်ရွယ်ချက်ကတော့ကိုဆွမ်းအောင်ကလုပ်ခဲ့တဲ့လေ့ကျင့်ခန်းစာအုပ်ကအကြောင်းအရာတွေကိုပြန်နှွှေးတာမျိုးပေါ့နော်ပြန်လဲပြီးတော့အသုံးချတာလေ့လာတာမျိုးသဘောပဲဖြစ်ပါတယ် Students will be able to not only review the educational contents in an entertaining way through various activities, but also feel a sense of accomplishment by making their own calendar by themselves. Okay. ဟုတ်ပါဘူးဒီကျောင်းသူကျောင်းသားတွေအနေနဲ့လည်းကိုယ်ပိုင်ပြက်ကတိန်ကလေးနဲ့ကိုရှိတဲ့အတွက်ပေါ့နော်ဒီဟာဟိုဘယ်လိုလဲကောင်းမလဲဩငါဒါလှုပ်လိုက်တာပဲဒါငါလက်ရဆိုပြီးတော့ကိုယ့်အကိုဂုံယူပြီးတော့ပီတိဖြစ်နိုင်မှာဖြစ်တယ်ပေါ့နော်ဒီကျင်ကလှုပ်တဲ့အပြင် In addition, once they make a calendar, they can use it throughout a year, so they will be able to continuously remind and internalize the contents of the education. ဟုတ်ပါတယ်အဲ့လိုပဲဆန္ဒပြောသလိုပဲเนาะဒီပြက်ကတိန်ကတစ်နှစ်တာလုံးသုံးဝါးမှာဖြစ်တဲ့အတွက်ဒီကျောင်းသားတွေကဒီကောင်ခဏခဏတွေ့နေဒီအနောက်မှာလောက်မသင်ခန်းစာတွေကိုသင်ခဲ့တာတွေကိုအစင်မပြတ်ပြန်လည်ပြီးတော့မှတ်မိနေမယ်။မှတ်မိနေရောလက်ပွန်တတိရှိနေအောင်နော်လက်ပွန်တတိရှိမှတ်မိနေမှာဖြစ်ပါတယ် Now I will explain the purpose and content of each monthly activity. ဟုတ်ကဲ့အမှာတစ်လချင်းစီမှာပါတယ်ပေါ့နော်ဒီလှုပ်ရှားမှုလေးတွေရဲ့လှုပ်ရှားမှုလေးတွေရဲ့အဓိပ္ပာယ်ပေါ့နော်လှုပ်ရှားမှုလေးတွေကဘာလေးတွေလဲဆိုတာဟုတ်တယ်ရှင်းပြသွားမှာဖြစ်ပါတယ် The title of the January-February activity is Let's Draw Your Bubble. ဟုတ်ကဲ့January နဲ့ February လရဲ့ပေါ့နော်ဒီလှုပ်ရှားမှုလေးပေါ့နော် January February လရဲ့လှုပ်ရှားမှုလေးကတော့ဘာလဲဆိုတော့လူတိုင်းမှာဟောပေါ့ sorry ကိုယ့်ရဲ့ပူပေါင်းလေးတွေကိုကိုယ့်သာဆွဲကြအောင်တဲ့ In this activity, students will freely draw and decorate their bubbles on the picture of the person on the right. ဟုတ်ကဲ့အမှာကလေးတွေကကိုယ်ဆန္ဒရှိတဲ့အလျောက်ပေါ့နော်အမှာဟို slide လေးမှာကြည့်ပါဘယ်ဘက်ကပုံကလူအယုတ်ရှိရဲဒါပေမဲ့လူအယုတ်ကပလာရေးဘာမှမပါဘူးတဲ့လားအဲ့ဒါကိုအဲ့လိုအကြောင်းဆုံးခဲတံလေးတွေပေါ့နော်ကိုယ်ဆွဲကျင်တဲ့ပုံစံပေါ့ညာဘက်မှာလို့ပြောပေါ့ကိုယ်ထွက်ချင်တဲ့လူပုံစံမျိုးတွေကိုကာလာခဲတံလေးတွေနဲ့အကြောင်းဆုံးခဲတံလေးတွေနဲ့ချဲရမယ်တဲ့ Just that the size of the bubbles surrounding the two cookies are different, the purpose of this activity is to inform students that every person has their own bubbles, and the size and the shape of the bubbles vary from person to person. ဟုတ်ကဲ့အမှာဆိုရင်ပုံကလေးမှာကြည့်ရင်တဲ့အမှာလူအယုတ်တိတိလေးနှစ်ခုကသူတို့ဝိုင်းထားတဲ့ပူပေါင်းစဝိုင်းလေးတွေကမတူဘူးတွေ့လားတစ်ခုကသေးပြီးတော့တစ်ခုကကြီးတယ်ဒါကဘာကိုအတိပြန်ပေးရလဲဆိုတော့ကျန်တဲ့တယောက်ကစီးအကြီးနဲ့အသေးမတူဘူးဆိုတော့ပြန်ပြီးတော့အဲ့လိုမျိုးဟိုပြန်ပြီးတော့ပြန်လဲလစ်ကျင်တာပြန်လဲပြီးတော့တတိယအောင်လုပ်ပေးရလဲဖြစ်ပါတယ် You can guide students to remember this and freely imagine and draw their own bubbles. ဟုတ်ကဲ့ပြီးရင်စတောင်းကကိုအယောင်ခြေထားတဲ့လူလေးပေါ့နော်ကိုယ့်သာကိုလိုရင်းနဲ့အရွယ်အစားပေါ့နော်အဝိုင်းကလေးစဝိုင်းဆက်ပြပူပေါင်းလေးဆွဲကြည့်ရအောင်ဆွဲပေးခိုင်းပါ The title of the March-April activity is Let's Check Your Friend Coming into Your Bubble, and the May-June activity is Let's Write a sentence that refuses your friend to get into your bubble and decorate it. ဒီတတရနဲ့စတော့ထားအောင်နော် March နဲ့ April လရဲ့ဒီကျင်က March နဲ့ April လရဲ့ဒီကျင်ကတော့ဗာလဲဆိုတော့သူကဒီဟောပေါ့တကယ်ချင်းတယောက်အဲ့လိုကိုစီးတဲ့အဲ့လိုဟုတ်ဘူးလဲဝင်ဖို့ကြိုးစားနေလားဆိုတော့ကြည့်အောင်ဆိုပြီးတော့ဖြစ်ကောင်းတင်ဖြစ်တယ်ပေါ့နော် These two activities aim to help students practice what to say in order to allow or refuse other people to enter their bubbles. ဟုတ်ကဲ့စနောင်းကတခုကတော့ကိုစီတဲ့ဝင်နေတာကြည့်အောင်ရနောက်တစ်ခုကကျတော့ဗာလဲဆိုတော့ဟိုကိုစီတဲ့ဝင်တာလက်မခံဘူးညင်းအောင်နော်အဲ့နှစ်ခုပေါ့နော်အဲ့ဒါကြောင့်ဒီနှစ်ခုကဗာလဲဆိုတော့စနောင်းကပြောတဲ့ yes or no ပေါ့နော် yes ဆိုလဲ yes တခုက yes ပေါ့
အခုနောက်တစ်ခုကတော့ဒီ9လပိုင်း6လပိုင်းဟာတော့ no ပေါ့နော်အဲ့ဒီလိုကိုစီးရဲဝင်မလားမဝင်ဘူးလားသူများဝင်ကြည့်မယ်ဆိုရင်ဟုတ် In the March-April activity, students will think about what words they can say if they want to allow a friend to come into their bubbles by giving them a high five. ဟုတ်ကဲ့အမှဆိုရင်ကျောင်းသူကျောင်းသားတွေအနေနဲ့အဲ့3လပိုင်း4လပိုင်းလှုပ်ရှားမှုမှာဆိုရင်ပုံကလေးမှာပြထားတဲ့အတိုင်းပဲပေါ့နော်ဟိုအဲ့မှာဟိုဒီမှာတော့စဝိုင်းအနီလေးနဲ့ဝိုင်းထားတာပေါ့နော်ဆက်လိုက်မှာကြည့်အဲ့ဒါဘာလဲဆိုတော့တကယ်တမ်းကျပြက်ကတိန်မှာဒီကောင်ကဟိုမပါဘူးပြစာမရေးထားဘူးဒီမှာအဲ့ဒါဘာလဲဆိုတော့သူများကိုစီရဲဝင်မယ်ပေါ့အဲ့လိုခွင့်တောင်းပြီဆိုရင်ကိုက okay ရောလက်ခံတယ်ဆိုရင်တော့လက်ဖွားချင်းအဲ့လိုခလေးချင်းပေါ့အဲ့လို okay ဝင်သွားရ yes ဆိုလက်ဖွားချင်းရိုက်မယ်ပြင်ဘယ်လိုပြောမလဲပေါ့အမကိုကလက်ခံတယ်ဆိုရင်ဒီမှာကတော့အမရေးထားတာ okay ကောင်းပြီငါတို့ high five လုပ်လိုက်ရအောင်ပေါ့ငါလည်းမင်းနဲ့ high five ရိုက်ချင်တယ်ပေါ့နော်အဲ့လိုပြောထားတွေ့တယ်အဲ့လိုမျိုးရှိရပေါ့နော် Then the students will write down the words on a speech bubble. ဟုတ်ကဲ့အဲ့မှာပေါ့အဲ့လိုမျိုးကိုကစနောက်ငါတို့ပြောမဲ့စကားကိုအဲ့ဒီဘာမှမရေးထားတယ်ပေါ့နော်အဝိုင်းကလေးမှာကိုကဖြည့်မယ် On the contrary, in the May-June activity, students will think about what words they can say if they want to refuse a shopkeeper trying to enter their bubbles and write them down on the speech bubble. အမှဆိုရင်နောက်9လပိုင်း6လပိုင်းခါကြတော့ကိုယ်လေးကိုဝင်မအောင်ကိုကလက်မခံအောင်ပေါ့နော်လက်မခံအောင်ဆိုရင်ဘယ်လိုညင်းမဲတော့ဒီဥပမာဆိုရင်ဒီပစ္စည်းရောင်းတဲ့သူကကိုစီတဲ့ကိုဝင်ဖို့ကြိုးစားနေဆိုတော့ no ပေါ့ညင်းတာကိုဘယ်လိုပြန်ဖြေမလဲဆိုတော့ကိုကတော့ကိုဖြေမဲ့အဖြေကိုရေးကြည့်ပါ Then students will freely color the pictures of March, April, and May, June activities. ဟုတ်ကဲ့ပြီးရင်ကလေးတွေကအဲ့ပူပေါင်းလေးတွေကိုကိုယ်ဆန္ဒရှိတယ်လို့အယောင်ချဲလို့ရတယ် The title of the July-August activity is Do We Have to Ask for Permission? 9လပိုင်း10လပိုင်းဖြစ်တယ်တော့เนาะJuly August လှုပ်ရှားမှုမှာလောက်ရမယ်လှုပ်ရှားမှုကတော့ဟိုအခြေအနေတူတောင်တော့မှာပေါ့เนาะအဲ့လိုမျိုးကိုကဟိုလက်ခံခွင့်တောင်းတင်လားမတောင်းတင်ဘူးလားပေါ့เนาะ When you compare the two pictures here, you can find 3 different parts except for the facial expressions. ပုံကလေးမှာကြည့်မယ်ဆိုရင်ပုံကလေးကနောက်ခံလို့ပါလို့เนาะအားလုံးလို့အတူတူပဲဒါပေမဲ့ဘယ်မှာပဲကွာသွားလဲဆိုတော့မျက်နှာအမူအရာလေးတွေမှာကွာသွားတာတွေ့ရမှာပါ In this activity, students will compare 2 pictures, find the 3 different parts, and circle them. ဟုတ်ကဲ့အဲ့မှာပုံကလေးကိုကြည့်ပြီးတော့တဲ့ပုံထဲမှာမတူတဲ့အရာ3ခုကိုစဝိုင်းကလေးဝိုင်းပြီးတော့ထောက်ပြရမှာပေါ့เนาะအဲ့ကလေးတွေကိုထောက်ပြနိုင်မယ် When comparing the 2 pictures, you can see that the child's facial expressions are clearly different. အမှာတော့တီးသားသားကြီးမတူတာကတော့ကလေးတွေရဲ့မျက်နှာအမူအရာတွေကမတူဘူးပေါ့เนาะပုံနဲ့ပုံမှာ Even though the situation is the same, he looks surprised and embarrassed in the picture above, but in the picture below, he looks happy with a smile. ပထမပုံမှာအပေါ်ကပုံမှာဆိုရင်ကြည့်ရင်တွေ့ရမှာပါဟိုကိုအနောက်ကနေရုပ်တရက်ကြီးလာဖတ်တဲ့အခါမှာဒီကလေးကဟိုမျက်လုံးမျက်စံပြူးနေပါတော့သူကလန့်သွားတယ်ပေါ့နော်ဒုတိယအောက်ကပုံမှာကိုအနောက်ကနေရုပ်တရက်ကြီးလာဖတ်လိုက်ခါသူကလည်းပြုံးပြော်ပြီးတော့ပြန်ကြီးမောနေအောင်တွေ့ရမယ် From this, we want students to learn that even the same person in the same situation can have different reactions from time to time. ဟုတ်ကဲ့အဲ့တော့စနောက်ငါတို့နေရာတူအခြေအနေတူနေအောင်ပါတော့เนาะတခါသေးကြရင်စိတ်ခံစားမှုပေါ်မူတည်ပြီးတော့ဟိုဘယ်လိုလဲဒီသူများသူတစ်ပါးရဲ့တုံ့ပြန်မှုကမတူနိုင်ဘူးပေါ့เนาะ We also want students to learn that they must ask others' permission before entering their bubble and always respect others' opinion. အဲ့ဒါကြောင့်ဒီကျောင်းသားတွေကိုအဓိကသင်ပေးရမှာဘာကြောင့်အဲ့လိုမျိုးသင်နားလဲစီခြင်းလို့လားတော့เนาะဒီဆရာမအနေနဲ့အခုပြောနေဆရာမအနေနားလဲစီခြင်းကတော့ဘယ်လိုပဲဖြစ်စေပေါ့အခြေအနေဘယ်တော့တူသည်ဖြစ်စေသူတစ်ပါးစီးတဲ့ဝင်တော့မယ်ဆိုရင်တဲ့ကြိုတင်ပြီးတော့ခွင့်တောင်းမှုပေါ့နော်အဲ့ဒါကို
ရဲ့အရေးပါမှုသိသိနေတာဖြစ်ပါတယ် The September-October activity is finding all the crushed bubbles and fixing the crushed parts by drawing a circle with colored pencils. ပြီးရင်ဒီစက်တင်ဘာနဲ့အောက်တိုဘာလှုပ်ရှားမှုပေါ့နော်စက်တင်ဘာနဲ့အောက်တိုဘာလှုပ်ရှားမှုကတော့တဲ့ပူပေါင်းအဲ့မှာပုံထဲမှာလည်းတွေ့ပါပူပေါင်းကလေးတွေကကွဲနေရတွေပါတွေ့မယ်အဲ့ဒါလေးတွေကိုကိုကရောင်စုံခဲရတယ်ပြန်ပြီးတော့နော်ဆက်ပေးရမှာပေါ့နော်အရောင်လေးတွေချဲပေးပြီးတော့ဆက်ပေးရမှာဖြစ်ပါတယ်တဲ့ပြန်ဖာထေးပေးရမှာဖြစ်ပါတယ်ပေါ့နော် The purpose of this activity is to emphasize that everyone's bubbles should be respected and protected. ဟုတ်ကဲ့အမှတော့ဒီ activity လှုပ်ရှားမှုတွေရဲ့ရည်ရွယ်ချက်ကတော့ဗာလဲဆိုတော့လူတိုင်းရဲ့စီဒါမှမဟုတ်လည်းအဲ့လိုစပြပူပေါင်းကလေးကိုပေါ့နော်လေးစားပြီးတော့ပေါ့နော်ကာကွယ်ပေးရမယ်ဆိုတာကိုသိသိချင်တာဖြစ်ပါတယ် Lastly, the November-December activity is writing down the names of the people who they can ask for help when their bubbles are invaded. နောက်ဆုံးတော့ဒီ17လပိုင်း12လပိုင်းလှုပ်ရှားမှုကတော့တဲ့သူကဒီဟောအကယ်၍ကိုအဲ့လို12ကလို့အကြံဖတ်မှုတွေလုပ်မယ်ပိုင်းဒါမှမဟုတ်လည်းအနေရရှိလာပြီဆိုရင်ကိုကအကူအညီတောင်းနိုင်မဲ့လူတွေပေါ့နော်အဲ့အားလေးတွေကိုဒီပွင့်ဖတ်လေးတစ်ဖက်စီမှာခြာရေးကြည့်ဖို့ဖြစ်ပါတယ် The purpose of the activity is to let students recognize that there are people who can help them when their bubbles are invaded, and let them think about the people, especially adults, they can ask for help. ဟုတ်ကဲ့အမှကိုအကူအညီတောင်းနိုင်မဲ့အဲ့လိုမျိုးဟိုဘယ်လိုလဲလူကြီးတွေအဲ့လိုမျိုးဆရာမတွေပေါ့နော်အဲ့လိုမျိုးဒီကလေးတွေကိုစဉ်းစားနိုင်မှုဖြစ်တယ်ဘာလို့ကျွန်တော်ရုပ်တရက်ဆိုရင်လည်းကိုကတိရောတိထားပဲချမရေးထားရင်ရုပ်တရက်ကြီးထပြောခိုင်းမသိဘူးလေအဲ့လိုပဲဒါလည်းတကယ်ကိုအတွက်အနေရရှိလာပြီဆိုရင်ကိုကမေ့တော့တက်တယ်ဒီအဲ့ကြောင့်ချရေးကြည့်ဟာဖို့ပါတယ် The reason why this activity is necessary is that when students' bubbles are invaded, it can be difficult for them to ask others for help. အဲ့လိုပဲပေါ့ခလေးတွေအတွက်ဆိုရင်ကိုခက်တယ်ပေါ့နော်ဒါမျိုးတွေကဟိုအကူအညီတောင်းဘသူအကူအညီတောင်းအောင်လဲဆိုရုပ်တရက်ကြီးဆိုရင်ခလေးတွေအတွက်ပို့တော့ခက်တယ်အဲအကြောင်းဒီလိုလှုပ်ရှားမှုမျိုးလုပ်တာအရေးကြီးပါတယ်လိုအပ်ပါတယ် Then they may suffer alone. အဲအကြောင်းသူတို့အနေနဲ့လည်းဒီမျိုးခံရရင်လည်းသူများအကူအညီမတောင်းမိတဲ့အခါမှာကိုယ့်ဘာသာကိုယ်ပဲတယောက်တည်းခံရတယ်တတ်ပါတယ် But if the students think of people who can help them in advance through this activity, it will be easier for them to ask for help when they actually need to in the future. ဟုတ်ကဲ့ဒီမျိုးအဲ့လိုမျိုးစနောင်းကလည်းမျိုးကိုယ်ဘသူကအကူအညီပေးနိုင်မလဲဘာလဲဆိုတာကိုကျောင်းသားတွေကလည်းစဉ်းစားဒီလိုမျိုးဒီ activity လုပ်တဲ့အခါမှာကိုဘသူကိုရေးရဘသူကိုခေါ်ရင်ကောင်းမလဲဆိုတာစဉ်းစားရတဲ့အတွက်ပေါ့နော်နောက်တစ်ချိန်မှာတကယ်အရေးကြုံလာရင်လည်းပေါ့နော်တောင်းကနေဒီလိုလုပ်လို့ရတာရောငါဟိုတခါဒီပန်းပွင့်လေးပုံမှာရေးဘူးတာပဲဆိုတော့သိမယ်ပေါ့နော်အထောက်အကူပြုလာမှာဖြစ်ပါတယ် However, there is something to be careful about when doing this activity with students. ဒါပေမဲ့အမှတော့တစ်ခုတော့သတိထားမှရှိပါတယ်ဒီလိုလေ့ကျင့်ခန်းတွေလုပ်တဲ့အခါမှာနော်လှုပ်ရှားမှုတွေလုပ်တဲ့အခါမှာ Teachers should emphasize in class that it is never the students' fault, even if they couldn't ask for help when their bubbles were invaded. ဘာပေါ့သူတို့ဆရာတွေကတော့တပည့်တွေကိုသိအောင်တော့ပြောထားမယ်ပါလို့ဆိုတော့ဘာပေါ့သူတို့ရဲ့အကယ်၍များတော့သူတို့ရဲ့ဒီစီးတွေကိုသူများကြော်လာတာကိုကာကွယ်ဖို့ပေါ့နော်အကူအညီတောင်းဖို့မတတ်နိုင်ခဲ့ဘူးဆိုရင်လည်းဒါသူတို့မှအပြစ်မရှိဘူးနော်ငါမလုံနိုင်ရလိုက်မလုံနိုင်ရလောက်လေခြင်းလားဆိုပြီးတော့လိုက်ရလေခြင်းလားဆိုပြီးတော့အဲ့လိုမျိုးတွေကိုအပြစ်တင်နေရာမျိုးတွေမလို့ခြင်းပေါ့နော်ဒါဟိုကိုအပြစ်မဟုတ်ပါဘူးတဲ့ Please make sure that students do not feel guilty about it because anyone can struggle to take action quickly in those kinds of situations. အရှိမပြောခဲ့သလိုပါနော်ဒါတခါတလေကြောက်လဲစိတ်ကရှုပ်ပြီးတော့ကိုစိတ်ဒုက္ခရောက်နေအချိန်မျိုးမှာဆိုရင်လူတိုင်းကဒီကလေးပဲမပေါ့ဘူးနော်လူကြီးတွေတောင်မှရုပ်တည်းကြီးအချိန်မကင်ပြီးလက်မကင်ပြီးဖြစ်တတ်တာတော့တဘာဝပါပဲတဲ့အဲ့ဒါအဲအကြောင်းမလို့ဆနောက်မှာသူတို့အပြစ်မရှိပါဘူးလို့သိအောင်တော့လုပ်ပေးရပါမယ်
Now, I would like to conclude the explanation of the calendar kit with a few recommendations. ပြောဒီပြက်ကလေးတွေကပြီးအကြောင်းဘယ်လိုသုံးရမလဲပြောတာပြီးတော့ဖြစ်တဲ့အတွက်ဆရာမအနေနဲ့သူရဲ့ကိုယ်ပိုင်အကြံပေးချက်ကလေးတွေပေးနေပါတယ်တဲ့ While students are making the calendar, I recommend teachers to check if they are participating well and following the guideline of each activity. ဆရာမတွေအနေနဲ့သူတို့ဒီလိုကလေးတွေကပေါ့နော်ဒီလိုပြက်ကလေးထဲမှာပြထားတဲ့အဆင့်တွေကိုပေါ့နော်တစ်ဆင့်ချင်းတခြားလိုက်နာနေလားပါလားကိုဟိုစစ်ဆေးခိုင်းရမယ်ပေါ့နော်အဲ့လိုမျိုးဟိုဟုတ်အဲ့လိုမျိုးဟိုတစ်ခုချင်းတခြားလုံနေလားပေါ့နော်တခြားလုံနေလားကိုလိုက်ပြီးတော့ကြည့်ပေးရမယ် And after all the activities are over, teachers can ask some students to make presentations of their calendar so that the class can share and accept various opinions. အားလုံးပြီးသွားပြီဆိုရင်နောက်ဆရာမတွေကဒီလိုပြက်ကလေးကလေးနဲ့ရောပြက်ကလေးနေနဲ့ကျောင်းသူကျောင်းသားတွေကို presentation လုပ်ခိုင်းရမယ်လုပ်ခိုင်းပြီးတော့သူတို့အဲ့လိုမျိုးဟိုကျောင်းသူကျောင်းသားတွေအချင်းချင်းပေါ့ကိုယ်ရဲ့မတူတဲ့ထင်မြင်ချက်တွေကိုယ့်ရဲ့အမြင်တွေကိုဝေငှဖို့ပေါ့နော်အချင်းချင်းပေါ့ကျောင်းသူကျောင်းသားတွေအချင်းချင်းတန်းနေမှာ More specific information on how to use the calendar kit is included in the lesson plan, so please refer to it. ဟုတ်ကဲ့အမှဒီထက်ပိုပြီးတိတိကျကျသိကြရင်တော့ဟိုကျွန်တော်တို့ဟိုဆရာဆရာမတွေအနေနဲ့အမှ guideline ရှိရပေါ့နော်အဲ့ဟိုလမ်းညွှန်မှာကြည့်ပြီးတော့ lesson plan မှာကြည့်လို့ရပါတယ် Thank you for listening, and if you have questions, please feel free to ask us or contact us. ဟုတ်ကဲ့အခုပြီးသွားဖြစ်တဲ့အတွက်နောက်တော့ဆင်ပေးဆရာဆရာမတွေအတွက်တော့ကျေးဇူးတင်ပါတယ်တဲ့မေးခွန်းမေးစရာရှိရင်မေးလို့ရပါတယ် Now let's begin our second part of the seminar. Okay, အခုကျွန်တော်တို့ဒုတိယအစီအစဉ်ကိုစတင်တော့မှာဖြစ်ပါတယ် The first session of the COVID-19 prevention education will be a professional lecture on how to prevent COVID-19 for lower grades by Professor Bomjo O. အခုကျွန်တော်တို့ရဲ့ပမောက္ခဖန်ချုံကနေပြီးတော့ပထမပိုင်းနေဖြစ် COVID-19 ကိုဘယ်လိုမျိုးကာကွယ်ရမလဲဆိုတာကိုတင်ပြသွားမှာဖြစ်ပါတယ်သူကတော့သူတို့ရဲ့ Seoul University မှာBorame Medical Center မှာသူကတော့တာဝန်ရှိသူတစ်ခုဖြစ်ပါတယ် Okay, let's start. Hello. Okay. My name is Bomjo, a professor in the Department of Family Medicine at the Burmese Medical Center. မင်္ဂလာပါတဲ့သူဆရာနာမည်ကတော့ဘုံဂျိုအိုဖြစ်တယ်ပေါ့နော်သူကဒီ SNU ဒီဟို Seoul University ကဒီလိုမျိုးမိသားစုဆေးဝါးကုသရေးနဲ့ဆေးဝါးစင်တာပေါ့နော်အဲ့ဒီဆေးဝါးကုသရေးနဲ့ပတ်သက်တဲ့ဌာနမှာတာဝန်ထမ်းဆောင်တဲ့ professor တယောက်ဖြစ်ပါတယ်တဲ့ပမောက္ခတယောက်ဖြစ်ပါတယ် In my current hospital, I work for the Department of Family Medicine and serve as the head of the Epidemiological Investigation Support Group. ဟိုသူရဲ့ဆေးရုံမှာဆိုရင်တော့သူကဒီမိသားစု medicine ပေါ့နော်မိသားစုဆေးဝါးကုသရေးဌာနမှာလုပ်ပြီးတော့သူကလက်ရှိမှာတော့ဒီလိုမျိုးကာယောဂစုံစမ်းမှုမှာဒီလိုမျိုးဟော support group ဆိုတော့အထောက်အပံ့ပေးတဲ့အဖွဲ့မှာပါဝင်တယ်ပေါ့နော်သူကခေါင်းဆောင်အနေနဲ့တာဝန်ထမ်းဆောင်တယ် Okay, at first, let me begin with the information about the COVID-19 pandemic. အခုစပြီးတော့ဒီ COVID-19 ကာယောဂါနဲ့ပတ်သက်ပြီးတော့အချက်အလက်လေးတွေနဲ့စပြောကြမယ် Uh,
If you visit the official website of WHO, you can see this current situation of the COVID-19 infection for each day worldwide. အမှဆိုရင် WHO ပေါ့နော် World Health Organization ရဲ့တရားဝင် website ကိုကိုကသွားပြီးတော့လေ့လာကြည့်မယ်ဆိုရင်အမှဒီလက်ရှိရောအဲ့လိုမျိုးဟိုနေ့စဉ်နဲ့အမျှဒီတစ်ကမ္ဘာလုံးမှာရှိနေတဲ့ COVID-19 ကူးစက်မှုတွေကိုကိုကတွေ့ရမှာဖြစ်တယ်ပေါ့နော်အဲ့လိုမျိုးဟိုသွားပြီးကြည့်လို့ရတယ် In July 2020, I had the opportunity to give my first presentation about COVID-19, and the picture on the left shows the status at that time. သူကတော့ဆရာအနေနဲ့ကတော့ဇူလိုင်လပေါ့နော်2020တုန်းကသူကဒီ COVID-19 နဲ့ပတ်သက်ပြီးတော့ presentation ပထမဆုံးအကြိမ်လုပ်ဖို့ပေါ့နော်အခွင့်အရေးရခဲ့တယ်အဲ့ဒီတုန်းကလုပ်ခဲ့တုန်းကရှိရဲ့ဒီ WHO website မှာရှိရပေါ့နော်အဲ့လိုမျိုးအခြေအနေရောယောဂကူးစက်မှုနှုန်းအခြေအနေကိုအမှဘယ်ဘက်ကပုံ slide ကဘယ်ဘက်ကပုံလေးမှာတွေ့ရမှာပါအမှ2020ခုလပိုင်းမှာရေးထားပါတယ်လို့ရေးထားပါတယ် In July 2020, the confirmed cases were about 12.8 million, and the number of deaths was 580,000 worldwide. အဲ့ဒီတော့ကတော့သူကကူးစက်တဲ့နှုန်းကကူးစက်သူဥယေက12.8 သန်းရှိခဲ့ပြီးတော့သေဆုံးတာကတော့ဗောနော်အဲ့လို9,800,000 ကျော်ရှိရဗောနော်ကမ္ဘာအနှံ့ However, at this time, COVID-19 has not been diminished. ဒါပေမဲ့လည်းအခုကြည့်မယ်ဆိုရင် COVID-19 ကကူးစက်တာတို့သေဆုံးတာတို့လည်းကျသွားတာမရှိပါဘူးတဲ့ The picture on the right side shows the situation in August 2021, about 1 year after the left picture. ဟုတ်ကဲ့အမှညာဘက်ကပုံကြည့်မယ်ဆိုရင်အဲ့ဒါက2021 ဩဂုတ်လမှာဖြစ်တယ်ပေါ့နော်ရှိရဲ့အခြေအနေဖြစ်တယ်အဲ့ဒါကပထမဘယ်ဘက်ကပုံပြီးတော့တစ်နှစ်ကွက်တိနီးပါးပေါ့နော်ကြာတဲ့အချိန်မှာရှိနေအခြေအနေဖြစ်ပါတယ် The confirmed cases exceeded 200 million, and the number of deaths was over 4.3 million. အမှသေဆုံးတဲ့လက်ရှိကူးစက်တဲ့နှုန်းကတော့အဲ့ဒီတော့တန်း200ကျော်နေပြီဖြစ်ပြီးတော့တဲ့သေဆုံးတာကတော့ 4.3 သန်းရှိနေပြီဖြစ်တယ်ပေါ့နော် We know that this trend still continues. အဲ့ဒါကိုကြည့်ခြင်းအပြင်ကျွန်တော်တို့အနေနဲ့ဒီဟာဆက်ပြီးတော့မကျသွားဘူးဆက်ဖြစ်နေတော့မှာ trend အဆက်သွားနေတော့မှာတော့တွေ့ရပါတယ် So this slide shows the statistics of Myanmar. ဒီ slide မှာဆိုရင်ကြည့်လိုက်ပါတဲ့အမှာမြန်မာဆိုတော့တွေ့ပါလိမ့်မယ်ထောက်ထားနော် 2 weeks ago, it says that 530,000 confirmed cases and 19,000 deaths. အမှာဆိုရင်ဗာရေးထားလဲဆိုတော့ကူးစက်သူကအတည်ပြုထားတာတော့ကူးစက်သူအတည်ပြုထားတဲ့ဥယျာဉ်ကတော့ 5,300,000 ရှိပြီးတော့တဲ့သေဆုံးတာကတော့19,000 ရှိရပေါ့နော် Compared to Myanmar, this shows the statistics of South Korea on the same day. အဲ့ဒီမှာဒီဟာကတော့မြန်မာပြည်ကအဲ့လိုမျိုးစနောင်ကအချက်အလက်နဲ့တဲ့အဲ့တနေ့တည်းမှာပဲတောင်ကိုရီးယားမှာရှိရဲ့အချက်အလက်နဲ့ကိုနှိုင်းယှဉ်ပြထားတယ်တဲ့ Okay, South Korea has its own statistical data about the confirmed cases, the patients under treatment, and the deaths in each region. အမှာဆိုရင်တောင်ကိုရီးယားကသူတို့စီမှာသူတို့ဘာသာသူတို့အဲ့လိုမျိုးနော်စရင်စရာတွေရှိရပေါ့နော်ဒီလိုကူးစက်သူဥယေတို့ဟုတ်လူနာတွေကုသခံလူနာတွေနဲ့သေဆုံးတဲ့သူတွေပေါ့နော်အဲ့ဒါတွေတော့စရင်တွေပြီးတန်းရှိပါတယ် Due to the transmission of the new variant between June and August in 2021,
the disease control level was lifted, and the whole country was in an emergency. အဲ့ဒီမှာဂျွန်လနဲ့2021เนาะအဲ့ဂျွန်နဲ့ဩဂုတ်လတုန်းကကြားထဲမှာဆိုတော့ဒီယောဂပုံစံပေါ့မျိုးကွဲအစ်စ်ကပြန့်နှံ့သွားတဲ့အတွက်တဲ့ဒီလိုမျိုးဟောပေါ့ဟိုယောဂထိန်းချုပ်တဲ့စီးဥပဒေတွေအတားအဆီးတွေပုံမှန်မြင့်မာသွားတယ်ပြီးတော့တနိုင်ငံလုံးကလည်းအရေးပေါ်အခြေအနေကိုရောက်သွားပါတယ်တဲ့ Recently, the interest and efforts concentrated more on the control of the severe patient and vaccination rather than the control of the confirmed cases. အဲ့တော့လက်ရှိမှာတော့ဒီမျိုးဒီသူတို့တွေပို့ပြီးတော့ view site အားထုတ်နေတာတော့ဘယ်အပိုင်းဘက်မှာလဲဆိုတော့ဟိုဘယ်လိုလဲယောဂပြင်းထန်တဲ့လူနာတွေကိုထိန်းချုပ်တာရယ်နောက်ကာကွယ်ဆေးထိုးတာရယ်ပေါ့နော်ဘာလို့တော့အရင်တော့ကတော့ဟိုပေါ့ဒီမျိုးကူးစက်သူဥယျာဉ်ကိုရော့နေတော့ထိန်းချုပ်ဖို့ကြိုးစားခဲ့တယ်ဒါပေမဲ့အခုကတော့စနောင်းကပြောသလိုယောဂပြင်းထန်တဲ့သူတွေကိုထိန်းချုပ်တယ်နောက်ကာကွယ်ဆေးတွေထိုးတာကိုပို့ပြီးတော့အဲ့ဘက်ကိုပို့ပြီးတော့အားဆိုင်လိုက်တယ်ပေါ့နော် Thank you. And the COVID-19 pandemic has significantly changed our daily life. အမှဆိုရင်ကျွန်တော်တို့ COVID-19 ဖြစ်နေတဲ့အတွက်ကျွန်တော်တို့နေ့စဉ်လူနေထိုင်မှုဘဝတွေတော်တော်ကြီးပြောင်းလဲသွားတယ်ပေါ့နော် In South Korea, there are positive changes such as the reduction of the drinking and smoking, but we also see less physical activity, increasing depression or anxiety, and increasing obesity. အမှဆိုရင်နော်တောင်ကိုရီးယားမှာကြည့်မယ်ဆိုရင်ကျွန်တော်တို့ဘာတွေ့ရလဲဆိုတော့အဲ့လိုမျိုးကောင်းမွန်တဲ့အပြုသဘောဆောင်တဲ့ပြောင်းလဲမှုတွေတွေ့ရတယ်ဥပမာလူတွေကအရက်တောက်တာနည်းသွားတာဆေးလိပ်တောက်တာနည်းသွားတာပေါ့နော်ဒါပေမဲ့လည်းတစ်ဖက်မှာပြန်ကြည့်ရင်ကြတော့တဲ့လူတွေကကိုယ်လက်လှုပ်ရှားနည်းသွားတယ်စိတ်ဖိစီးမှုတွေမြင့်မားလာတယ်စိတ်လှုပ်ရှားမှုတွေမြင့်တက်လာတယ်ပေါ့နော်ပြီးတော့လူတွေကမလှုပ်ရှားတော့ဝလာတယ်ပေါ့နော် So in today's presentation, I would like to focus on 4 key points, things to know about the COVID-19, prediction of severity in confirmed cases, and information on vaccination and the fake news. ဒီနေ့ presentation မှာတော့တဲ့သူကဘာဆရာအနေနဲ့တဲ့တော့ချက်၄ချက်ကိုအပေါ်မှာအာရုံစိုက်လိုပါတယ်အဲ့ဒီဟာတော့ဘာလဲဆိုတော့ COVID-19 နဲ့ပတ်သက်ပြီးသိကောင်းစရာတွေနောက်ဒီကူးစက်တဲ့လူတွေထဲမှာအဲ့လိုမျိုးဘယ်သူကယောဂပြင်းထန်နိုင်လဲပေါ့ဟိုစိုးရင်ရနိုင်တယ်ပေါ့နော်အဲ့လောက်အထိဖြစ်နိုင်တာရယ်အဲ့ဒါကိုဘယ်လိုမှန်းမလဲရယ်နောက်တစ်ခုကျတော့ဒီကာကွယ်ဆေးနဲ့ပတ်သက်ပြီးတော့သိမှတ်သားဖွဲ့ရတယ်ရယ်နောက်တစ်ခုကျတော့သတင်းမှားတွေပေါ့နော် Okay, I'll start the first thing. Things to know about COVID-19. I'm sure that you already know many things about COVID-19. အခုပြောမှာတော့ COVID-19 နဲ့ပတ်သက်ပြီးတော့သိကောင်းစရာများပါတော့အခုဒီထဲမှာပါတဲ့ဆရာမတွေအနေနဲ့လည်း COVID-19 နဲ့ပတ်သက်ပြီးတော်တော်ကြီးရောသိထားလောက်ပြီးပြီလို့ဆရာထင်ပါတယ်တဲ့ The most important feature of COVID-19 is that the virus spreads through the air droplets by means of our respiratory organs. COVID-19 ရဲ့အဓိကသူ့ရဲ့လက္ခဏာတော့ဗောနော်ထူးခြားတဲ့လက္ခဏာတော့ဗာလဲဆိုတော့သူကယောဂပြန့်တဲ့ပုံအားတဲ့ဒီလိုကျွန်တော်တို့ရဲ့အသက်ရှူအင်္ဂါတွေထဲကနေထွက်လာတဲ့အဲ့လိုမျိုးဒီအမှုန်လေးတွေပေါ့အဲ့လို droplet ရေလိုမျိုးအမှုန်လေးတွေကနေတော့တစ်ဆင့်ယောဂတနေရာကိုကူးဆက်တာဖြစ်တယ်တဲ့ The common symptoms include fever, cough, shortness of breath, fatigue, and body ache. ကျွန်တော်တွေ့ရတဲ့ယောဂလက္ခဏာပုံမှန်တွေ့ရတဲ့လက္ခဏာယောဂလက္ခဏာတွေပါတယ်လဲဆိုတော့ဖျားမယ်ဖြောင်းဆိုးမယ်ပြီးရင်အဲ့လိုအသက်ရှူကကြက်မယ်ပေါ့နော်ပြီးတော့ fatigue ညောင်းညာပြီးတော့ကြိုက်ခဲနေမယ်ညောင်းညာနေမယ်ပေါ့နှုံးနေမယ်ပေါ့နော်ပြီးတော့ body ache ဆိုတာတော့အဲ့လိုတစ်ခုလုံးကြိုက်ခဲနေမယ်ပေါ့နော်
For the prevention of the infection, it is globally recommended to wash the hands well, wear the mask, and keep a distance over 2 meters between one person and another. Okay, the Gabalo Maro, the yoga kago dread, Ludeo, Ama, Lemon Sabo, that they shall sabo, no, Namina Ponta Po, the Yanta, the Rabio, and Namita, Quabio, or not, Alamio, Lopo, Ludeo, a champion power. Then how can we differentiate COVID-19 from the common cold or flu in winter? Okay, tomorrow Nine, COVID-19 or you Piara, the Molasoma Pida, dog way about a PM Shara or below Quemere or COVID-19. In fact, it is difficult to clearly distinguish them. Again, how are they? COVID-19 you Piara, a PM Shara, don't know. Teacher Quebo Surale, the Gerema Cabare. The common cold is less contagious and show low-grade fever, cough, and running nose, while influenza and COVID-19 are more contagious. I think the connection is not good. Yeah, I will. I repeat. The common cold is less contagious and shows low-grade fever, cough, and running nose, while influenza and COVID-19 are more contagious. You Piara, not Gusa no nere. You do a little bit Kubu or Tede or not be a chance for the Nasia de Shie. Your Togui ne Kubi Gajaro, Gusa da Puyo Loere, your Gusa da Puyo Loere. In particular, COVID-19 has a latent period of about 2 to 14 days before symptoms appear, and so it is hard to infer who has transmitted the virus. Well, the COVID-19 to Nayagani said the native or do yoga all near a tema. All near yoga lefnai Piagama, all near at the Badua. Badu yoga de Kuni, the Baduma yoga a Kukan letter. Tibo, Sisibo, cat or not, the tema only at the In addition, since there are a variety of symptoms, they may not be differentiated by the symptoms alone. You're now through my young Yabia, you Matu Guevia, yoga Lakana here, Drone, through yoga Lakana, who a TV or not quite how to be our. No vaccine is available for common cold, but there are vaccines that are effective against influenza and COVID-19 to some extent. No, who you Piara at Dobono, Kawaz either Amachiao, the Met, the milk COVID net, the Yoto Tiamushi, and the milk Kawazidi or Shiva, who you Piara at Kawazi Machi. Most people recover from COVID-19 infection after 3 or 4 weeks, but in some cases, the symptoms continue more than 4 weeks.
ပုံမှန်ဆိုရင်တော့လူတော်များကိုဗစ်ကူးဆက်ပြီးရင်3ပတ်ကနေ4ပတ်လောက်ကြာရင်သူကဟိုယောဂကနေစပြီးယောဂပျောက်ပြီးတော့ပြန်သက်သာလာတယ်ပေါ့နော်ဟိုဒါပေမဲ့အချို့ sorry my bad ဒါပေမဲ့အချို့နေအချို့အဲ့လိုမျိုးအချို့ကူးဆက်တဲ့သူတွေမှာတော့အဲ့လိုမျိုးယောဂလက္ခဏာတွေကအဲ့လို3ပတ်4ပတ်ထက်တောင်ကြာသွားကြာရတဲ့အထိပြနေရရှိပါတယ် These cases are referred to as long COVID-19. Okay. ဒီဟာတွေကိုဘာလို့ခေါ်လဲဆိုတော့သူတို့ကဟိုပါပေါ့ long COVID ပေါ့နော်ရှည်လျားတဲ့ COVID လို့ခေါ်ပါတယ် Although we know many new things about COVID-19, the basic precautions are the same. Wash your hands well and wear a mask well. ဟုတ်ပြီအမှဆိုရင်တော့ကျွန်တော်တို့ကတော့ဟို COVID နဲ့ပတ်သက်ပြီးတော့နောက်ထပ်အများကြီးထပ်သိလာတာရှိအောင်เนาะဒီကြားရည်မှာဒါပေမဲ့ဟိုအခြေခံအားဖြင့်ကတော့ကာကွယ်နည်းယောဂမဖြစ်အောင်ကာကွယ်နည်းတွေပါတယ်ကတော့အတူတူပါပဲလက်မမှန်ဆေးမယ်မျက်နှာဖုံးတပ်မယ်ပေါ့နော် In South Korea, these kinds of posters were prepared and distributed to many places for the prevention. ဟုတ်ကဲ့အမှအောက်မှာဆိုရင်တွေ့ရပုံထဲမှာပါတဲ့အတိုင်းပဲဒီလို poster လေးတွေကိုတောင်ကိုရီးယားမှာဆိုရင်ပညာပေး poster လေးတွေပေါ့နော်နေရာတကာမှာ cut ထားပါတယ်ပြင်ဆင်ရော Okay, the next thing is prediction of severity. And I'm scared of COVID-19 for three major reasons. ဟုတ်ကဲ့အခုဒုတိယအကြောင်းပြောရမယ်အဲ့မှာဒုတိယအကြောင်းမှာဆိုရင်သူကဒီ professor အနေနဲ့ပေါ့နော်ဘာလို့ COVID-19 ကိုကြောက်ရမလဲဆိုပြီးတော့သူကအကြောင်း3ချက်ပေးထားပါတယ်ချက်3ချက်ပေးထားပါတယ် First, it is easy to spread. Second, it causes fatal consequences to the vulnerable. And the third, it gives a big burden on the limited medical sources. ဟုတ်ကဲ့သူကပထမတစ်ချက်ကတော့ယောဂကိုဗစ်ကကူးစက်ပြန်ပွားဖို့လွယ်တယ်နောက်ဟောပေါ့ဟိုဒီမျိုးဒီကူးစက်ခံပြီးရင်ပေါ့နော်အဲ့လိုအားနေတဲ့သူတွေပါတယ်အတွက်ဆိုရင်သေလောက်တဲ့အထိယောဂပြင်းထန်တတ်တယ်ပေါ့နော်နောက်တစ်ခုကကြတော့ဒီလိုမျိုးသူရေးထားတာတော့ဆေးဘက်ဆိုင်ရာလောကအတွက်ဝင်ပြီးသေးတာမဟုတ်ပါဘူးဟောလူနာတယောက်ကိုကုသရင်အရန်ဟိုအကုန်ကြစရိတ်ကြီးရအရန်ရင်းနှီးရတယ်ပေါ့နော်လူနာတယောက်အတွက်ဟုတ် Therefore, studies have been conducted around the world to predict severity from those who have mild symptoms or those who are without a symptom. ဟုတ်ကဲ့အဲ့ဒါကြောင့်ဒီမျိုးဟောပေါ့ကဘာအနှံ့မှာလည်းလေ့လာမှုတွေလုပ်ခဲ့တယ်ဘာအတွက်လဲဆိုတော့သူတို့ဒီလိုမျိုးဟိုယောဂလက္ခဏာမရှိရသူဒါမှမဟုတ်ယောဂလက္ခဏာအနည်းငယ်ပြတဲ့သူတို့ဘာတို့လေ့လာရောဒီလိုမျိုးယောဂပြင်းထန်မှုပေါ့နော်ပြင်းထန်တဲ့နှုံးခတ်မှန်းနိုင်မှုအတွက်ကြိုးစားခဲ့ကြတယ် In South Korea, when a person is found positive in a COVID-19 test, we check if the person has symptoms. တောင်ကိုရီးယားမှာဆိုရင်ပေါ့နော်အဲ့လိုမျိုးဒီ COVID test လုပ်လိုက်လို့ဒီလူက positive ဖြစ်နေဆိုရင်တဲ့အဲ့လူမှာယောဂလက္ခဏာတွေပြလာလို့သူတို့အရင်စစ်ကြည့်ရပေါ့နော် If the person is asymptomatic, they are sent to a self-quarantine or residential treatment center. အဲ့လိုမျိုးအကယ်၍ဒီလူနာကလက္ခဏာမပြတဲ့ယောဂလက္ခဏာမပြတဲ့လူနာတယောက်ဖြစ်နေမယ်ဆိုရင်သူ့ကိုအဲ့လိုမျိုး self quarantine ပေါ့နော်ကိုယ့်ဘာသာကိုသီးသန့်နေခိုင်းတာဒါမှမဟုတ်ရင်လည်းအဲ့လိုမျိုးဒီ
ဒီပတ်ဝန်းကျင်မှာရောလက်ရှိရက်ကွက်တွင်မှာရှိရဲ့ရက်ကွက်မြို့နယ်တွေမှာရှိရဲ့ယောဂကုသရေးဌာနစီကိုပို့လိုက်တယ် if there is a low self-consciousness or any other severe symptoms, they are hospitalized and subject to severe patient management. ဟုတ်ကဲ့ပါအမအကယ်၍လူနာအဲ့လိုမျိုးသူယောဂပြင်းထန်ပြီးတော့တတိလစ်သွားတာတို့เนาะအခြားအဲ့လိုမျိုးပြင်းထန်တဲ့ယောဂလက္ခဏာတွေပြလာခဲ့ရင်เนาะတို့ဆေးရုံပို့တယ်ဒါမှမဟုတ်ရင်လည်းအဲ့လိုဟိုဒီလိုမျိုးယောဂပြင်းထန်လူနာကြီးကြပ်တဲ့နေရာကိုပို့တယ်ပေါ့เนาะ Some of those who are in a residential treatment center or self-quarantine at home experience severity and thus transported to hospitals. အချို့အဲ့လိုမျိုးစနောက်ငါအိမ်ထဲမှာရောတယောက်တည်းquarantine ကိုခွဲထားပြီးတော့ကိုယ်ကတော့အိမ်မှာပျောက်အောင်လုပ်တဲ့သူတွေကတော့နဲရောနဲရပေါ့ဒါပေမဲ့အချို့လူတွေမှာယောဂပြင်းထန်တဲ့လက္ခဏာတွေပြလာယောဂတွေပြင်းထန်လာပြီးတော့ဆေးရုံပို့ရတာတော့ရှိပါတယ်တဲ့ The ratio is reportedly about 3 to 5%. ဒါပေမဲ့လည်းသူအဲ့လိုမျိုးဆေးအိမ်မှာနေပြီးတော့မှဆေးရုံပို့ရတာတော့တဲ့3ကနေ5%လောက်ပဲဒါရှိပါတယ် The other studies conducted in the early stage of COVID-19 identified 4 predictors of severity, which are fever, high CKMB level, diabetes, and low oxygen saturation level. အဲ့ဒီ COVID-19 စဖြစ်ခါစားကာလတုန်းကတဲ့လေ့လာမှုတစ်ခုလုပ်ခဲ့တယ်ပေါ့နော်အဲ့ဒါလုပ်တဲ့အခါမှာတဲ့ဒီယောဂပြင်းထန်လာနိုင်စေတဲ့အလိုဟိုအကြောင်းအရာ3-4ခုအတည်ပြုနိုင်ခဲ့တယ်ဘာလဲဆိုတော့ဖျားတာရယ်ရှိမယ်နောက် CKMB level မြင့်တက်တာရယ်နောက်စီးကျိုရှိရယ်နောက်အောက်ဆီဂျင်ပျော်ဝင်နှုံးနဲတာပေါ့နော်ခန္ဓာကိုယ်ထဲမှာအောက်ဆီဂျင်ကောင်းကောင်းမဝင်တာပေါ့နော်ဟုတ် In South Korea military, there are attempts that have been made to predict the severity. အဲ့မှာတောင်ကိုရီးယားစစ်တပ်မှာဆိုရင်တော့တဲ့သူတို့ဒီယောဂပြင်းထန်တာအတွက်အဲ့လိုခန့်မှန်းနိုင်ဖို့အတွက်ပေါ့နော်သူတို့ကြိုးစားခဲ့ကြပါတယ် AI analysis was used to predict the prognosis in preparation of shortage of beds. အဲ့မှာဘာကိုအသုံးချပြီးတော့ကြိုးစားလုပ်ဖို့ကြိုးစားရလဲဆိုတော့ပေါ့နော် AI ပေါ့နော်ကွန်ပျူတာကိုသုံးပြီးတော့သူတို့ကဟောပေါ့ဒီလိုမျိုးအကယ်၍ယောဂတွေကူးစက်သူများလာလို့ကတင်နေနဲလာတာတို့ဘာတို့တွေဖြစ်လာမှာဆိုလို့လေအဲ့လိုမျိုးကြိုတင်ပြီးတော့တွက်တာပေါ့အဲ့လိုမျိုးဒီကတင်နေဘယ်လိုနဲလာမယ်အဲ့လိုမျိုးကြိုတွက်တာတွေလုပ်ခဲ့ပါတယ်တဲ့ I also conducted a study on the same topic and write a paper last year. ဒီဟာနဲ့ပတ်သက်ပြီးတော့သူမိနစ်ဆရာအနေနဲ့မိနစ်တုန်းကတဲ့ဒီကောင်းစဉ်နဲ့ပတ်သက်ပြီးတော့သူအဲ့လိုမျိုးစာတမ်းတစ်စောင်ပေါ့နော်ရေးခဲ့ပါတယ် It's similar to global patterns that the elderly who have fever and shortness of breath at the time of being confirmed are very likely to experience severity. ဒါကဘာလုံးမှာတွေ့ရတဲ့ပုံမှန်တွေ့ရတဲ့အရာတစ်ခုကတော့ဘာလဲဆိုတော့တဲ့တက်ကြီးရွယ်တွေပေါ့နော်သူတို့ကအငယ်သူတို့မှာဖျားနာပြီးတော့အသက်ရှူတာခက်ခဲလာတာတော့ဆိုရင်တို့အတီးပြုတ်နိုင်တဲ့အချိန်ဆိုရင်တော့သူတို့အတွက်ကယောဂအခြေအနေဆိုးပြီလို့ပြောလို့ရတယ် And the third topic is about the vaccinations. And many people think that the vaccination is the method for terminating the COVID-19 pandemic. ဟုတ်ကဲ့လူတော်များတော့ကာကွယ်ဆေးဆိုရင်စိတ်ထဲမှာရှိနေတာကတော့COVID-19 ကပ်ရောဂါကြီးလုံးဝအမြင့်ပြတ်တော့ပဲပေါ့နော်အဲ့လိုမျိုးလုံးမဲ့နီးလန်းလို့ထင်ပါတယ်
The vaccination is usually repeated in an interval of 6 months. ဒါပေမဲ့တကယ်ကြတော့ဟောကာကွယ်ဆေးရလည်းဘယ်လိုထိုးရလဲဆိုတော့6လတစ်ကြိမ်6လ interval နဲ့ပတ်ပြီးတော့တစ်ခါပေါ့နော်ထိုးတာဖြစ်တယ် And the vaccine information is available in the official website of American CDC site. အမှဆိုရင်လည်းကာကွယ်ဆေးနဲ့ပတ်သက်ပြီးတော့ American မှာရှိရဲ့ CDC ရဲ့ website CDC website ပေါ့နော်အဲ့မှာတော်ပြီးတော့ကြည့်လို့ရပါတယ်ကာကွယ်ဆေးဘယ်လိုထိုးရမလဲဘယ်လိုလုပ်ရမလဲနဲ့ပတ်သက်ပြီးတော့ I'm not talking about the principles of the vaccines today. ဒီနေ့ကျွန်တော်ပြောမယ့်အထက်မှာတဲ့ဒီကာကွယ်ဆေးတွေရဲ့မူတွေပါတယ်မပါပါဘူးတဲ့ There are many kinds of vaccines, and the vaccines manufactured by AstraZeneca and Pfizer are the major ones administered in South Korea. ဟုတ်ကဲ့ကာကွယ်ဆေးကမျိုးစုံရှိရပါတော့အဲ့ဒီမှာအဲ့လိုမျိုး AstraZeneca နဲ့ Pfizer ကတော့တောင်ကိုရီးယားမှာအဓိကထိုးတဲ့ကာကွယ်ဆေးတွေဖြစ်ပါတယ် Vaccines can prevent not only the COVID-19 infection, but also the progress to severity, even in the case of the infection after the vaccination. ကာကွယ်ဆေးထိုးထားတာကိုဗစ်ကူးစက်နှုန်းကိုလည်းကျဆင်းနိုင်သေးတယ်လို့ပေါ့နော်သူကအကယ်ထိုးပြီးတော့မှယောဂကူးစက်ခဲ့ရင်လည်းယောဂရဲ့ပြင်းထန်မှုကတိတိကျကျကျဆင်းသွားပါတယ်ပေါ့နော် Initially, the adults were subject to vaccination, but the age group has been extended to the minors at the age of the 12. ဟိုအစားတော့ကတော့ဒီလိုကာကွယ်ဆေးထိုးတဲ့အုပ်စုကိုလူကြီးတွေကိုပဲပေးထိုးတယ်ပေါ့နော်ကာကွယ်ဆေးလူကြီးတွေကိုပဲကာကွယ်ဆေးပေးထိုးတယ်ဒါပေမဲ့အခုကျတော့အသက်12နှစ်ကအဲ့လိုအသက်ငယ်ပိုင်းနဲ့ဒီရော12နှစ်ကနေအထက်ပေါ့အဲ့ရနေစပြီးတော့ထိုးနေပါပြီ The last subject is the fake news, as known as infodemics. And okay, fake news is transmitted around the world. ဟုတ်ကဲ့သတင်းမှားတွေပေါ့နော်အခုနောက်ဆုံးပြောမှာတော့သတင်းမှားတွေကအဲ့တကဘာလုံးမှာပြန့်နှံ့နေရဲ့တဲ့ The fake news is harmful because it disperses the effort that should be concentrated on the prevention and treatment of COVID-19. အဲ့ဒီသတင်းမှားတွေကတဲ့ဘာကြောင့်ပြဿနာရှိလဲဆိုတော့အနေများလဲဆိုတော့ပေါ့နော်သူတို့က COVID-19 ကိုကုသတာကာဝယ်တားဆီးရဲ့နေရာမှာအာရုံစိုက်နေရမယ်အဲ့လိုအတုံခွန်ဆိုင်လုပ်နေတဲ့အချိန်မှာလူတွေကိုဟိုဘယ်လိုလဲသွေးကွဲအာရုံလွဲသွားအောင်လုပ်နေလို့ပဲ Various methods have been proposed to correct the fake news globally every day. နေ့တိုင်းဒီလိုဟောပေါ့ဒီကမ္ဘာအနှံ့မှာသတင်းမှားတွေပြန့်နှံ့နေတာကိုထိန်းချုပ်ဖို့အတွက်နီလာနေတစ်မျိုးအဲ့လိုတင်ပြနေကြတယ်ပေါ့နော် The spread of the fake news is referred to as infodemics. ဟုတ်ကဲ့ဟိုဒီသတင်းမှားတွေပြန့်နေတာကိုသူတို့အင်္ဂလိပ်လို့ဆိုရင်တော့သူတို့ဘယ်လိုခေါ်ကြလဲ infodemic ပေါ့နော်သူကကပ်ရောဂါဖြစ်တဲ့ pandemic နဲ့သတင်းအချက်အလက်ဖြစ်တဲ့ information ကိုပေါင်းလိုက်တော့ infodemic လို့သူတို့ကနှလုံးပေါင်းပြီးတော့ခေါ်တာဖြစ်ပါတယ် Due to the advancement of IT in our time, fake news is propagated so fast, and it has a serious impact on the society. ဟုတ်ပါတယ်ဒီနှစ်ခေတ်မှာဤပညာအရန်တိုးတက်တဲ့အခါမှာเนาะသတင်းတွေပြန့်လာအရန်မြန်တယ်အဲ့လိုသတင်းတွေပြန့်လာမြန်တာနဲ့အတူဒီသတင်းမှားတွေကလည်းအရန်ကိုပြန့်လာမြန်ပါတယ်အဲ့ဒါလူအဖွဲ့အစည်းမှာအကြီးကြီးကျယ်ကျိုးသက်ရောက်မှုရှိပါတယ် The fake news spreads as rapidly as COVID-19 pandemic and causes serious damage to the victims who accept it. ဒီသ
သတင်းမှားတွေက COVID-19 ပြန့်တယ်လို့ပဲအချိန်အမြန်အချိန်အဟုန်ပြင်းစွာနဲ့ပြန့်နေတယ်ပေါ့နော်ပြန့်တဲ့အခါမှာဒီသတင်းမှားကိုယုံမိရဲ့လူတွေကအတွက်အရန်ကိုဒုက္ခရောက်ရပါတယ် Although it causes social confusion, the subject of the responsibility is not clear. အမှန်ဆိုရင်လူအဖွဲ့အစည်းကြမှာလုံးဝကိုအဲ့လိုမျိုးအာယုံထွေပြားရှုပ်ထွေးတာတွေဖြစ်စေပေမဲ့တဲ့ဒီဘယ်သူမှတာဝန်ရှိတယ်ဆိုတာတော့ခုထိမကွဲသေးပါဘူးတဲ့ Moreover, since the tangible losses look small, it is often neglected. Yeah. ဟုတ်ကဲ့အဲ့လိုမျိုးဒီဟာတွေကြောင့်ဖြစ်တဲ့ဆုံးရှုံးမှုတွေကလည်းအတိုင်းအတာအရာတော့နည်းတဲ့အတွက်လည်းနည်းနည်းလေးစကားတွေထည့်မပြောကြဘူးပေါ့နော်လူတွေက Sorry. Therefore, when we encounter informations about COVID-19 online, we have to filter the fake news by interpreting the information subjectively. ဒါကြောင့်ကျွန်တော်တို့တွေ COVID-19 နဲ့ပတ်သက်ပြီးသတင်းတွေကို online မှာတွေ့မယ်ဆိုရင်ပေါ့နော်ကျွန်တော်တို့ကဒီသတင်းမှားလားသတင်းမှန်လားကိုယ့်အသာကိုဝေဖန်ပိုင်းခြားဆန်းစစ်ပေးရမယ်ပေါ့နော် We need to make effort to accept only the important and correct information. ဟုတ်ကဲ့ကျွန်တော်တို့အနေနဲ့ဒီလိုမျိုးသတင်းမှန်ကန်တဲ့သတင်းအရေးကြီးတဲ့သတင်းတွေကိုဒါလက်ခံဖို့အတွက်ကျွန်တော်တို့မှာကျွန်တော်တို့အားထုတ်ရမှာဖြစ်ပါတယ် This is the material officially provided by WHO. ဒါကတော့ WHO ကထုတ်ပေးထားတဲ့ဟိုစာပုံလေးဖြစ်ပါတယ်ပုံလေးတွေဖြစ်ပါတယ် It teaches that we have to check the information, identify the source of the information, check the date, and examine the supporting evidences. ဟုတ်ကဲ့အမှဆိုရင်ဘာလုပ်ဖို့သူကပြထားတယ်ဆိုတော့ကျွန်တော်အနေနဲ့သတင်းတစ်ခုတွေ့မယ်အဲ့သတင်းကိုစစ်မယ်အဲ့သတင်းကဘယ်ကလာလဲကိုကျွန်တော်တို့ရှာပြီးတော့ကြည့်မယ်ရက်စွဲကိုကြည့်မယ်ပေါ့နော်ဒါရသတင်းဟောင်းနေဖြစ်နေတတ်တယ်ရက်စွဲကိုကြည့်ပြီးရင်သူ့ရောသူအဲ့သတင်းကိုရောအခြားနောက်သတင်းတစ်ခုကထောက်ပံ့ဟောဘယ်လိုလဲထောက်ဟောဘယ်လိုလဲမှန်သလားမမှန်သလားအခြားသတင်းတစ်ခုနဲ့တိုက်စစ်ကြည့်ရမှာပေါ့နော် In South Korea, card news has been prepared to provide the right information and correct misinformation. မှာဆိုရင်တောင်ကိုရီးယားမှာဆိုရင်ဒီလိုကပ်ပြားလေးနဲ့ပေါ့နော်သတင်းလေးတွေကိုဝေငှပေးပါတယ်အချက်လက်လေးတွေဝေငှပေးရဲအဲ့လိုမျိုးဝေငှခြင်းအပြင်ဒီလိုမျိုးဟိုသတင်းမှားတွေကိုဘယ်လိုပြောအောင်လဲမှန်ကန်တဲ့သတင်းတွေပေါ့နော်မှန်ကန်တဲ့သတင်းတွေကိုဝေမျှပြီးတော့အဲ့လိုမှားတဲ့သတင်းတွေကိုညှင်းပယ်ပြတာပေါ့နော် Okay, this is the end of my presentation, and thanks for your attention. Okay, ဟိုအခုတော့ presentation လေးကတော့ပြီးသွားပါပြီနောက်ထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ် Thank you for the lecture, Professor. And let's take a short stretch time. And from now on, there will be a lecture on how to use educational contents related to the prevention of COVID-19 by student members Dong-an Shin and Young-eun Yu. အခု
အခုကျွန်တော်တို့ကျောင်းသားအဖွဲ့ဝင်ကနေပြီးတော့ဒီ COVID-19 နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးကာကွယ်ရမလဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ်အဲ့ဒါကတော့ဒုံဟန်ရှင်နဲ့ယွန်အန်ဟူတို့ဖြစ်ပါတယ်ဆရာဆရာမတို့ကျေးဇူးပြည့်ကင်မရာဖွင့်ပေးနော်ပြီးတော့အတန်ပိတ်ပြီး All right, so could you hear me? All right, let me start. Good afternoon, everyone. My legal name is Dong Han Shin, but you'd rather call me Khan. Okay, အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့နာမည်ကတော့ဒုဟန်ရှင်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကို Ken လို့လည်းခေါ်လို့ရပါတယ် I hope the seminar from Professor Bomjo O will greatly help you to understand what COVID-19 is. ဒီ COVID-19 နဲ့ပတ်သက်ပြီးတော့information အများကြီးရတော့မယ်လို့ကျွန်တော်ကမျှော်လင့်ပါတယ် Now, as Yun-sung introduced, I'd like to talk about how we are able to utilize our materials for the COVID-19 prevention educational program. ယွန်းစုပြောသလိုမျိုးပဲပေါ့နော်ကျွန်တော်ကတော့ဒီပစ္စည်းကိရိယာတွေဒီ training နဲ့ပတ်သက်ပြီး COVID-19 ကိုဘယ်လိုကာကွယ်ရမလဲဒီလိုမျိုးထုတ်ထားတဲ့ပစ္စည်းကိရိယာတွေဘယ်လိုမျိုးအသုံးပြုရမလဲဆိုတာကိုကျွန်တော်ကပြောပြသွားမှာဖြစ်ပါတယ် All right, so let me roughly introduce what we are supposed to discuss today. အဲ့တော့ဒီနေ့ဒီအခုအချိန်မှာကျွန်တော်တို့ကပြောမလဲဆိုတာကိုကျွန်တော်တို့ကအခုပြောပြသွားမှာဖြစ်ပါတယ် First, ပထမဆုံးအနေနဲ့ I will explain the purposes and expected effects of this program. အဲ့တော့ကျွန်တော်ကတော့ဒီ program ဒီအစီအစဉ်ရဲ့ရည်ရွယ်ချက်နဲ့မျှော်လင့်ချက်ရလဒ်ကိုပြောပြသွားမှာဖြစ်ပါတယ် After then, I will explain the outline of the program. ပြီးတော့ကျွန်တော်ကဒီအစီအစဉ်ရဲ့အဓိကအကြောင်းရင်း and emphasize the important points of the material used, 2 videos and a workbook. ပြီးလို့ရှိရင်ဒီလိုအရေးကြီးသောဗီဒီယိုနှစ်ခုကိုကျွန်တော်ကပြပြသွားမှာဖြစ်ပါတယ် All right, then let me tell you the purposes and expected effects of our program. Okay အဲ့ဒီတော့ကျွန်တော်ကဒီအစီအစဉ်ရဲ့ရည်ရွယ်ချက်နဲ့မျှော်လင့်ချက်များကိုပထမဆုံးအနေနဲ့ပြပြသွားမှာဖြစ်ပါတယ် Unfortunately, this is very unfortunate. All right, and we have a huge issue through the world. Okay ကံမကောင်းစွာဖြစ်ကျွန်တော်တို့မှာဒီလိုမျိုးကိစ္စအကြီးကြီးတစ်ခုဖြစ်ပေါ်လာတယ်ပေါ့နော် That is apparently COVID-19, you know. အခုကျွန်တော်တို့သိတဲ့အတိုင်းပေါ့နော် COVID-19 ဒီလိုမျိုး COVID-19 ကာလကြာရှည်လာမှုဖြစ်ပါတယ်ပေါ့နော် As we know, COVID-19 is not a mere kind of disease, but a prolonged pandemic. ကျွန်တော်တို့သိတဲ့အတိုင်းပဲပေါ့နော်ဒီ COVID-19 ကတော်ရုံယောဂမဟုတ်ပါဘူးဒီလိုမျိုးအချိန်ကာလကြာရှည်သောယောဂတစ်ခုဖြစ်ပါတယ် And even we have a myriad of unexpected variants like Alpha, Beta, Delta, and Omicron. အဲ့တော့ဒီယောဂတွေကအများကြီးရှိပေမဲ့ကျွန်တော်တို့ကဘာမှလုပ်လို့မရဘူးပေါ့နော် All right, then we can't help it, but we should learn and adopt the strategies of how we are able to protect ourselves from COVID-19. ဟုတ်ကဲ့အဲ့တော့ဒီလိုမျိုးကိစ္စတွေဖြစ်ပေါ်လာတာကျွန်တော်တို့ဘာမှလုပ်လို့မရပါဘူးဒါပေမဲ့ကျွန်တော်တို့လုပ်နိုင်တာကတော့ကျွန်တော်တို့ကိုဘယ်လိုမျိုးကာကွယ်ရမလဲအဲ့လိုနီးလန်းစနစ်တကျတွေကိုဘယ်လိုမျိုးလုပ်ဆောင်ရမလဲဆိုတာကိုကျွန်တော်တို့ကသိယူရမှာဖြစ်ပါတယ် This is why we have prepared this kind of a program for school children. အဲ့ဒါကြောင့်ကျွန်တော်တို့ဒီလိုမျိုးအစီအစဉ်တွေကိုအဲ့လိုမျိုးကလေးကျောင်းသားတွေဟိုပြန်ပြီးတော့ဝင်မြတ်ဖို့ဒီလိုမျိုးအစီအစဉ်တွေကိုလုပ်ပေးတာဖြစ်ပါတယ် In this program, we will address 2 topics. The first one is the COVID-19 guidelines, and the second one is the importance of vaccination. ဟုတ်ကဲ့အဲ့တော့ဒီရဲ့ program မှာဆိုလို့ရှိရင်ကျွန်တော်တို့ခေါင်းစဉ်နှစ်ခုရှိပါတယ်ပထမခေါင်းစဉ်ကတော့ COVID-19 ရဲ့လမ်းညွှန်ချက်ပေါ့နော်ပြီးလို့ရှိရင်ဒုတိယတစ်ခုကတော့ကာကွယ်ဆေးရဲ့အရေးပါမှုပေါ့နော် This program consists of 2 videos and a workbook.
အဲ့တော့ဒီရဲ့ program ကတော့ဒီရဲ့အစီအစဉ်ကတော့ကျွန်တော်တို့မှာ video နှစ်ခုရှိပါတယ်ပြီးလို့ရှိရင်လည်းလက်ကျခန်းစာအုပ်လည်းပါပါတယ် To convey the message that we should protect ourselves, our neighbors from COVID-19. ဒီလိုမျိုးလောက်ရချစ်အကြောင်းအရာကတော့ကျွန်တော်တို့ဒီသတင်းတွေကိုကျွန်တော်တို့ရဲ့လူမှုပတ်ဝန်းကျင်ပေါ်မှာပြန်ပြီးတော့ကိုကန်ကွယ်ရမယ်ကျွန်တော်တို့လူမှုပတ်ဝန်းကျင်ကိုလည်းပြန်ပြီးတော့ဒီယောဂတွေမပြတ်နှံ့အောင်ကာကွယ်ရမှာဖြစ်ပါတယ်ပေါ့နော် From this program, we can expect the effectiveness of our program by including easy content. အဲ့တော့ကျွန်တော်တို့ဒီရဲ့အစီအစဉ်မှာကြတော့ကျွန်တော်တို့ညှော်လစ်ချက်ရှိတယ်ပြီးလို့ရှိရင်လည်းဒီ program အကျိုးကျေးဇူးလည်းပြီးလို့ရှိရင်လည်းဒီလိုမျိုးခေါင်းစဉ်ကိုလည်းလွယ်ကူသောခေါင်းစဉ်တွေလည်းလောက်ထားပါတယ် We have 5 points specifically. However, to summarize ကျွန် them, တော်တို့ကတော့ go ahead. Okay, you can go. So we have 5 points specifically. However, to summarize them, အဲ့တော့ကျွန်တော်တို့မှာ5ချက်ရှိပါတယ်အဲ့လိုမျိုး5ချက်အတူချုပ်ပြောရမယ်ဆိုလို့ရှိရတော့ we have made well-organized materials with clear messages, with a variety of storytellings and pictures, which children probably like. ဟုတ်ကဲ့အဲ့တော့ပထမဆုံးတစ်ခုကတော့အဲ့လိုမျိုးပစ္စည်းကိရိယာနဲ့ပတ်သက်ပြီးအဲ့လိုမျိုး story စာအုပ်လေးတွေပေါ့နော်ပုံပြစာအုပ်လေးတွေလည်းလောက်ထားပါတယ်ပြီးလို့ရှိရင်လည်းအဲ့လိုမျိုးပုံလေးတွေလည်းရှိပါတယ်အဲ့ဒီစာအုပ်လေးထဲမှာပြီးလို့ရှိရင်လည်းចောင်းသားတွေလည်းကြိုက်မှာဖြစ်ပါတယ် Now I think it's time to describe the outline of our educational program. အဲ့တော့ကျွန်တော်တို့အခုအချိန်ကတော့ဒီအဓိကပညာရေးနဲ့ပတ်သက်ပြီးတော့စပြီးတော့ပြောသွားမှာဖြစ်ပါတယ် The program is comprised of 2 units. အဲ့တော့ဒီအစီအစဉ်ကတော့ unit တစ်ခုလောက်ထားပါတယ်အဲ့လိုမျိုးဖက်စီပုံနှစ်ခုဖက်စီထားပါတယ် In the first unit, we discuss COVID-19 and its prevention guidelines. အဲ့တော့ပထမတစ်ခုကတော့ COVID-19 ကိုရိုနာအကြောင်းအရာနဲ့ကြိုတင်ကာကွယ်မှုနည်းလမ်းများကိုပြောပြသွားမှာဖြစ်ပါတယ် You can start with a 5-minute intro to let children check and discuss the prior knowledge, including guidelines. အဲ့တော့ပထမဆုံးအနေနဲ့ចောင်းသားတွေကိုအဲ့လိုမျိုးဒီ5 minute အချိန်ယူပြီးတော့ចောင်းသားတွေသူတို့ဘယ်လိုမျိုး COVID-19 ကိုသိထားလဲအဲ့လိုမျိုးပြန်ပြီးတော့စစ်ဆေးတာပေါ့နော်သူတို့ဘယ်လောက်သိထားလဲဆိုတာကိုအရေးဆုံး9 minute အနေနဲ့လောက်ရမှာဖြစ်ပါတယ် And then you may show them the first video, which deals with the basic information about COVID-19 and the guidelines. ပြီးလို့ရှိရင်25 minute ရှိသောဗီဒီယိုကိုကျွန်တော်တို့ကလေးတွေကိုပြတ်သွားရမှာဖြစ်ပါတယ်ပြီးလို့ရှိရင်အဲ့ဒီဗီဒီယိုထဲမှာကျတော့COVID-19 ရဲ့အခြေခံအကြောင်းအရာများပြီးလို့ရှိရင်လည်း COVID-19 ရဲ့လမ်းညွှန်ချက်များလည်းပါပါတယ် After playing that, you should explain some key points of the video in more detail. ဟုတ်ကဲ့အဲ့တော့ဒီဗီဒီယိုကိုကြည့်ပြီးတော့အချိန်မှာအဲ့ဒီဗီဒီယိုကိုကြည့်ပြီးတဲ့အချိန်မှာចောင်းသားတွေကိုဆရာမတွေကအဓိကအချက်เนาะဒီဗီဒီယိုထဲမှာပါတော့အဓိကအသေးစိတ်အချက်လက်များကိုចောင်းသားတွေကိုပြန်ပြီးတော့ဝင်ငှရမှာဖြစ်ပါတယ် As well as having them do some relevant activities in the workbook. All right. ဟုတ်ကဲ့အဲ့ဒီတော့ဒီလက်ချစ်ခါစာအုပ်လည်းရှိပါတယ်ပေါ့နော်အဲ့လိုမျိုးဆရာမတွေကဗီဒီယိုအကြောင်းပြောပြလို့ရှိရင်လက်ချစ်ခါစာအုပ်တွေကိုចောင်းသားတွေကလောက်ရမှာဖြစ်ပါတယ် Let me mention them later. အဲ့ဒီဟာကြတော့နောက်တစ်စီစဉ်အနေနဲ့ပြောပြသွားမှာဖြစ်ပါတယ် Meanwhile, in the second unit, we state the reason why we should comply with the COVID-19 guidelines as well as the vaccination. အဲ့တော့ဒုတိယအခန်းကတော့ကျွန်တော်တို့ဘာကြောင့်ဒီ COVID-19 ကိုသူတို့ရဲ့လမ်းညွှန်ချက်ကဘယ်လိုမျိုးအရေးပါလဲပြီးလို့ရှိရင် COVID-19 ကိုကာကွယ်ရမယ်ဆိုတာကိုဘယ်လိုမျိုးအရေးပါလဲဆိုတာကိုပြောပြရမှာဖြစ်ပါတယ် You can initiate the lesson with review of the first unit in 5 minutes. အဲ့တော့ပထမဆုံးအနေနဲ့ចောင်းသားတွေကိုအချိန်9မိနစ်ပေးရမှာဖြစ်ပါတယ်အဲ့ဒါကိုသူတို့ကတော့ပထမအချိန်အနေနဲ့သူတို့ကိုပြန်လဲလက်ချက်ချင်းလုပ်ရမှာဖြစ်ပါတယ်
After that, you may put the second video like a sketchbook animation in the screen along with additional explanations. ဟုတ်ကဲ့ဒုတိယတစ်ခုအနေနဲ့သူတို့ကလေးတွေကိုအဲ့ဒီမှာရုပ်ပြကတ်တိုးတစ်ခုရှိပါတယ်အဲ့ဒီဗီဒီယိုထဲမှာအဲ့ဒါတွေကိုကလေးတွေကိုပြရမှာဖြစ်ပါတယ် And then you can allow them to be engaged in drawing activities in the workbook. ဟုတ်ကဲ့ပြီးလို့ရှိရင်နောက်ထပ်မိနစ်20အနေနဲ့ကျောင်းသားတွေကိုအဲ့ဒီ workbook စာအုပ်လေးချက်ကပ်ပေးပြီးတော့သူတို့ကိုရုပ်ပုံရေးဆွဲကြည့်လောက်ရှာမှုများကိုလုပ်ပေးရမှာဖြစ်ပါတယ် Lastly, you can wrap up the lesson with a general review of our program in another 5 minutes. ဟုတ်ကဲ့အဲ့ဒီနောက်ဆုံးတစ်ခုအနေနဲ့နောက်ထပ်9မိနစ်အချိန်ပေးပြီးတော့အချိန်ယူပြီးတော့သူတို့ရဲ့ဘဝမှာအဲ့လိုမျိုး COVID-19 နဲ့ပတ်သက်ပြီးကိုယ့်ကိုယ်ကာကွယ်ရေးစည်းကမ်းများကိုပြင်လည်ပြီးတော့လက်ကျင့်ရမှာဖြစ်ပါတယ်သူတို့ကိုယ့်ကိုယ်ပြင်လည်ပြီးတော့ဟုတ်ကဲ့လက်ကျင့်မှုယူရမှာဖြစ်ပါတယ် Now, I reckon that I have to explain what the videos are intended and what points you should emphasize. ဟုတ်ကဲ့အခုကတော့ကျွန်တော်ကတော့ဒီဗီဒီယိုရဲ့တတိပြုရမယ့်အချက်များဒီဗီဒီယိုရဲ့ရည်ရွယ်ချက်ပေါ့နော်ဒီဗီဒီယိုရဲ့ရည်ရွယ်ချက်နဲ့အထူးတတိပြုရမယ့်အချက်များကိုဖော်ပြသွားမှာဖြစ်ပါတယ် As I have mentioned before, we have 2 videos for the program. ဟုတ်ကဲ့ကျွန်တော်ပြောပြတဲ့အတိုင်းပေါ့နော်ကျွန်တော်တို့မှာဗီဒီယိုတစ်ခုရှိပါတယ် The first one is an animation concerning COVID-19 and its prevention guidelines. ဟုတ်ကဲ့ပထမဗီဒီယိုကတော့ကိုရိုနာနဲ့ပတ်သက်သောကြိုတင်ကာကွယ်ရေးစည်းကမ်းများအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ဒီဗီဒီယိုလေးလောက်ထားတာဖြစ်ပါတယ် In this video, here are formally state the prevention guidelines to protect people from COVID-19. ဟုတ်ကဲ့ဒီဗီဒီယိုရဲ့အကြောင်းကတော့အဲ့ဒီမှာသူရဲကောင်းမိသားစုတစုရှိပါတယ်သူတို့တွေကတော့ဒီ COVID-19 ကိုဘယ်လိုကာကွယ်ရမလဲပြီးလို့ရှိရင်လူကနေဒီကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကိုဒီ COVID-19 မကူအောင်ဘယ်လိုကာကွယ်ရမလဲဆိုတာကိုဖော်ပြတဲ့အကြောင်းအရာဖြစ်ပါတယ်ပေါ့နော် Actually, that is what you have watched right before. အမှန်မှာတော့ကျွန်တော်တို့ဒီ program စခင်မှာပေါ့နော်ဒီဗီဒီယိုကြည့်ထားပြီးသားဖြစ်ပါတယ် The second one is a sketchbook animation. နောက်တစ်ခုကျတော့ဗီဒီယိုနောက်တစ်ခုကျတော့အဲ့လိုမျိုးဘယ်လိုပြောမလဲဆိုတော့ဒီပကြီးရုပ်ပြပုံနဲ့ပတ်သက်ပြီးတော့ဒီရကတိုအကြောင်းအရာပုံချမ်းဆွဲစာအုပ်အတွက်ဖော်ပြထားတာဖြစ်ပါတယ် Hero father and son from the first video talk about the principles of vaccination and the reason why we should follow the guidelines. အဲ့တော့ဒီသူရဲ့ကောက်ဖတ်ခင်နဲ့သူရဲ့ကောက်သားကတော့နော်ဒီ first ဒီ video ပထမတစ်ခုမှာကတော့ဘယ်လိုမျိုးပြောလဲဆိုတော့ဒီ COVID-19 ရဲ့ကာကွယ်ဆေးပေါ့နော် COVID-19 ကာကွယ်ဆေးပြီးလို့ရှိရင်ဘာကြောင့်ကျွန်တော်တို့ဒီရဲ့လမ်းညွှန်ချက်ကိုလောက်ရတယ်လဲဆိုတာဗီဒီယိုထဲမှာဖော်ပြသွားတာဖြစ်ပါတယ် From now on, let me continue to explicate them in details. ဟုတ်ကဲ့အခုကျွန်တော်ကတော့အဲ့လိုမျိုးအကြောင်းအရာအသေးစိတ်ဆက်ပြီးတော့ရှင်းပြသွားမှာဖြစ်ပါတယ် To elaborate on the first video, it consists of these 4 points. ဟုတ်ကဲ့ဒီဗီဒီယိုရဲ့ပထမဆုံးဗီဒီယိုကတော့၄ချက်ရှိပါတယ်ပေါ့နော် The first one is about how COVID-19 spread and what the symptoms are. ဟုတ်ကဲ့ပထမဆုံးအချက်ကတော့ဒီ COVID-19 ရဲ့ဘာကြောင့်ပိုးမွှားတွေကပြန့်နှံ့တယ်လဲပြီးလို့ရှိရင်သူတို့ရဲ့ယောဂလက္ခဏာတွေကဘာတွေလဲပေါ့နော် You should highlight that COVID-19 has a latent period of 2 to 14 days. ကျွန်တော်တို့သိရမယ်ဆိုလို့ရှိရင် COVID-19 ကကျွန်တော်တို့ကိုယ်ထဲမှာရှိလို့ရှိရင်2ရက်ကနေ14ရက်အထိအဲ့ဒီမှာ COVID-19 ရဲ့ပိုးတွေကရှိတယ်ပေါ့နော် And despite being not mentioned, you should make children know that there might be an asymptomatic infection. ဟုတ်ကဲ့အဲ့တော့ဒီ COVID-19 ရှိမယ်ဆိုလို့ရှိရင်သူတို့ရဲ့လက္ခဏာတွေကပေါ့နော်ကလေးတွေကဘယ်လိုမျိုးသိရမလဲဆိုလို့ရှိရင်ပထမတစ်ခုကတော့ဘယ်လိုပြောရမလဲဆိုအရသာမခံစားနိုင်ဘူးပြီးလို့ရှိရင်အနက်မခံစားရဘူးအဲ့လိုမျိုးလက္ခဏာတွေလည်းရှိတတ်ပါတယ်ပေါ့နော် Whilst ageusia or anosmia can be an important sign of COVID-19.
ဟုတ်ကဲ့အဲ့တော့ဒီအရသာမခံစားသောလက္ခဏာပြီးလို့ရှိရင်အနတ်မခံရသောလက္ခဏာတွေကတကယ်ကိုအရေးကြီးသောလက္ခဏာတွေဒီ COVID-19 ရှိသောလက္ခဏာဖြစ်ပါတယ်ပေါ့နော် The second part deals with how we wear a mask correctly as well as cough etiquette. ဟုတ်ကဲ့ဒုတိယအချက်ကတော့ဒီကျွန်တော်တို့mask ကိုဘယ်လိုမျိုးမှန်ကန်စွာတပ်ရမလဲဆိုတာကိုဖော်ပြသွားတာဖြစ်ပါတယ် You should stress that children should cover their noses and mouths with their masks. ဟုတ်ကဲ့ကျွန်တော်တို့ကျောင်းသားတွေကိုပြပြရမယ်ဆိုတာကတော့ဒီ mask ကိုတေချာစွာမှန်ကန်စွာတပ်ရမယ်ဖြစ်ပါတယ်နှာခေါင်းနဲ့ပါးစပ်ကိုတေချာစွာဖောင်းအုပ်ပြီးတော့ mask ကိုတပ်ရမှာဖြစ်ပါတယ် You may instruct them to practice how to wear a mask after the video. ဟုတ်ကဲ့ဒီကျွန်တော်တို့ဗီဒီယိုကြည့်ပြီးတော့အချိန်မှာပဲဖြစ်ဖြစ်ဒီတကယ်အပြေပိုင်းမှာပဲဖြစ်ဖြစ်ဒီကလေးတွေကိုကျွန်တော်တို့အမြဲတမ်းလေ့ကျင့်ပေးရမှာဖြစ်ပါတယ်ဒီလိုမျိုးမှတ်ကန်တော့ mask တပ်ထားခြင်းကိုလုပ်ရမှာဖြစ်ပါတယ် The third motive of the video explains how to wash hands. ဒီအပိုင်း3ပေါ့နော်အချက်3ဗီဒီယိုထက်ကအချက်3ကတော့ကျွန်တော်တို့ဘယ်လိုမျိုးလက်ကိုမှတ်ကန်စွာဆေးကြောရမလဲအဲ့ဒီမှာကျတော့အစစ်ချောင်းစစ်ရှိပါတယ်ပေါ့နော် You may have a time to let children practice how to wear their hands with 6 steps in the video. ဟုတ်ကဲ့အဲ့တော့ကျွန်တော်တို့အချိန်လေးနဲ့ယူရမှာဖြစ်ပါတယ်အချိန်လေးနဲ့ယူပြီးတော့ကလေးတွေနဲ့တကယ်လက်ချခအနေနဲ့ចောင်းသားတွေကလေးတွေနဲ့လက်ကိုအဲ့လိုမျိုးချောင်းစစ်ပေါ့နော်အစစ်ချောင်းစစ်လက်နိုင်ပြီးတော့လက်ကိုဆေးကြောစွာဆေးကျစွာဆေးကြောရမှာဖြစ်ပါတယ် I recommend you to emphasize that they should wash their hands thoroughly for more than 30 seconds. ဟုတ်ကဲ့ကျွန်တော်အကြံပြုချင်တာကတော့ဒီလိုမျိုးလက်ဆေးချေကအချိန်ကတော့30စက္ကန့်ထက်မနည်းလက်ကိုတေချာစွာဆေးကြောရမှာဖြစ်ပါတယ် In the last part, နောက်ဆုံးအပိုင်း here is in the last part, we organize miscellaneous guidelines including social distancing, ventilation, and disinfection. ဟုတ်ကဲ့ကျွန်တော်တို့အခြားသောလမ်းညွှန်မှုများလည်းရှိပါတယ်ဥပမာပေါ့နော် social distance အဲ့မှာလူမှုရေးအကွာအဝေးပြီးလို့ရှိရင်လည်းတယောက်နဲ့တယောက်ပေါ့နော်ပိုးတက်စေတောက်ရမယ်ပြီးလို့ရှိရင်တယောက်နဲ့တယောက်ပိုးမွှားတွေမပြတ်အောင်အကွာအဝေးနဲ့ရှိနေရမှာဖြစ်ပါတယ် It is important for you to highlight that children should speak to others if they seem to have any kind of symptoms like a coughing or a kind of a heat. ဟုတ်ကဲ့အဓိကအချက်ကတော့တကယ်ရည်ကြီးသောအချက်ကတော့ကလေးတွေကသူတို့သိရမှာဖြစ်ပါတယ်အဲ့လိုမျိုးလက္ခဏာတွေခါစားရမယ်ဆိုလို့ရှိရင်လူကြီးတွေကိုပြရမယ်ဥပမာထောင်းဆိုးတာပဲဖြစ်ဖြစ်အဲ့လိုမျိုးလက်ချောင်းနာတာပဲဖြစ်ဖြစ်အဲ့လိုမျိုးလက္ခဏာတွေရှိမယ်ဆိုလို့ရှိရင်တော့လူကြီးတွေကိုအရေးတိုင်ပေးရမှာအရေးပြရမှာဖြစ်ပါတယ် Right then, let me turn to the second video. ဟုတ်ကဲ့ကျွန်တော်ဒုတိယဗီဒီယိုကိုပြသွားမှာဖြစ်ပါတယ် In the first part, the father accounts for how vaccine works. ဟုတ်ကဲ့ဒီဒုတိယဗီဒီယိုရဲ့ပထမအချက်ကတော့ဒီကာကွယ်ဆေးဟာဘယ်လိုမျိုးအလောက်လောက်လဲဘယ်လိုမျိုးတော့အရေးကြီးလဲဆိုတာကိုပြသွားမှာဖြစ်ပါတယ် Considering that this is education for young children, it will be better to focus on the effects of vaccine itself. ဟုတ်ကဲ့ကျွန်တော်တို့တွေ့ရမှာတော့ဒီဟာကတော့ကျောင်းသားတွေအတွက်ပညာရေးတစ်ခုဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အာရုံစိုက်ရမှာကတော့ဒီရဲ့ COVID ဒီရဲ့ကာကွယ်ဆေးကအကျိုးသက်ရောက်မှုဘယ်လောက်ရှိလဲအကျိုးသက်ရောက်မှုဘယ်လိုမျိုးရှိလဲဆိုတာကိုကျွန်တော်တို့အာရုံစိုက်ရမှာဖြစ်ပါတယ် You should also convey that there should be side effects so that they are able to choose whether they will get vaccinated or not. ဟုတ်ကဲ့ဒီကာကွယ်ဆေးကတော့တချို့ကာကွယ်ဆေးမှာကျတော့ဒီလို side effect ရှိပါတယ်ပေါ့နော်အဲဒီတော့ဒီကျွန်တော်တို့တေချာတွေ့ရမှာကတော့ဒီ vaccine ကိုဒီကာကွယ်ဆေးကိုထိုးရမလားမထိုးရဘူးလားဆိုတာကိုတေချာလေ့လာစုံစမ်းရမှာဖြစ်ပါတယ် On the other hand, in the second scene, the son narrates the story of Saul, which gives children a reason. အဲဒီတော့ဒီဗီဒီယိုရဲ့နှစ်ပိုင်းမြောက်မှာပေါ့နော်သူ့ရဲ့သားကတော့ဒီပုံပြချက်မှာသူ့ရဲ့သားကတော့ဘယ်လိုမျိုးပြောလဲဆိုတော့ဘာကြောင့်ကျွန်တော်တို့ဒီ COVID-19 ရဲ့လမ်းညွှန်ချက်ကိုလိုက်နိုင်ရတယ်လဲ Why they should comply with the guidelines even if COVID-19 is apparently not fatal to them, isn't it?
ဟုတ်ကဲ့အဲ့တော့ကျွန်တော်တို့မှာဥပမာကွာဒီကလေးတွေကဘာကြောင့်ဒီလိုမျိုး COVID-19 ရဲ့လမ်းညွှန်ချက်ကိုလိုက်နိုင်ရတယ်လဲကျွန်တော်တို့မှာ COVID မရှိပေမဲ့လည်းဘာကြောင့်လိုက်နိုင်ရတယ်လဲဆိုတာကိုဒီရဲ့ဗီဒီယိုနှစ်ပိုင်းမြောက်မှာပြပြသွားတာဖြစ်ပါတယ် But you can't underestimate that the importance of the guidelines due to the fact that COVID-19 might be lethal to the elder, like their grandparents. ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကဘယ်လောက်ထိဒီ COVID-19 ကပေါ့နော်လမ်းညွှန်ချက်ကအရေးကြီးလဲဆိုတော့ကျွန်တော်တို့ကအကလုံးတော့မသိပါဘူးဒါပေမဲ့တော့ဒီကတ်တိုထက်ကရှိတဲ့အတိုင်းပေါ့နော်ဒီ COVID-19 ဆိုတာကတော့ဒီလိုမျိုးကာကွယ်မှုကအရေးကြီးပြီးတော့ကျွန်တော်တို့ရဲ့အိမ်ထဲမှာရှိတော့အဖိုးအဖွားတွေကိုလည်းကာကွယ်နိုင်တယ်ပေါ့နော် All right, I think that it is time to pass my microphone to Un for the description of the workbook. ဟုတ်ကဲ့အခုအချိန်မှာတော့ကျွန်တော်တငယ်ချင်း Un ကိုအချိန်ပေးပြီးတော့ဒီ workbook လက်ချခန်းနဲ့ပတ်သက်ပြီးတော့ပြောကြားသွားဖို့အချိန်ပေးသွားတာဖြစ်ပါတယ် Good afternoon. You can call me Ann. Hello မင်္ဂလာပါကျွန်မကို Un လို့ခေါ်လို့လည်းရပါတယ် Lastly, I will talk about how to use workbook and what to emphasize. ဟုတ်ကဲ့နောက်ဆုံးအနေနဲ့ကျွန်မကတော့ဒီစာအုပ်ရဲ့လက်ချခန်းကိုပြောပြသွားမှာဖြစ်ပါတယ် Workbook is a review of the contents covered in the video and is a medium to effectively convey the educational goals we intended. ဟုတ်ကဲ့ဒီရဲ့ဒီလက်ချခန်းစာအုပ်ရဲ့အဓိကအကြောင်းရင်းကတော့ကျွန်တော်တို့အဲ့လိုမျိုးပြန်လည်ပြီးတော့ကိုလက်ကြည့်ရမယ်ပြီးလို့ရှိရင်ဒီဗီဒီယိုထိုင်းရရှိတဲ့အတိုင်းပေါ့နော်ကိုပြန်လည်ပြီးတော့လက်ကြည့်ရမယ်နောက်တစ်ခုကျတော့ဒီပညာရေးရည်ရွယ်ချက်နဲ့ပတ်သက်ပြီးတော့ရည်ရွယ်ချက်များကိုပြန်လည်ပြီးတော့ဖြစ်စီပေးတာလည်းဖြစ်ပါတယ်ပေါ့နော် Also, we would like our class not to be just a one-time class, but to encourage the students to transfer educational content to their daily lives. ဟုတ်ကဲ့ပြီးလို့ရှိရင်လည်းကျွန်တော်တို့ဒီရဲ့တင်တဲ့တစ်ခုကဒီတစ်ခုတည်းနဲ့ပြီးသွားမှာမပြီးသွားစေချင်ပါဘူးဒီအခန်းတစ်ခန်းတဲ့အတွက်နဲ့တင်တာကမပြီးသွားစေချင်ပါဘူးကျောင်းသားတွေကိုနောက်ထပ်သူတို့ရဲ့နေ့တိုင်းဘဝပေါ့နော်အသုံးပြုသွားဖို့ဒီရဲ့လမ်းညွှန်ချက်တွေကိုအသုံးပြုသွားဖို့ပြောချင်ပါတယ် Therefore, we categorize topics in the video into 5 categories and organize them with a variety of pictures. ဟုတ်ကဲ့ဒီဗီဒီယိုထဲမှာလည်းပေါ့နော်ဒီအဲ့လိုမျိုးအမျိုးအစား၅မျိုးခွဲခြားထားပါတယ်ပြီးလို့ရှိရင်လည်းဒီရဲ့ဗီဒီယိုထဲမှာပဲဖြစ်ဒီ workbook စာအုပ်ထဲမှာပဲဖြစ်ပေါ့နော်အဲ့လိုမျိုးပကြီးအမျိုးစုံသောပကြီးများလည်းပါပါတယ်ဒီစာအုပ်ထဲမှာပေါ့နော် workbook စာအုပ်ထဲမှာ Through this, we focused on creating easy content so that even young students with poor literacy or learning skill can easily follow. ဟုတ်ကဲ့အဲ့ဒီတော့လေဒီရဲ့ခေါင်းစဉ်တွေပေါ့နော်ဒီရဲ့စာအုပ်ရဲ့ခေါင်းစဉ်တွေကိုလည်းမခက်ခဲသောခေါင်းစဉ်များလောက်ထားပါတယ်အဲ့လိုမျိုးကလေးတွေအတွက်ပေါ့နော်ကလေးငယ်တွေအတွက်လည်းလောက်လို့ရပါတယ်ပါဝီပြီးတော့လောက်ဆောင်လို့ရပါတယ်ခက်ခဲသောခေါင်းစဉ်များလည်းမလောက်ထားပါဘူးပေါ့နော် As the picture on the right-hand side, the table of contents of the workbook is composed as follows. အဲ့တော့ဒီရဲ့ညာဘက်ပုံပေါ့နော်ညာဘက်ပုံရဲ့အောက်ပိုင်းမှာပေါ့နော်အဲ့လိုမျိုးစာအုပ်တွေရဲ့ခေါင်းစဉ်လေးတွေလည်းရှိပါတယ်သူတို့ကျောင်းသားတွေကဒီခေါင်းစဉ်လေးကိုဘယ်လိုမျိုးလိုက်နာလုပ်ဆောင်ရမလဲဆိုတာကိုဖော်ပြသွားတာဖြစ်ပါတယ် From this part, please look at the sample on the bottom. အဲ့တော့ကျွန်တော်တို့ဒီရဲ့အပိုင်းမှာကျတော့ကျွန်တော်တို့ဒီရဲ့အောက်ပိုင်းနော်လက်ချခန်းအောက်ပိုင်းကိုလက်ချခန်းကိုကြည့်ရမှာဖြစ်ပါတယ် In the first activity, students color each mask and attach a sticker on the person who wears the mask correctly. Okay, ဒီရဲ့ပုံမှာကျတော့ပေါ့နော်ဒီကျောင်းသားတွေကဘယ်လိုမျိုးလုပ်ရမလဲဆိုတော့ဒီmask တတ်ထားတော့လူတွေကိုအဲ့လိုမှာဝယ်ရောင်စုံနဲ့ဆွဲရမယ်ပြီးလို့ရှိရင် sticker နဲ့ mask အမှန်တတ်ထားတော့ဓာတ်ပုံပေါ့နော်ပကြီးကိုထားလို့ရမယ်အရောင်စုံဆွဲရမယ်ပြီးလို့ရှိရင် sticker နဲ့ကပ်ရမှာဖြစ်ပါတယ် I would like to emphasize and explain students that covering nose and mouth accurately is the most important. အဲ့တော့ဒီရဲ့စာမျက်နှာ3ကပေါ့နော်ဒီ mask ကိုဒီအကြောင်းကိုပြောပြချင်တာကတော့ mask ကိုမှကန်စွာတတ်ထားသောနည်းလမ်းဖြစ်ပါတယ်သူတို့ရဲ့နှာခေါင်းသူတို့ရဲ့ပါးစပ်ကိုမှကန်စွာဖောက်ထားခြင်းဖြစ်ပါတယ်အဲ့ဒီအကြောင်းရင်းကိုဖော်ပြချင်တာဖြစ်ပါတယ်ပေါ့နော်
In the second activity, our aim is to explain how far the droplet can spread when we wear masks inappropriately. ဟုတ်ကဲ့အဲ့ဒီတော့ဒီရဲ့စာမျက်နှာလေးမှာဒီဘက်မှာပေါ့နော်အဲ့ဒီဟာပြောချင်တာကတော့သူတို့ရဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့ရဲ့ပါးစပ်အရည်စက်လေးတွေကဘယ်လောက်ထိပြတ်နှံ့နိုင်လဲဆိုတာကိုဖော်ပြသွားခြင်းဖြစ်ပါတယ်အဲ့ဒီတော့ mask တတ်ထားခြင်းဒီအရေးကြီးကြောင်းဖော်ပြထားခြင်းဖြစ်ပါတယ် Actually, the droplet is spread around 2 meters. အမှန်မှန်တော့ကျွန်တော်တို့ရဲ့ပါးစပ်အရည်စက်လေးတွေကပေါ့နော်2 မီတာလောက်ပြတ်နှံ့နိုင်ပါတယ်ပေါ့နော် However, the concept of meters may feel unfamiliar to students. ဟုတ်ကဲ့ဒါပေမဲ့ဒီ2 မီတာဆိုတာကကျောင်းသားတွေကလွယ်နဲ့နားမလည်နိုင်ဘူးပေါ့နော်သူတို့အတွက်ရင်းနှီးသောစာလုံးမဟုတ်ပါဘူး Therefore, I hope you can explain how far it is for students by guessing through the distance with their arms open. ဟုတ်ကဲ့အဲ့တော့ကျွန်တော်တို့လက်ကူစွာရှင်းပြနိုင်တာကတော့ကျွန်တော်တို့ရဲ့လက်နှစ်ဖက်ကာလိုက်ပြီးတော့သူတို့ရဲ့ distance ပေါ့နော်သူတို့ရဲ့အကွာအဝေးကိုမှတ်ထားလို့ရပါတယ်ပေါ့နော် At the end of the activity, please emphasize the importance of wearing masks, distancing, and cough etiquette to students again. ပြီးလို့ရှိရင်ဒီရဲ့ exercise ဒီရဲ့လေ့ကျင့်ခန်းပြီးလို့ရှိရင်တော့ကျွန်တော်တို့ကျောင်းသားတွေကိုနောက်ထပ်တစ်ခါပြန်ပြီးတော့ရှင်းပြရမှာဖြစ်ပါတယ်ကျွန်တော်တို့ဒီလိုမျိုး mask တတ်တာရှိသည်အရေးကြီးကြောင်းပြီးလို့ရှိရင်တရားနဲ့တရားအကွာအဝေးနဲ့နေရမယ်ပြီးလို့ရှိရင်ကျွန်တော်တို့ချောင်းဆိုးတဲ့အချိန်မှာအဲ့ဒီအရေးစက်လေးကိုပဲလိုမျိုးမပြတ်အောင်ပေါ့နော် mask တတ်ထားရမယ်အကြောင်းများကိုကျောင်းသားတွေကိုတစ်ခါနောက်ထပ်ပြောပြရမှာဖြစ်ပါတယ် The activity on page 6 of the workbook is about how students can wash their hands. ဟုတ်ကဲ့ဒီစာမျက်နှာ6မှာကတော့ပေါ့နော်ဒီရဲ့လေ့ကျင့်ခန်းဆောင်ကတော့ဘယ်လိုမျိုးမှကန်စွာလက်ဆေးနည်းဘယ်လိုမျိုးလက်ဆေးရမလဲဆိုတာကိုဖော်ပြတာဖြစ်ပါတယ်ပေါ့နော် Before starting the activity, please emphasize that when washing their hands, they should wash their hands in running water, not stagnant water. Okay သူတို့ကျောင်းသားတွေကဘယ်လိုမျိုးလက်ဆေးရမလဲဆိုတော့သူတို့ကိုဘယ်လိုမျိုးပြပြရမလဲဆိုတော့လက်ကိုဆေးတဲ့အချိန်မှာစီးစင်းသောရေကိုဆေးရမှာဖြစ်ပါတယ် And students will put stickers on hands, and you can explain that the circles on the hands are areas where you should be careful when washing. အဲ့တော့ကျွန်တော်တို့ကျောင်းသားတွေကိုဘယ်လိုမျိုးရှင်းပြရမလဲဆိုတော့အဲ့ဒီဘယ်လိုမျိုးဆိုင်ဝဲထက်ကစီးတော့ရေကကျွန်တော်တို့မဆေးရအောင်ဖြစ်ပါတယ်။ဘာဖြစ်လဲဆိုတော့ဒီဆိုင်ဝဲထဲမှာစီးတဲ့ရေကတော့ပိုးမွားတွေလည်းပြန့်နှံ့နိုင်ပါတယ်။စီးမှုမရှိတော့ရေတွေကိုမဆေးရဘူးဖြစ်ပါတယ်ပေါ့နော်လက်ကိုမဆေးရဘူးဖြစ်ပါတယ် In the activity on page 7, students should successfully reach the destination by choosing the right way to wash their hands. အဲ့တော့ဒီ activity ရဲ့ခုနှစ်မှာပေါ့နော်ကျောင်းသားတွေကဘယ်လိုမျိုးလက်ကိုဆေးရမလဲဆိုတာကိုသူတို့နီးတကျနဲ့ရှင်းပြသွားတာဖြစ်ပါတယ် This activity is created to review the fact that hands should be washed under running water thoroughly before and after meals. Okay ဒီရဲ့လောက်ဆောင်ချက်ကတော့ရည်ရွယ်ချက်ကတော့ပေါ့နော်ဒီကျောင်းသားတွေကိုသူတို့ကျောင်းသားတွေကိုပညာပေးချေပြီးတော့လက်ကိုဘယ်လိုမျိုးဆေးရမလဲလက်ကိုစီးသောရေမှာဆေးရမယ်ပြီးလို့ရှိရင်လက်ကိုအစာမစားချိန်မှာပြီးလို့ရှိရင်အစာစားပြီးတော့အချိန်မှာလက်ကိုဆေးရမှာဖြစ်ပါတယ်အဲ့ဒီအကြောင်းရင်းကိုကျောင်းသားတွေကိုရှင်းပြရမှာဖြစ်ပါတယ် I hope you can deliver a message that students can finally prevent COVID-19 when they choose the right path. ဒီလိုမျိုး COVID-19 ကိုဘယ်လိုမျိုးကာကွယ်ရမလဲဆိုတာကိုကျွန်မကတော့ဒီအကြောင်းသားတွေကိုပြန်နေပြီးတော့မှန်ကန်စွာသူတို့ဘယ်လိုမျိုးလက်ကိုဆေးရမလဲဆိုတာကိုဆရာမတွေကတတိပြန်ပြီးတော့တည်ယူပို့ဆောင်နိုင်မယ်လို့ကျွန်မကမျှော်လင့်ပါတယ်ပေါ့နော် The activity on page 8 is drawing a mind map. အဲ့တော့ကျွန်တော်တို့ဒီစာမျက်နှာ8မှာပေါ့နော်စာမျက်နှာ8မှာပေါ့အဲ့ဒါကတော့ကျွန်တော်တို့ mind ဉာဏ်ပေါ့နော်ဉာဏ်နဲ့ပတ်သက်ပြီးတော့အဲ့လိုမျိုး mind ပေါ့နော်ဉာဏ်နဲ့ပတ်သက်ပြီးတော့မြေပုံများကိုဆွဲရမှာဖြစ်ပါတယ် For students who may feel unfamiliar with the mind map, I would like you to briefly explain the concept of the mind map
based on the example here. ဟုတ်ကဲ့အဲ့တော့တချို့ကျောင်းသားတွေကဒီလိုမျိုး mind map နဲ့ရင်းနှီးမှုမရှိတော့ကျောင်းသားတွေအတွက်တော့ကျွန်မအခုရှင်းပြသွားမှာဖြစ်ပါတယ် After that, you can guide students to draw themselves and the precious people around them by referring to examples. အဲ့တော့ဒီဟာပြလို့ရှိပေါ့နော်ကျောင်းသားတွေကိုဘယ်လိုမျိုးပြောပြရမလဲဆိုတော့သူတို့မှာအရေးကြီးသောလူသူတို့တန်ဖိုးထားသောသူတွေကိုသူတို့ရေးပေးလို့ရပါတယ်သူတို့ရဲ့နာမည်ဒီရဲ့ပုံအတိုင်းပေါ့နော်နာမည်လေးတွေနဲ့ရေးထားလို့ရပါတယ် Please emphasize again that we must comply with the COVID-19 prevention rules to protect the people drawn on the mind map. ဟုတ်ကဲ့ကျွန်တော်တို့သိထားမှာတော့ဒီဟာတွေကဒီ COVID-19 ကနီလန်များဒီ COVID-19 ရဲ့နီလန်များကတော့ကျွန်တော်တို့တယောက်နဲ့တယောက်အဲ့လိုမျိုးကာကွယ်ရမှာ COVID-19 ကနေကာကွယ်ရမှာဖြစ်ပါတယ်ပေါ့နော် On the next page, page 9, students will learn about distancing. ပြီးလို့ရှိရင်နောက်တစ်ခုကတော့ဒီ page 9မှာပေါ့နော်ဒီကျောင်းသားတွေကသူတို့ရဲ့ဒီအမမတော့သူတို့ရဲ့စာမျက်နှာ8မှာပေါ့နော်စာမျက်နှာ8မှာအမမတော့ဒီကျောင်းသားတွေကတယောက်နဲ့တယောက်ပဲလိုမျိုးအကွာဝေးရှိရမယ်ဆိုတာကျောင်းသားတွေကသိရမှာဖြစ်ပါတယ် It's a relatively simple activity that students just need to follow the protective film and put on stickers. အမမတော့ဒီရဲ့လောက်ဆောင်ချက်ကဗီဒီယိုထဲမှာရှိပါတယ်အဲ့ဒီမှာကျောင်းသားတွေကဗီဒီယိုထဲကအတိုင်းလောက်ဆောင်ချက်များကိုလိုက်နာပြီးတော့သူတို့လောက်ရမှာကတော့သူတို့မှာ sticker တစ်ခုရှိပါတယ်အဲ့ဒီမှာ sticker လေးတွေနဲ့ကပ်ရမှာဖြစ်ပါတယ် I would like you to tell them the importance of minimizing contact, falling apart enough by the distance of spreading arms. ဟုတ်ကဲ့ဒီအကြောင်းရင်းနဲ့လောက်ရချင်အကြောင်းရင်းကတော့ပေါ့နော်အမမတော့ဒီဟာကတော့တယောက်နဲ့တယောက်အကွာဝေးဘယ်လောက်ထိနေရမလဲဒီလို့ရှိရင်ကျွန်တော်တို့လက်ကိုဖိပြီးတော့အဲ့လိုမျိုးအကွာဝေးတယောက်နဲ့တယောက်အကွာဝေးရှိရမှာဖြစ်ပါတယ် The following is a vaccine decoration activity. နောက်တစ်ခုကတော့ကျွန်တော်တို့ဒီလိုမျိုး vaccine ပေါ့နော် vaccine နဲ့ပတ်သက်ပြီးကျွန်တော်တို့ဘယ်လိုမျိုးလှုပ်ဆောင်ချက်များactivity ပေါ့နော်လေ့ကျင့်ခန်းများလုပ်ရမလဲဆိုတာကိုပြောပြသွားမှာဖြစ်ပါတယ် Please explain that the syringe picture in the workbook is a tool for vaccination. ဟုတ်ကဲ့ဒီရဲ့ပုံထဲမှာရှိတဲ့အတိုင်းပေါ့နော်အဲ့လိုမျိုးဆေးထိုးပုတ်တံပေါ့တဲ့ဒီကာကွယ်ဆေးကဒါကတော့ကျွန်တော်တို့ရဲ့ပစ္စည်းကရိယာတစ်ခုဖြစ်ပြီးတော့ဒီစာအုပ်ရဲ့လေ့ကျင့်ခန်းဒီကတော့ကာကွယ်ဆေးအနေနဲ့ကျွန်တော်တို့လုပ်သွားမှာဖြစ်ပါတယ် After that, make sure whether the students have stickers and coloring tools. ဟုတ်ကဲ့အဲ့တော့ဒီကျောင်းသားတွေကိုရှင်းပြပြီးလို့ရှိရင်ဒီရဲ့ကာကွယ်ဆေးကိုအယောင်လေးတွေနဲ့ချက်ရမှာဖြစ်ပါတယ်ပြီးလို့ရှိရင် sticker နဲ့ကပ်ရမှာဖြစ်ပါတယ် With those tools, you can guide them to decorate the syringe freely. ဟုတ်ကဲ့ဒီရဲ့ကာကွယ်ဆေးပေါ့နော်ဒီရဲ့ဆေးထုတ်ပုတ်တံကိုသူတို့ဘာသာသူတို့ကျောင်းသားတွေကသူတို့ style သူတို့ idea အတိုင်းပေါ့နော်သူတို့အဲ့လိုမျိုး color လေးတွေလုပ်လို့ရပါတယ်ပေါ့နော် The last activity on page 12 is to draw memory cells. ဟုတ်ကဲ့နောက်ဆုံးလောက်ဆောင်ချက်ကတော့ဒီရဲ့ page 30မှာပေါ့နော်ဒီဟာကတော့ကျွန်တော်တို့ရဲ့ memory cell လေးတွေကိုဆွဲရမှာဖြစ်ပါတယ် Referring to the example picture at the top, you can guide students to draw additional shield that protect themselves from COVID-19 along with memory cells. ဟုတ်ကဲ့ဒီရဲ့ပုံမှာရှိတဲ့အတိုင်းပေါ့နော်ကျောင်းသားလေးတွေကိုဘယ်လိုမျိုးပြရမလဲဆိုတော့သူတို့ရဲ့ die ပေါ့နော်သူတို့မှာရှိတဲ့ die တွေကိုဆွဲရမှာဖြစ်ပါတယ်အဲ့ဒီ die တွေကတော့သူတို့အတွက် COVID-19 ကိုကာကွယ်သွားမှာဖြစ်ပါတယ် Finally, we prepared a review quiz on the entire contents of the workbook. ဟုတ်ကဲ့နောက်ဆုံးတစ်ခုကတော့ဒီကျွန်တော်တို့ရဲ့လေ့ကျင့်ခန်းစာအုပ်ရဲ့နောက်ဆုံးစာမျက်နှာမှာပေါ့နော်အဲ့လိုမျိုးလေ့ကျင့်ခန်းပြီးလို့ရှိရင်မိကိုလေးတွေပြန်လဲပြီးတော့မိထားတာရှိပါတယ် In this activity, students will attach stickers to the correct pictures. ဟုတ်ကဲ့ဒီရဲ့လှုပ်ဆောင်ချက်ကတော့ဒီရဲ့စာအုပ်ထဲမှာပေါ့နော်ကျောင်းသားလေးတွေကမှတ်ကန်တော့စာအုပ်လေးတွေကိုမှတ်ကန်တော့ပကြီးထဲမှာ sticker လေးတွေကိုကပ်ရမှာဖြစ်ပါတယ် Please summarize the main points of each part while students attach stickers.
ပြီးလို့ရှိရင်တော့ကျောင်းသားတွေကိုပြန်ပြီးတော့ပြောရမှာဖြစ်ပါတယ်။ဘာကြောင့်ဒီရဲ့ sticker ကိုဒီမှာတော့ကလည်းဥပမာကဒီပုံထဲမှာရှိတယ်ပေါ့နော် mask ကိုမှန်ကန်စွာတက်ရမှာအဲ့ဒါကို sticker ထဲမှာ sticker လေးတွေနဲ့ကတ်ရမယ်အဲ့ဒါကိုပြီးလို့ရှိရင်ကျောင်းသားကိုနောက်တစ်ခါပြန်ပြီးတော့ရှင်းပြရမှာဖြစ်ပါတယ်။ဘာကြောင့် mask ကိုတက်ရလဲပေါ့နော် Please note in first and second quiz that students must cover their nose and mouth when wearing a mask and wash their hands under running water. ဟုတ်ကဲ့ဒီ mingo ပထမတစ်ခုနဲ့ဒုတိယတစ်ခုကတော့ကျောင်းသားတွေကပေါ့နော်ဒီသူတို့ sticker ကတ်ရမှာကတော့ဒီလိုမျိုးနှာခေါင်းနဲ့ပါးစပ်ဗာလဲမှန်ကန်တော့ mask ကိုတတ်ထားတော့ပကြီးကိုသူတို့ sticker နဲ့ကတ်ရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့လက်ကိုမှန်ကန်စွာစေကြောသောဓာတ်ပုံကိုပကြီးကိုအဲ့မှာ sticker နဲ့တွားကတ်ရမှာဖြစ်ပါတယ် In the third quiz, tell them they should refrain from talking and leaving partitions or sit one space apart because droplets can splatter during meals. ဟုတ်ကဲ့နောက်တစ်ခုကျတော့ mingo 3ခုတစ်ခုကတော့တယောက်နဲ့တယောက်အကွာဝေးရှိနေဖို့လိုပါတယ်။ဘာဖြစ်လို့လဲဆိုတော့သူတို့အနည်းနည်းကနေမယ်ဆိုလို့ရှိရင်အဲ့လိုမျိုးသူတို့ရဲ့ပါးစပ်အရည်စက်လေးတွေကပြတ်နှံ့နိုင်ပါတယ်။ပိုးမွှားတွေကလည်းပြတ်နှံ့နေပါတယ်။အဲ့ဒါကြောင့်တယောက်နဲ့တယောက်အကာလေးတွေရှိဖို့လိုပါတယ်။ In the last quiz, please explain the periodic ventilation is needed to prevent virus particles from staying indoors. ဟုတ်ကဲ့နောက်ဆုံး mingo တစ်ခုကတော့ကျွန်တော်တို့ဒီလိုမျိုးလေကောင်းလေတက်ရဖို့အရေးကြီးပါတယ်တချို့တော်သူတွေကတော့သူတို့လေကောင်းလေတက်မရပဲအခန်းလေးတွေလုံးဝပိတ်ထားပါတယ်အဲ့ဒါကတော့မမှန်ကန်မှုဖြစ်ပါတယ်တခါတလေသူတို့အဲ့လိုမျိုးလေကောင်းလေတက်ရအောင်တကားလေးတွေဖိတ်ထားရမှာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့အတွက် COVID-19 ကိုကာကွယ်ထားတာလည်းတစ်ခုဖြစ်ပါတယ် That's all we've prepared for today, and please refer to the distributed teaching and learning guidance plan for detailed methods for each class. ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒီနေ့အတွက်အကောင်လုံးစီစဉ်ထားသော program ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ရဲ့သူတို့ရဲ့လောက်ထားသောအစီအစဉ်ဖြစ်ပါတယ်အဲ့တော့ဒီရဲ့အကောင်လုံး guideline လမ်းညွှန်ချက်တွေကိုကျောင်းသားတွေဒီမှာပြန်ပြီးတော့ဝင်ငှနိုင်ဖို့ကျွန်တော်တို့မျှော်လင့်ပါတယ် Thank you. If you have any questions, please feel free to ask. ဟုတ်ကဲ့အားလုံးကိုပဲကျေးဇူးတင်ပါတယ်မင်းကိုများရှိခဲ့မယ်ဆိုလို့ရှိရင်တော့အာမနာပဲမေးလို့ရပါတယ်ပေါ့နော် Any question? No. မိကုများရှိလား Please feel free to ask us anything you want. Eddie ဟုတ်ကဲ့မင်္ဂလာပါဟုတ်အဲ့ဒီဗီဒီယိုလေးနှစ်ခုပါပေါ့နော်ဗီဒီယိုလေးနှစ်ခုပါပေါ့ဟိုကျမတို့ကျောင်းတွေကိုပို့ပြီးလို့ပေးလို့ရလားပေါ့နော်lunch အချိန်အားပြတဲ့ဗီဒီယိုလေးနှစ်ခုလေဟုတ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာမရဲ့အမှန်မှာတော့အဲ့ဒီဗီဒီယိုလေးကပို့ထားပါတယ်ဒါပေမဲ့ဆရာမတို့စီမရောက်သေးဘူးပေါ့နော်ဗီဒီယိုတွေကတော့အများကြီးအကုန်လုံးရှိပါတယ်ဒီလိုမျိုးလေးချိန်ခါစာအုပ်တွေနဲ့ဗီဒီယိုစာအုပ်တွေရှိပါတယ်အဲ့ဒါဆရာမတို့စီကိုအကုန်လုံးပြန်ပြီးတော့ပို့သွားမှာဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ဆရာမရဲ့ကျေးဇူးတင်ပါတယ်ရှင် Can you translate it into English? Okay, Tramu is saying that the videos are like important and that they are asking to get it. So any other question? No? So I guess there's no more. So now the main seminars are all finished.
Okay အခုကျွန်တော်တို့အရေးကြီးတဲ့အပိုင်းတွေကတော့ပြီးဆုံးသွားပါပြီ We held seminars on sexual violence and COVID-19 prevention to guide you through related professional knowledge and class guides on videos, calendars, and workbooks produced and distributed by us. သူတို့ကကျွန်တော်တို့ကဒီနေ့အစီအစဉ်မှာလိင်အကြံဖတ်မှုကာကွယ်ခြင်းနဲ့ COVID-19 ကာကွယ်ခြင်းမှာသူတို့ရဲ့ကျောင်းSeoul University ကနေပြီးတော့ကျွန်တော်ဆရာဆရာမတို့ကျောင်းသူကျောင်းသားတွေအတွက်ပြက်ကလေးတို့ဒါ calendar ပြက်ကလေးတို့လေ့ကျင့်ခန်းစာအုပ်တို့ကိုသူတို့ကတည်ထွင်ထားတယ်ပေါ့နော် Today's contents are only guides for the class, and I believe that the teachers will guide the class well suited for local students. ဒီနေ့အကြောင်းအရာတွေဆရာဆရာမတွေကအတန်းထဲမှာအတန်းကလေးတွေအတွက်အတန်းထဲမှာရည်ညွှန်းထားခြင်းပဲဖြစ်ပါတယ် I don't know when classes will resume locally due to the political and COVID-19 situation, but I hope the materials and seminars. Oh, yeah, go on. COVID-19 အခြေအနေကြောင့်ကျွန်တော်တို့ဒီမှာရှိတဲ့ကျောင်းတွေကတော့ဘယ်အချိန်ထဲမှာပြန်တက်နိုင်မလဲတော့မသိဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီစီစဉ်ပေးတဲ့တင်ကြားပေးတဲ့အချိန်မှာပစ္စည်းကိရိယာတွေကိုဒီမှာရှိတဲ့ကလေးတွေအတွက်ဆယ်ဆာမကနေဆင်းပြီးတော့အထောက်အကူပြုမယ်လို့ကျွန်တော်မြင်ပါတယ် But I hope the materials and seminars we provided will be delivered to children in Mesut through excellent classes by teachers to help their infinite possibilities. Okay, အခုနောက်လိုပဲပေါ့နော်ဒီသူတို့ပြင်ဆင်ထားတဲ့ဒီ teaching material တွေလေ့ကျင့်ခန်းစာအုပ်တွေပြက်ကလေးတွေကဆရာဆရာမကနေတဆင့်ကျောင်းသားတွေကိုအထောက်အကူပြုမယ်လို့မျှော်လင့်ပါတယ် And if you have questions about the materials and classes we have made, please feel free to contact us. အကယ်၍ဆရာတို့ဘက်ကသင်ခန်းစာမှာကျောင်းသားတွေကိုတင်တဲ့အချိန်မှာမိကွန်းတစ်ခုခုရှိရင်ကျွန်တော်တို့ကိုဆက်သွယ်လို့ရပါတယ်